ကဲဦးဇင်းတို့သာသနာတော်နှစ်2559ခုမြန်မာတက္ကသိုလ်1385တကူလာဇန်ဒီနေ့23ရက်အင်္ဂလိပ်လိုတော့2014ခုဧပြီလ12ရက်နေ့စနေနေ့ဆီယတယ်အမေရိကန်နိုင်ငံဆီယတယ်မြို့ရဲ့ဓမ္မဂိုဏ်မဟာစီသာသနာရေးဌာနဦးဇင်းတို့စနေနေ့အပတ်စဉ်ဒီအဘိဓမ္မာနဲ့ပတ်သက်တဲ့အဘိဓမ္မာဆိုင်ရာလေ့လာသင်ကြားမှုသင်တန်းလေးကိုဦးဇင်းတို့ဒီနေ့ပေးလာတာဆိုလို့ရှိရင်ဒီနေ့ဟာ3ဘတ်မြောက်เนาะဟုတ်ပါဘူး3ဘတ်မြောက်ရောက်တဲ့နေပဲအဲ့တော့မြတ်စွာဘုရားရဲ့အဲ့ဒီအဘိဓမ္မာတရားကိုလေ့လာသင်ကြားတဲ့နေရာမှာမလေ့လာမသင်ကြားခင်မြတ်စွာဘုရားကိုပူဇော်ပထမရှ िख ိုးကြရအောင်လို့အားလုံးနမောတတ္တသုံးချက်ထုတ်လေးရှိပြီနော်နမောတတ္တဗုဒ္ဓဝါဒောအရဟတောဓမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါဒောအရဟတောဓမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါဒောအရဟတောဓမ္မာသမ္ဗုဒ္ဓတ္တအဲ့တော့ဦးဇင်းတို့ဩဂရကြီးတစ်ခုလုံးမှာပရမတ္ထတရားတကယ်အစစ်အမှန်ရှိတဲ့တရားတွေမြတ်စွာဘုရားကအဒီအဘိဓမ္မာမှာဟောခဲ့တာ၄မျိုးပဲရှိတယ်စိတ်စေတသိက်ယုတ်နိဗ္ဗာန်ဆိုပြီးတော့အဲ့၄မျိုးတွေကဦးဇင်းတို့ကစိတ်ပိုင်းစိတ်ကိုစပြီးတော့လေ့လာတယ်နော်အဲ့တော့စိတ်ဒီအာယုံကိုသိခြင်းဆိုတဲ့သဘောကတခုတည်းပါပဲသို့တော်လည်းပဲအာယုံကိုသိတဲ့ပုဂ္ဂိုလ်တွေယတနံဖြစ်တဲ့ဘုံဌာနတွေစသည်စသည်ဖြင့်လိုက်ပြီးတော့ခွဲလိုက်တဲ့အခါကျတော့စိတ်ကအမျိုးမျိုးဖြစ်လာအမျိုးမျိုးဆိုတာစိတ်အကျဉ်းအားဖြင့်89မျိုးအကျဉ်းအားဖြင့်တော့121မျိုးဆိုပြီးတော့ဖြစ်လာနော်တကယ်တမ်းကတော့အာယုံကိုသိတဲ့သဘောလေးပါပဲဘယ်စိတ်ပဲဖြစ်ဖြစ်မှာပြီးခဲ့တဲ့တင်တဲ့လောဘမှုစိတ်ပဲဖြစ်ဖြစ်နော်သောတမှုစိတ်ပဲဖြစ်ဖြစ်အာဟုတုစိတ်ထဲကပြောရင်ပေါ့နော်မောမှုစိတ်ပဲဖြစ်ဖြစ်သူဟာဆိုင်ရာဆိုင်ရာသူဆိုင်ရာအာယုံကိုတည်ခြင်းသဘောလေးတက်တက်ပဲရှိပါတယ်နော်အဲ့ဒီစိတ်ကိုလေ့လာနေတာအခုဦးဇင်းတို့ဘယ်ရောက်လာပြီလဲဆိုလို့ရှိရင်ဒီကာမဘုံထဲမှာအဖြစ်များတဲ့ကာမဝဆရစိတ်လို့ခေါ်တဲ့ကာမစိတ်ဘယ်နှပါးရှိလဲဆိုတော့50နဲ့4ပါးရှိတယ်အဲ့ဒီ54ပါးတည်းကအပါဝင်ဖြစ်တဲ့အာဟုတုစိတ်12ပါးကိုစပြီးတော့လေ့လာခဲ့ကြတယ်ဟုတ်တယ်မလားအဲ့ဒီအာဟုတုစိတ်12ပါးထဲမှာလည်းပဲဦးဇင်းတို့ခွဲလိုက်တဲ့အခါကျတော့ဂရု3ခုရလာတယ်လောဘကြောင့်အဓိကအာဟုတုဖြစ်ရတာအခြေခံ3ခုပဲရှိတာကိုလောဘကြောင့်ဖြစ်တဲ့လောဘမှုစိတ်10မျိုးရှိတယ်ဒေါသကြောင့်ဖြစ်တဲ့ဒေါသမှုစိတ်2မျိုးရှိတယ်မောဟအကြောင်းဖြစ်တဲ့မောမှုစိတ်2မျိုးရှိတယ်ဒီလိုရတာနော်ဒါကဦးဇင်းတို့ကာမဘုံမှာဖြစ်များလို့ပေါ့နော်ကာမစိတ်ဒီတဲကအကုသိုလ်စိတ်ကိုပြောတာပေါ့ဒါကအရှင်ဗျာဒါဆိုမေးစရာရှိတယ်ရူပဘုံမှာရောအဲ့ဒီစိတ်တွေကတချို့ချို့စိတ်တွေကမဖြစ်ဘူးလားဆိုတော့ဖြစ်ပါတယ်နော်ရူပပြမာကြီးတွေမှာလည်းပဲလောဘစိတ်ဖြစ်တဲ့အခါကျတော့သူတို့မှာလောဘစိတ်တွေဖြစ်နိုင်နေတာဟုတ်နော်ရူပဗိမာယီပုထုဇဉ်ဆိုရင်ဒီအာဟုတုလောဘမှုစိတ်ရှင်မျိုးစလုံးသူဖြစ်မှာပဲလေ။နော်။အေးဒါမဲ့လို့ဒေါသမှုစိတ်တော့မဖြစ်ဘူးတဲ့။ရူပဘုံမှာ။ဘာလို့လဲဆိုတော့ရူပဘုံကတည်တဲ့အတိုင်းပဲဇံရမှရူပဘုံရောက်တဲ့ပုဂ္ဂိုလ်တွေဆိုဇံနဲ့ဒေါသကိုပယ်ထားတဲ့အတွက်ကြောင့်မလို့ရူပဗိမာယီဒေါသမှုထွက်စိတ်မဆိုးတာ။ဗိမာရီစိတ်မဆိုးတတ်ဘူးလို့မှတ်ထားပါပုထုဇဉ်ပဲပုထုဇဉ်ဗိမာရီပဲသို့တော့စိတ်မဆိုးတတ်ဘူးဒါကဘုံကထူးခြားပြီးတော့ဘုံနဲ့ဘုံဌာနပေါ့နော်ဖြစ်တဲ့ဘုံဌာနဆိုကြပါစို့ဦးဇင်းတို့ဒါကနားလည်လွယ်ပါလေဗမာပြည်မှာနဲ့အမေရိကန်မှာဟုတ်လားလူတွေချင်းအတူတူပေါ့နော်နေရာဌာနကိုလိုက်ပြီးတော့ဖြစ်တဲ့စိတ်ကလေးတွေခွာကြတယ်ဟုတ်တယ်ဒီမှာလူတွေကဟုတ်လားကားဆိုလို့ရှိရင်မောင်းလို့ရှိရင်တိတ်စိတ်ရှည်တာပဲဟုတ်လားဥစဉ်လမ်းဖြာကူကြီးဆိုရင်ခံမကူရဲ့ဥစ္စာရောက်ခါစားဆိုလေသူတို့ကရပ်ပြီးပြီးတော့ကူခိုင်းတယ်ကို
မာယူရောပဲရအောင်ကိုကူမှဆိုတော့မနဲ့အသက်ဆုံးပြီးကူနေတာဟုတ်မတူဘူးပေါ့နော်လူတွေရဲ့စိတ်ဒါပုထုဇဉ်တွေပဲလေအကုန်လုံးနော်ဒါဗုဒ္ဓနာအောင်လိုက်ပြီးကွဲတော့ဒီလိုအခုမြန်မာတွေကအဲ့လိုတော့ဒေါသသူတို့ကဇန်နဲ့ပယ်လာတာဒေါသကင်းပြီလားဆိုတော့မကင်းသေးဘူးပုထုဇဉ်မြန်မာဆိုရင်ဒေါသမကင်းသေးဘူးဒေါသကိလေသာရှိသေးတယ်သူဒါပေမဲ့အဲ့ဒီဟာရှိတဲ့ဟာကသူက latent အနေနဲ့ပဲရှိတာအနုတ္တရပေါ့ကိမ့်ပြီးတော့နေဟိုကကြွမတက်လာသေးဘူးပရိယုဌာနမဖြစ်လာဘူးပေါ့ဘာနဲ့ဖိထားရလဲဆိုတော့ဘာနဲ့နှိမ်ထားရလဲဆိုတော့သူတို့ဇန်နဲ့သူတို့ရထားဇန်နဲ့နှိမ်ပမာပုံရောက်နေတယ်မဟုတ်ဘူးဒါပေမဲ့ဒေါသကတော့ဟိုတခြားနေရာဖြစ်တာပဲနေရာဖြစ်လို့တခြားနေရာဖြစ်တာကံမတူတာဖြစ်တာတော့ဆရာနော်ဒါဥပမာပေါ့နော်အေးအဲ့လိုလေအဲ့တော့အခုအဲ့လိုဦးဇင်းတို့ဒါကြောင့်မလို့နားလဲရမှာကတော့ကာမဘုံမှာဖြစ်များလို့ဒါဦးဇင်းတို့ကကာမစိတ်လို့သုံးနေရပါမယ်လို့တခြားဘုံတွေမှာမဖြစ်ဘူးလို့ပြောတာတော့မဟုတ်ဘူးမဖြစ်တဲ့စိတ်လည်းရှိတယ်မောဟစိတ်တော့ဖြစ်မှာပဲပြမမှာပုထုဇဉ်မှာအဲရူပဘုံအရူပဘုံတွေမှာနော်ရူပပြမတွေမှာဖြစ်တယ်ဒါတော့နားလဲထားအောင်ဘာလို့အာဒါဆိုရင်ကာမစိတ်လို့နာမည်တက်ထားရတော့ဆိုလို့ရှိရင်ကာမဘုံမှာအဖြစ်များလို့ဒီလိုသဘောပေါက်နော်အဲ့ဒီဖြစ်များစိတ်တွေအာဟုသူစိတ်12ပါးကိုဦးဇင်းတို့ကစလေ့လာနေတဲ့နေရာမှာလောဘမှုစိတ်8ပါးပဲပြီးသေးတယ်လောဘမှုစိတ်8ပါးပဲပြီးသေးရနော်အဲ့ဒါလေးပြန်ပြီးတော့ပြောအောင်အဲ့တော့လောဘမှုစိတ်ကိုပြန်ပြီးတော့ define လုပ်တဲ့အခါကျတော့စိတ်ရဲ့ခံစားမှုပါရမယ်နောက်ပြီးတော့လောဘဖြစ်တဲ့အခါမှာအဓိကတရားခံဖြစ်တဲ့ဒိဋ္ဌိအယူမှားမှုရှိမရှိဆိုတာပါမယ်ပြီးလို့ရှင်အဲ့ဒီလောဘမှုစိတ်ဖြစ်တဲ့အခါမှာသူများတိုက်တွန်းမတိုက်တွန်းဆိုတာဒီသုံးချက်နဲ့ define လုပ်ရတယ်နော် define လုပ်တဲ့အခါကျတော့ဝမ်းမြောက်ဝမ်းသာနဲ့ဖြစ်တဲ့လောဘမှုစိတ်လောဘစိတ်တွေရှိတယ်အဲ့ဒါကိုသောမနတသဟဂုတ်လို့ခေါ်တယ်ဟုတ်ပြီနော်ဝမ်းမြောက်ဝမ်းသာနဲ့ဖြစ်တဲ့လောဘမှုစိတ်အဲ့ဒါကသောမနတသဟဂုတ်လို့ခေါ်တယ်ပါဠိလိုအဲ့ဒါက၄ခုရှိတယ်စိတ်၄စိတ်ရှိတယ်နောက်တကဒိဋ္ဌိပါမပါဆိုပြီးတော့ထပ်ခွဲတယ်ဒိဋ္ဌိကတသံပယုဆိုပြီးတော့နော်ဒိဋ္ဌိကတသံပယုကသူကအဲ့သောမနတဝမ်းမြောက်ဝမ်းသာဖြစ်တဲ့အချိန်မှာဆိုရင်နှစ်ခုပဲပါတယ်နှစ်ခုပဲပါတယ်နောက်သူများတိုက်တွန်းမတိုက်တွန်းလဲဒီလိုပဲသူများတိုက်တွန်းမတိုက်တွန်းကတိုက်တွန်းတာနှစ်ခုအတသင်္ခါရိကဘုမတိုက်တွန်းတာနှစ်ခုတသင်္ခါရိကအဲ့တော့ဒါကိုပြန်ပြီးတော့ဘုရားတို့ရေးမယ်ဆိုလို့ရှိရင်နံပါတ်၄လောဘမှုစိတ်ကပါလဲဆိုရင်သောမနတတဟာကိုဝမ်းမြောက်ဝမ်းသာဖြစ်တယ်ပြီးတော့ဒိဋ္ဌိကတံပိယသံဘေယျအသံဘေယျပြီးတော့မှာသူများမတိုက်တွန်းတဲ့စိတ်ကိုအရင်ဆုံးရှေ့ရထားတယ်ပေါ့နော်ဘာလို့လဲဆိုတော့မတိုက်တွန်းတဲ့စိတ်ကကိုယ့်ဘက်ကိုလှုပ်တာဆိုထက်တန်တယ်နော်ထက်တန်တဲ့အခါကျတော့အကျိုးပေးတဲ့အခါကျတော့ကိုယ်ပို့ပြီးတော့ဆွမ်းအားရှိတယ်ကျိုးပေးရတာဘာမကောင်းကျိုးပေးမှာပေါ့နော်မကောင်းတဲ့စိတ်ကျအောင်လို့ရှိတယ်အဲဒါတော့နံပါတ်၁ဆိုရင်ဒီလိုဖိုင်လောက်ပြီးတော့နံပါတ်2နံပါတ်2ဆိုဒါနဲ့အလွယ်တကူသွားမယ်ဆိုလို့ရှင်ကအတူနှစ်ခုအတူယူလိုက်မယ်နံပါတ်2စိတ်သည်ဝမ်းမြောက်ဝမ်းသာဖြစ်တဲ့သောမနတသာကိုဒိဋ္ဌိနဲ့လည်းရှင်တဲ့ဒိဋ္ဌိကတသံပြုဘာကွာဝမ်းလဲသူများတိုက်တွန်းมาဖြစ်တာသူကလည်းနည်းအားနည်းတာပေါ့သူများတိုက်တွန်းပေးมาနှိုးဆော်ပေးมาဖြစ်ရဟုတ်ပြီနော်ဒါလို့ဒါနံပါတ်2စိတ်နံပါတ်3လုံးမှုစိတ်ကြတော့စိတ်ရခံစားမှုကဝမ်းမြောက်ဝမ်းသာသောမနတသဟုပဲ။ဘာကွာဝမ်းလဲဆိုတော့ဒိဋ္ဌိမပါတော့ဘူးလေ။အမြင်မှားမှုမရှင်ဘူးဝိပယု။ဒိဋ္ဌိကတဝိပယု။သူလည်းဒီဝဲလာမယ်ပထမပါလာမယ်ဆိုတော့သူများမတိုက်တွန်းမယ်နဲ့တစ်သက်တန်ဆန်ဖြစ်တဲ့အသင်္ခါရိကစိတ်။ဟုတ်လား။နံပါတ်၄စိတ်ကြတော့စေရခံစားမှုဟာသောမနတသာကုတ်ပဲဝမ်းမြောက်ဝမ်းသာဖြစ်တဲ့ဒိဋ္ဌိကတာအပြည့်မလဲဝိပယုအမြင်မှမပါဘူးသူများတိုက်တွန်းပေးမှဖြစ်တာတဲ့
စတင်ခါလေးကဒါလေးမျိုးရတာဒါဝမ်းမြောက်ဝမ်းသာဖြစ်တဲ့စိတ်လေးမျိုးဒါကြောင့်ဝမ်းမြောက်ဝမ်းသာစိတ်ဖြစ်တဲ့စိတ်ထဲမှာဒိဋ္ဌိနဲ့ရှင်တာနှစ်ခုဒိဋ္ဌိနဲ့မရှင်တာနှစ်ခုသူများမတိုက်တွန်းမနဲ့ကိုယ့်ဟာကိုယ်ထက်တဲ့သနာဖြစ်တာနှစ်ခုသူများတိုက်တွန်းမှဖြစ်ရတာနှစ်ခုဟုတ်ပြီနော်ဒါရရင်ဒီ pattern အတိုင်းပဲဟိုနောက်၄မျိုးနောက်၅၆ခု၈ပေါ့နောက်၄မျိုးကျန်သွားမယ်ဘာပဲกว่าမလဲစိတ်ရဲ့ခံစားမှုပဲกว่าမယ်နော်စိတ်ရဲ့ခံစားမှုကဝမ်းမြောက်ဝမ်းသာလည်းမဟုတ်ဘူးစိတ်ဆိုးစိတ်ပြက်လည်းမဟုတ်တဲ့ဥပေက္ခဒါဟာကိုဥပေက္ခကဒီတိုင်းသွားမယ်ဒိဋ္ဌိကတသံမေယအသင်္ခါရိကနော်ဒီတိုင်းပဲအဲ့ဒါကိုယ့်အကိုဒါသိပေါ့နော်နောက်နံပါတ်6ကြတော့ဥပ္ပခာတာကိုပဲဇေတိကတာသံပေယောတသင်္ခာရိကဒီညာတိုက်တွန်းမှာဖြစ်တယ်နောက်နံပါတ်9စိတ်ကြတော့ဥပ္ပခာတာကိုပဲဝိညာဝန္တာလည်းမဟုတ်ဘူးစေစစိတ်ပြလည်းမဟုတ်ဘူးအဲဒိဋ္ဌိမပါတော့ဘူးဒီဟာဇေတိကတာဝိပယောသူများမတိုက်တွန်းနဲ့ဖြစ်တဲ့အသင်္ခာရိကစိတ်နောက်ဆုံးနံပါတ်၈ချက်ခုမြောက်စိတ်ကြတော့ဥပေက္ခတာကိုပဲသိရခံစားမှုကတော့အဲဒိဋ္ဌိကတာဘာဖြစ်မလဲဝိပယုံဒိဋ္ဌိမပါဘူးသူများတိုက်တွန်းပြီးမှဖြစ်တယ်ဟုတ်နော်အဲ့ဒါနဲ့ဘုဇင်းတို့ဒီပုထုဇဉ်တွေရဲ့တဏ္ဍာမှာဖြစ်တဲ့လောဘမျိုးလောဘစိတ်ဒီအဲ့ရှင်မျိုးကျောင်းရတဲ့မှာပြောနေတယ်။ဟာလောဘဖြစ်တယ်လောဘဖြစ်တယ်ဆိုဒီစိတ်ကြီးဖြစ်တာဘူး။အဘိဓမ္မာလည်းပြောတယ်နော်ဒီစိတ်ကြီးဖြစ်နေတာ။ဒါမဲ့ဒါပုထုဇဉ်တွေမှာပြောတာပုထုဇဉ်မှာတော့အပြည့်အဝဖြစ်တယ်ဒီစိတ်ကြီးဖြစ်နေတယ်။အဲ situation အခြေအနေကတော့ကွာပါဘော။ကျောင်းလည်းကြောက်ဖြစ်ပုံကြီးကတော့မတူကြဘူး။မတူလို့လည်းဒီလိုမျိုး define လုပ်တာ။ဒီများတိုက်တွန်းတာရှိရင်တိုက်တွန်းတာရှိရင်အယူမှားရှင်တာရှိရင်မရှင်တာရှိရင်ဓမ္မလို့သောတာပန်ဖြစ်သွားရင်တော့ဘာတွေမပါဘာစိတ်တွေမဖြစ်နိုင်တော့ဘူးလဲဆိုတော့သောတာပန်တွေလည်းပဲလောဘတော့မကုန်သေးဘူးသောတာပန်ပုဂ္ဂိုလ်တွေကလောဘတချို့တော့ပဲကုန်တချို့တော့ကျန်သေးရဖြစ်နိုင်သေးဒါပေမဲ့သောတာပန်မှာဒိဋ္ဌိနဲ့ဝစီကိစ္စမရှိတော့တဲ့အတွက်ခါဒီဒိဋ္ဌိကတ္တသံယုတ်စိတ်တွေဘယ်နှပါရှိမှန်းဆို၄ပါးရှိဒီမှာ၂ပါးဥပ္ပခာမှာနှစ်ပါးဟုတ်လားဒိဋ္ဌိကတံမျိုးစီ၄ပါးအဲ့ဒီ၄ခုကနှစ်ရဲ့၁ရဲ့၂ရဲ့နံပါတ်နဲ့ပြောရင်၅ရဲ့၆ရဲ့ဆိုရဲဒီ၄ခုကသောတာပန်နေမှာမဖြစ်တော့ဘာလို့လဲသောတာပန်နေမှာဒိဋ္ဌိမရှိတော့ဘူးဒိဋ္ဌိကင်းသွားဒိဋ္ဌိကင်းတယ်ဆိုဒိဋ္ဌိနဲ့ရှင်နေဖြစ်တဲ့ဒီจิตစိတ်ကမဖြစ်တော့ဒါဆိုရင်ကြံတဲ့၄ပါးတော့ဖြစ်မှာပေါ့သောတာပန်ကြံတဲ့လုံးစိတ်လေးပါဖြစ်နေတယ်။ငရဲတော့မကြဘူးเนาะဒါကြောင့်ငရဲမကြအောင်ဒိဋ္ဌိမပါတော့။ဒိဋ္ဌိမပါလဲဆိုတော့ငရဲမကြအောင်ဒီက။ဟုတ်ပြီနော်။အဲ့တော့နေ့လုံးမှာဒီမှာရှင်းပြစရာကဒိဋ္ဌိဆိုတာနေ့တစ်ခါနည်းနည်းပြောပြခြင်းလေး။เนาะ။ဒိဋ္ဌိကတန်ត្រာမှာဟုတ်လားအပြစ်ရှိရမရှိရဆိုရည်ကတော်တော်လွယ်လွယ်ပြောလိုက်တာပေါ့နော်တကယ်ဒိဋ္ဌိအဓိကဖြစ်လာတာကဘယ်အစဖြစ်လာတာလဲဆိုတော့သူတို့ကအယူအဆကတန်ဆရာအစဟာရှိရနောက်ပြီးတော့တန်ဆရာပြီးတော့ပါလဲဆိုလို့ရှိရင်တန်ဆရာရဲ့တတဝါဘုတတဝါလည်းအစရှိတယ်။နောက်ကဘာဒီနေထိုင်တဲ့ကဘာဒီဘာကြီးကလည်းအစရှိတယ်လို့ဒီလိုမျိုးအယူအဆကြောင့်လို့အစပြီးတော့ယူမှမှုဆိုတဲ့ဒိဋ္ဌိရဖြစ်တာအဲ့တော့သံသရာအစရှိတယ်တတဝါအစရှိတယ်ကဘာအစရှိတယ်လို့ယူလိုက်တဲ့အခါမှာဘာတွေဖြစ်လာလဲဆိုလို့ရှိရင်ဘာဖြစ်လာမလို့ထင်
အဲ့တော့သူတွေကသန္တရာဟာသန္တရာဟာအစာရှိတဲ့တ attva အစာရှိတဲ့ဆိုလို့ရှိရင်ဒီသန္တရာတ attva ဒီကဘာတွေဖြစ်လာတာဘာကြောင့်လဲဆိုတော့အကြောင်းကိုသူဆက်ပြီးတော့စဉ်းစားကြတယ်လူတွေကအကြောင်းအကျိုးတော့စဉ်းစားစဉ်းရင်လည်းစိတ်ဟိုစဉ်းစားတတ်တဲ့လူတိုင်းကဒီလိုစဉ်းစားအကြောင်းအကျိုးဟုတ်သန္တရာအစာရှိရဆိုရင်အစာဘာကြောင့်ကြောင့်ဖြစ်တာဖြစ်တဲ့အခါကျတော့အဲ့လိုစဉ်းစားတဲ့အခါကျတော့ဉာဏ်မမီတဲ့အခါဘယ်လိုဖြစ်သွားလဲဆိုတော့ဟာအကြောင်းရှိပါဘူး तू ဖြစ်ခြင်းလို့ तू ဘာလို့ဖြစ်တာဆိုတော့ဘာဖြစ်သွားလဲဆိုတော့အဟေတုကဒိဋ္ဌိဆိုတာဖြစ်တာဟာအဟေတုကနော်ဟာအဟေတုကဒိဋ္ဌိဆိုတာအကြောင်းမရှိဘူးအာမရှိဟာဟေတုဆိုတာအကြောင်းနော်သူအကြောင်းရှာလို့မရဘူးသူအကြောင်းကိုစဉ်းစားလို့မတတ်ဘူးအကြောင်းကိုစဉ်းစားလို့မတတ်တဲ့အခါကျအာအကြောင်းရှိပါဘူးကွာသူဖြစ်စဉ်လို့ရှင်နေပါဟာတန်တရာကြီးကသူဖြစ်စဉ်လို့ဖြစ်တယ်တတ္တဝါရယ်သူဖြစ်စဉ်လို့ဖြစ်ကဘာရောကအဲ့ဆိုတာသူဖြစ်စဉ်လို့ဖြစ်တယ်ဆိုရောအာဟေတုကဒိဋ္ဌိဆိုဖြစ်တာနောက်တစ်ခုဒါဆိုရင်အဲ့လိုယူဆရှိတဲ့အာရုံကတည်းကအကြောင်းရှိယူတော့ဖြစ်ချင်းလို့ဖြစ်လာလို့ယူဆရှိတဲ့လူတွေကနောက်ဘာဖြစ်လာလဲဆိုတော့တည်တဲ့အခါကျတော့လည်းပဲတည်ပြီးရင်တည်ပြီးရင်ပြီးရောဒီဘွားဟာတည်ပြီးရင်ပြီးဆုံးပြီအာနတ်တဲ့နောက်ဘာမှရှိဘူးဒါဆိုတော့ဒိဋ္ဌိတခုဖြစ်လာတယ်ဟုတ်လားဘာလဲဆိုတော့အဲ့လိုဖြစ်တဲ့အဲ့ဒိဋ္ဌိကိုအုပ်စေတာဟာစလုံးနဲ့စလိုက်ဩစေရာဒိဋ္ဌိဩစေရာဆိုပြက်ပြက်ဆဲပါပြက်ဆဲပါတေပြီးမှမရှိဘူးနော်အဲ့လိုယူစားတာအဲ့လိုယူဖြစ်တာဒါဩစေရာဒိဋ္ဌိဒါသန္တရာရှိရဲ့အစရှိတယ်တတ္တဝါစရှိတယ်ကဘာစရှိတယ်ဆိုပြီးစဉ်းစားရတယ်စဖြစ်တာအဲ့လိုဩစေရာဒိဋ္ဌိယူရှိတဲ့လူကစဉ်းစားကြည့်ပါနော်နောက်ဘဝဆိုတာမရှိဘူးဒီဘဝဒီလိုက်ကပြီးရင်ပြီးရောဘာမှရှိဘူးဆိုရင်ဒီဘဝမှာအကုန်လုံးလုတ်ချင်တာကြီးလုတ်တော့တာနောက်ကခုနပြောသလိုဘာအကြောင်းမှမရှိသူကဖြစ်စင်လို့ဖြစ်တာဆိုတော့ဘာဖြစ်လာလဲဆိုတော့ကုသိုလ်အကုသိုလ်ဆိုတာမယုံတော့အဲ့ဒီကုသိုလ်အကုသိုလ်ရဲ့အကျိုးဆိုတာမယုံတော့ဟောဒီလိုဖြစ်လာအဲ့လိုဖြစ်လာတဲ့အခါကျတော့ဘာဒိဋ္ဌိတွေဖြစ်လာလဲဆိုတော့အဲ့ဒီကုသိုလ်အကုသိုလ်တွေကိုပယ်တယ်အဲ့ဒါတွေမရှိပါဘူးဆိုနတ္ထိကဒိဋ္ဌိဖြစ်တယ်ဒီဒါကြောင့်မို့ကုသိုလ်အကုသိုလ်ကံမှပယ်လိုက်လို့ရှိရင်ကုသိုလ်အကုသိုလ်ကံကိုပြုခြင်းဆိုတဲ့ကိရိယာတွေရှိပါမလားမရှိပါဘူးအကိရိယာဒိဋ္ဌိဆိုဖြစ်တာဒီဒိဋ္ဌိတွေကကြောက်စရာကောင်းတဲ့ဒိဋ္ဌိတွေပဲဒီယူမားဆိုတာဒါပဲအတ္တိကဒိဋ္ဌိပါဘာလဲနတ္ထိကဒိဋ္ဌိနတ္ထိကဒိဋ္ဌိဆိုတာကတော့ကုသိုလ်အကုသိုလ်မရှိဘူးပေါ့နော်ကုသိုလ်အကုသိုလ်မရှိဘူးပေါ့နောက်ခုဦးဇင်းတို့ခုလောလောဆယ်ဒီကဘာမှာထင်ရှားနေတာကြတော့နောက်တစ်မျိုးကြတော့တို့ကစဉ်းစားတာနောက်တနည်းသန္ဓေအစရှိတယ်တတ္တဝါအစရှိတယ်ကဘာအစရှိတယ်အဲ့ဆိုရင်စဉ်းစားအကြောင်းပါလဲစဉ်းစားတော့တို့ကအကြောင်းကိုမှမကန်မစဉ်းစားတတ်တဲ့ခါကျဘုရုပုံချလိုက်လို့ဆိုဒီဟာဒီသန္ဓေကြီးကို create လုပ်တဲ့ foundation ဆိုတာ foundation ရှိတယ်ဒီလိုလည်းယူဆကြရတာဟုတ်ကဲ့ဒါတစ်မျိုးပေါ့နော် God ယူဆအခုလောလောဦးဇင်းတို့ကဘာမှာထင်ရှားနေတာလေယူဆသန္ဓေရာစာရှိတတ်တော်ရှိအစာရှိကမာစာရှိဒါဆိုဘယ်သူကအကြောင်းအောင်ပြုလဲအကြောင်းဆိုတာအဲ့ဒီဖန်ဆင်းရှင်ကြီးကဖန်ဆင်းလိုက်တာဆိုတော့အဲ့ဒါကအဲ့ဒီဒိဋ္ဌိကြတော့အာဣတရာနေမိတဒိဋ္ဌိလို့ခေါ်တာဣတရာဆိုတာတကောရှင်နေမိတာဆိုတာဖန်ဆင်းလိုက်တာနော်တကောရှင်ကြီးကဖန်ဆင်းထားတယ်ဆိုရယ်အကြောင်းမဟုတ်တာအကြောင်းလုပ်လိုက်တာပေါ့ဟုတ်လားအကြောင်းမဟုတ်တာအကြောင်းလုပ်လိုက်တာ
ဘုရားကပြောသလိုပေါ့ဒီလိုတော့အဲဒီယူဆဖြစ်တာလည်းပဲသူကအဓိကမြမဘုံကဆဖြစ်တာမြမဘုံနေဆပြီးလူဘုံနတ်ဘုံတွေယူဆက်ပြီးပွားလာပြန်သွားတာဘုရားကပြောသလိုပေါ့အဲဒီရူပဘုံနဲ့ကမြမကြီးဟိုးအဘဒရာဘုံကမြမကြီးတယောက်ကသူ့တည်ပြီးတော့ပထမဇန်ဘုံမှာမြမလာဖြစ်တာသူကအိုးဆုံးသူကလာဖြစ်တာအဲဒီပထမဇန်မြမဘုံမှာအရင်သူ့အရင်မြမတယောက်မှမရှိသေးခင်မှာသူကသွားဖြစ်တာသူကဟိုးဘွားနေဆင်းလာဘွားဆိုတာအဘဒရာဘုံဆိုတာတတိယဇန်ဘုံမြမဘုံပဲနော်တတိယဇန်ရတဲ့ပုဂ္ဂိုလ်ရဲ့ဖြစ်တဲ့ဘုံကနေသူ့တည်ပြီးသူကဆင်းလာဒီပထမဇန်ဘုံမှာလာဖြစ်တယ်။လာဖြစ်တဲ့အခါကျတော့သူ့အရင်ဘယ်မှမရှိဘူး။မရှိရတာဆိုကြားနေတော့ပြင်းလာ။ပြင်းလာစိတ်ထဲကတောင်းတတယ်။ဟောငါနဲ့အဖော်ပြမာရောက်လာရင်တော့ကောင်းပါပဲ။သူစိတ်ကတောင်းတတဲ့အခါတန်းကြီးကြွေကြိုက်ကြီးနေလိုက်ဆိုလို့ဟိုတခြားခုနပြောတဲ့အဘဒရာဘုံကတခြားပြမာရလည်းသူ့လိုပဲစွန့်နေပြီးတော့ပထမဇန်ဘုံမှာလာဖြစ်အောင်။ဒီတဲ့အခါကျတော့ပြောကထင်လိုက်တယ်ဟာငါစိတ်ငါစိတ်ရဲ့လူတိုင်းဖြစ်တယ်ပေါ့နော်။ဒီလူတွေကဖန်ဆင်းလိုက်တာဒီပြမာတွေကဒီလိုလူတင်ရောက်ပါအဲ့ဒီနောက်ဟိုသူနောက်ကလာဖြစ်တဲ့ဟိုပြမာတွေကြောက်လဲဖြစ်ချင်တော့ဘာဖြစ်လဲဆိုတော့သူကသူ့တဲ့တတန်းတူတယ်တတန်းတူပြီးတော့အဲ့ဒီဘုံကနေဆုတည်သွားပြီဒီမှာဘုံဟိုပြမာကြီးကတော့သူကရှိနေပေါ့နော်ဆက်ပြီးတော့အဲ့ဒီဘုံမှာပထမဆုံးဘုံမှာအဲ့ဒီခုနနောက်မှာသူနောက်မှာလာဖြစ်တဲ့ပထမဆုံးမှာလာဖြစ်တဲ့ပြမာတွေကသူ့ရင်ဆုတည်ပြီးတော့လူစားဖြစ်လူစားဖြစ်တော့ဒီကဒီလူပြီမှာတရားတွေအားထုတ်ဇံရလာတဲ့ခါကျသူတို့ဘဝကိုပြန်ကြည့်နိုင်တာဟုတ်ဇံရတော့ပြန်ကြည့်ပြန်ကြည့်တော့အော်ငါတို့ကဒီပထမဇံဘုံမှာဖြစ်ခဲ့တာဒီကလာတာပဲဟာငါတို့ပထမဇံဖြစ်ဘုံမှာမဖြစ်ခင်တော့ရှိရပြမာကြီးကြတော့ဟုတ်တယ်ရှိရသူကမြဲတယ်ဟုတ်ငါကတော့ငါတို့ကတော့မမြဲဘူးဆိုပြီးတော့အဲ့ဒါเอกစ္စတတ္တဒဋ္ဌိလို့ဒါဒိဋ္ဌိတမျိုးဖြစ်လာတယ်ဟာဒီကြီးရတော့များနော်တက္ကသဆိုမြဲရဧကိသဆိုအချို့တပိမြဲချို့တပိဆိုခုနပြမာကြီးပေါ့သူတို့အရင်ဖြစ်တဲ့ပြမာကြီးကတော့မြဲတယ်မတော်ကတော့မမြဲလို့သေပြီးလူပုံပါလားအဲ့လိုညာမဒါရီယဟိုပြောမှဆိုမိစ္ဆာဒိဋ္ဌိကဘယ်နှပါးရှိလဲဆိုအယူမက62မျိုးတော့ရှိတယ်အယူမက62မျိုးနော်လဲတာမဟုတ်အယူမက62မျိုးရှိရမိစ္ဆာလေးတည်းရ62မျိုးမှာဦးဇင်းတော်ကတန်ត្រာ7ပိုင်းနဲ့နောက်ပိုင်းခွဲရတန်ត្រာ7ပိုင်းနဲ့ပတ်သက်ပြီးတော့အာပုပ္ပန္တလို့ခေါ်တာပေါ့နော်နောက်အပရန္တလို့ခေါ်တယ်နောက်ပိုင်းတန်ត្រာနောက်ပိုင်းတန်ត្រာ7ပိုင်းနောက်ပိုင်းမှာဒီပုပ္ပန္တဒိဋ္ဌိကတန်ဆာရှိပိုင်းမှာယူမှန်းဖို့ဖြစ်တာနဲ့သူက78ပါပဲရှိတယ်။တန်ဆာနောက်ပိုင်းနဲ့ပတ်သက်ပြီးတော့ယူမှားတာ54ပါတော့ရှိတယ်။အဲဒီနှစ်ခုပေါင်း62ပါရတာ။ဒါပြောအများကြီးဖြစ်ပါမယ်နော်။အဲလောက်တော့မပြောတော့ဘူး။ဒီဒိဋ္ဌိတွေကအဲဒီခါမှာကုန်ပါဒီ62ပါတယ်။အခုပြောနေတဲ့ရှိတယ်။အခုကတော့ဒါအဓိကဒိဋ္ဌိတွေပဲဦးဇင်းကပြောလိုက်ဒီ62ပါးသလုံးပြောနေမှာဆိုလို့ရှိရင်တော့နောက်အေးစစ်စစ်ကိုအချိန်ယူပြီးတော့ဟောမှာရင်ချိန်ပြောအောင်မှာဒါတွေကုန်ပြန်ပါမှာအဲ့ဒါဆိုတော့ဦးဇင်းတော့တန်ဇာရဲ့ရှေ့ပိုင်းနောက်ပိုင်းဒီယူမမှုတွေနောက်ပိုင်းမှာတန်ဇာရဲ့နောက်ပေါ့နော်နောက်ဖြစ်မဲ့ဟာကိုစဉ်းစားပြီးတော့ယူမမှုကပုံများတယ်54ပါးတော့ဖြစ်ရှေ့ဖြစ်ခဲ့တဲ့ဟာကိုယူပြီးဟိုယူမလာကြတော့နည်း78ပါးပဲရှိတယ်အဲ့ဒါအဲ့လိုလေဒါဒိဋ္ဌိနဲ့ပတ်သက်လို့ပေါ့နော်ဥစဉ်တော့ဒိဋ္ဌိဒီအဲ့ဒီလိုအယူမှားမှုဆိုတာအဲ့ဒီတကယ်တော့တန်တရာကအစမရှိတတ္တဝါအစမရှိနော်ကဘာလည်းအစမရှိဒီလိုပဲ process ကဒီလိုပဲသွားတယ်ဟိုဘာနဲ့ဘုံမှာတူလဲဆိုတော့ဟိုဟာနဲ့ကြက်ဥနဲ့ကြက်လို့ပေါ့ကြက်ကောင်းပေါင်းလေးလို့ကြီးကြက်ကောင်းပေါင်းလေးဘယ်ရောက်ဖြစ်လာကြက်ဥကဖြစ်လာကြက်ဥကဘယ်ရောက်ဖြစ်လာဒီကြက်ကဖြစ်ကံရလည်းဟာအဲ့တဘောမျိုးပဲဒီသံသရာဆိုရလဲအစတကယ်တမ်းကမရှိဘူးတတဝါလည်းအစမရှိကဘာလည်းအစမရှိ process ကလိုတိုင်းသွားနေတယ်သူကဒီကိလေသာကြောင့်မလို့ဒီခြာဘက်လည်းနေတာလေနော်အဲ့လိုအဲ့တော့ဒိဋ္ဌိနဲ့ပတ်သက်လို့အဲ့လိုလေးတော့နည်းနည်းနားလည်ရမှာပေါ့နော်အဲ့ဒီ
ေဒီယူမမှုဆိုတာရှင်နာမရှင်နာဆိုတာအဲ့လိုဖြစ်တာဒါကြောင့်မလို့ဒီလောဘစိတ်၈ပါးကိုကိုကဖြစ်တာမဖြစ်တာသိဖို့ဆိုတာအဲ့ဒီလိုမျိုးနဲ့တေချာကြကြနာနာစမ်းစစ်နိုင်မှာဦးဇင်းတို့ကကိုယ်စိတ်ပေါ်သူများစိတ်ပေါ်ပေါ့နော်ဒီပုဂ္ဂိုလ်မှာဘယ်လိုလောဘစိတ်ဖြစ်တယ်ဆိုတာသိနိုင်တယ်နော်ဒါဆိုရင်တော့တေချာမသိဘူးအဲ့တော့ဒီကြီးကိုကဲပါမေးဦးမယ်လောဘဟုတ်စိတ်တရားကိုဥပိ္ပခာသဟာကုကအဥပမာပြောလို့ရမလားအဲ့ကြောတာလောဘလောဘကိုဘယ်လိုဥပမာဘယ်လိုဥပိ္ပခာပေးထားတယ်ဆိုလို့ရှိရင်ဘုံရယ်ခံစားမှုမှာမမရှိတာဘယ်လိုလုပ်တော့ခံစားမှုဘာမှမရှိရအောင်လို့မယ်ခံစားမှုရှိတယ်ခံစားမှုဒီဝမ်းသာတဲ့ခံစားမှုဝမ်းမြောက်ဝမ်းသာခံစားမှုလည်းမဟုတ်ဘူးဝမ်းနေစိတ်ဆိုးစိတ်ပျက်တဲ့ခံစားမှုလည်းမဟုတ်ဘဲနဲ့သူကဖြစ်သွားတဲ့စိတ်ရဲ့ခံစားမှုသဘောတမျိုးလို့ပဲသူကစေခံစားမှုကတော့ရှိတယ်ခံစားမှုမရှိတာတော့မဟုတ်ဘူးအဲ့ဥပမာလေးပြရမယ်အလိုမျိုးရဲ့ဥပမာဆိုတာကတော့ဟိုကွာပေါ့နော်တချို့တွေဟလာဆိုကြပါစို့ဦးဇင်းတို့လူများပစ္စည်းကိုခိုးတယ်ပေါ့ဒါဟိုကနေပြောတာပေါ့နော်ဒီငါးပါးဒီလားနဲ့ပြောတာငါးပါးဒီလားနဲ့ဥစဉ်ထပ်ပြီးရရှင်းပြအောင်မလားသူများပစ္စည်းကိုခိုးတယ်ခိုးတယ်ဆိုတော့ခိုးတယ်ဆိုတာလူချင်းတို့ခိုးတာလည်းရှိတယ်တကယ်လို့တခြားအကြောင်းလည်းရှိသေးတယ်ထားပါလားလူချင်းတို့ခိုးတယ်ဆိုလို့ရှိရင်အဲဝမ်းမြောက်ဝမ်းသာနဲ့ဟလာတကယ်ပစ္စည်းကိုဟိုကောင်းကောင်းကန်းကန်းကိုတကယ်ဟိုဝမ်းမြောက်ဝမ်းသာနဲ့လူချင်းတို့ခိုးတာရှိတယ်ဘယ်မှာမလို့ရှိရင်လည်းပဲဒီလိုပဲဟိုအဲ့ဘောအလွယ်ရအချောင်းရလို့ပေါ့အဲ့လိုခိုးရမခိုးရဆိုတာဟိုလိုကြီးတခါလေကြတော့မှရုံးနေပါရင်မဟုတ်ဘူးဘုမာပြည်ဆိုကိုထင်ရှားပါဟုတ်တယ်မလားအပြည့်လိုက်နေလက်ပြည့်လိုက်ဟာမျိုးပေါ့တပတ်ကပြီးခဲ့ဥပမာလိုမျိုးပေါ့ယူတဲ့အခါကျတော့သူကတချို့ဟာတွေကျတော့ဝမ်းမြောက်ဝမ်းသာမဖြစ်ဘူးမဖြစ်လို့ရှိရင်တော့ဒီဥပ္ပခါလို့ပဲယူရမှာဥပ္ပခါစိတ်ဥပ္ပခါဒီစိတ်ရခံစားမှုဥပ္ပခါလိုပဲယူပါသူကစိတ်ထဲမှာဝမ်းမြောက်ဝမ်းသာမှုမဟုတ်ဖြစ်မှုမထင်ရှားဘူးမထင်ရှားဘူးဆိုလို့ရှိရင်တော့ဘာယူရမလဲဆိုတော့ဥပ္ပခါလိုပဲယူတာဥပ္ပခါခံစားမှုနဲ့ပဲဖြစ်သွားတာလို့ယူပါဒါဆိုရင်လိုချင်တဲ့စိတ်နဲ့ယူလဲဆိုရင်လိုချင်တဲ့စိတ်လောဘမှုစိတ်တွေကဘာလို့လိုချင်လို့ပေါ့နော်လိုချင်တကယ်ကောင်းတာလေးဘူးပဲရွေးပြီးတော့ तू ကအေးပါအဲ့လိုမျိုးဆိုတော့ तू ကဝမ်းမြောက်ဝမ်းသာဖြစ်တာပေါ့ဘာလို့ तू ကလိုချင်တာဘူးဟမ်လောဘစိတ်ပဲလေလောဘစိတ်ပဲဒီဥပ္ပခါလည်းပဲဖြစ်ဖြစ်ဒီသောမနတာပဲဖြစ်တာလောဘစိတ်ကြီးပဲလောဘစိတ်ကြီးပဲလောဘကြောင့်ဖြစ်တာကြီးပဲဒါမဲ့လို့ဒီသောမနတာဒါကုစိတ်ကတော့ခဏပြောဆိုကိုကမှန်းထားတဲ့ဟာကိုအပြည့်ဟွာရတဲ့ခါကြောက်ပါဘာမြောင်းဝါသာဖြစ်တော့ဟုတ်လားမလားကိုကဒေါ်လာတစ်သိန်းလောက်မှန်းလာဒေါ်လာတစ်သိန်းလောက်ကိုသူကခဏလိုလိုက်ရတယ်ဆိုရင်ဒါဆိုသောမနတာသာကိုဖြစ်တာပေါ့ဒါဝဲဒီလိုယူလိုက်တာအပြစ်ရှိတယ်လို့ဟုတ်လားအပြစ်ရှိတယ်လို့မယူဆိုရင်ဒိဋ္ဌိကတဘာဖြစ်မလဲတတ်တင်တယ်ဒိဋ္ဌိကမဟုတ်လေတံပြုတ်ဖြစ်မလားဝိပြုတ်ဖြစ်မလားတံပြုတ်အပြစ်ရှိတယ်လို့မယူဆောင်ပြာမျိုးယူဒီလိုဝိပ္ပယဝိပ္ပယတခြားစဉ်းစားတော့တံပရဝိပ္ပယတန္တရာမှာအပြစ်ရှိတယ်လို့ဆိုရယ်စိတ်နဲ့ပေါ့အဲ့လိုပြောမှအရှင်းပဲစကားနဲ့ရှုပ်နေတန္တရာဒီလိုဟိုသူများရှိရာလက်ယူလိုက်တယ်မတရားအဖြစ်ယူလိုက်တဲ့ဟာမယူပါဘဲနဲ့ယူလိုက်တဲ့ဟာဒီတန္တရာမှာအပြစ်ရှိတယ်လို့ဆိုပြီးတော့ယူရင်တံပရเออเดดิกดาเออเอาล่ะกูตัวเนี้ยไม่ไต่ตรงแม้เนี่ยกูอ่ะกูฮะล่ะอ้าถုတ်พี่แล้วอยู่ล่ะส่วนตับเป็นอ้าติงกาลิกาฮะล่ะไอ้หลงโมเนี่ยอยู่แล้วอยู่ล่ะเว้ยอ่าด่าปิดชื่อ
ရှိတော့ရှိမှတော့သိရဲ့ဆိုပြီးယူရင်တော့ဒိဋ္ဌိကတာဝိပယုတ်ရှင်ဟုတ်လားဒီမှာလည်းပဲသူများတိုက်တွန်းလို့ယူတာသူများအတင်းပေးလို့ဆရာယူပါဆိုပြီးတော့အတင်းကိုတိုက်တွန်းလို့ယူတာမျိုးလည်းရှိရှိပါအဲ့လိုရှိရင်တော့သတ္တခါရိကဖြစ်သွားတယ်ဟုတ်လားသာတကယ်အာဟုသူစာတွေကိုပန္နတိဒီငါးပါးဒီလာနဲ့ပြောတာဟုတ်ကိုးဝါကိုတရားတဲ့နေရာဖြင့်ကိုးခန္ဓာကိုချွင်းနေစာနဲ့ရှာပြီးတော့ရလာတဲ့ကိုကြိုက်တဲ့နှက်သက်တဲ့ဆိုကြပါဦးအစားအသောက်ကလေးကိုအုံးတို့ခေါက်ဆဲလေးစားရတယ်ဆိုရင်လုံးဝမစိတ်ယုံချေဘူးလားဖြစ်တယ်ဖြစ်တယ်ဖြစ်တာတော့ဖြစ်တော့ဒါမှသူအဟိုဟိုလိုတော့အာဟုသူကံရီတော့မဟုတ်ဘူးဒါမှအာဟုသူလားအခုဆိုလားအခုလိုပဲလုံးဝစိတ်ဖြစ်တာရှင်မင်းကအခုပြောတယ်လောဘဆိုတပည့်တော်တို့နားလေတယ်လောဘဘာလောဘကိုရှင်မင်းဆိုလိုတာလဲရှင်မင်းတပည့်တော်နားထောင်နေတယ်ဒီလောဘ negative တွေအခုရှင်မင်းရှင်းပြသွားတာတွေအကုန်လုံး negative တွေလေဒါပေါ်တော့အဲ့ဒါတပည့်တော်တို့တင်တာလောဘဆိုဥမာတိတ်ပြီးတော့ပို့သူများနဲ့ပို့ကုသို့ပို့လို့ကျင်းလို့ပို့လူတဲ့လူကြတော့လေဒီလူလဲအခုပြောမှာလားအဲ့นักก็ควยจาไว้นะแล้วเราจะပြောအောင်ဟုတ်တယ်ပေါ့ပါလေလောဘနဲ့အလောဘစန္ဒလို့စန္ဒဘူးတူစန္ဒစန္ဒသူတို့က different ဒီ different တစ်ခုနားမလဲဒါကြီးမရှင်းဘူးဆိုရယ်ဆက်ဟုတ်တယ်เนาะလောဘဒီအာယုံတစ်ခုမှာမရရင်မနေနိုင်ဘူးသူကကိုယ်ကใจနှစ်တဲ့အာယုံပေါ့เนาะပြောင်းပြောင်းတော့မတူဘူးဒါကြီးကအရာသာကြံ့နှစ်တိုင်းနှစ်တိုင်းအသာနှစ်တိုင်းနှစ်တိုင်းဆင်းတဲ့တရားတော်မတူဘူးနော်ကိုနှစ်တဲ့အာယုတစ်ခုမှာမရရင်မနေနိုင်တော့အောင်လိုချင်နေတယ်နော်လိုချင်မှုကိုဘာလို့ခေါ်လဲလောဘလို့ဆန္ဒကတော့လိုချင်တယ်ဆန္ဒလည်းဟိုမှာကြောင်းကြီးစောက်ပြီးလိုချင်တယ်လေဟုတ်တယ်ကုသိုလ်လိုချင်တယ်လေလိုချင်တာကြောင့်လောဘပြောလို့မရသူကြတော့အဲ့အာယုမှာဟုတ်တွေ့တာလည်းဟာမပါဘူးညှိကတာမပါဘူးတော့လူချင်းုံတက်တယ်ပဲကြောင်းကြီးဆောက်လူချင်းတယ်ဒီကြောင်းကလားမတွေ့တာနေဘူးအိမ်လုံးမဟုတ်လေသူများတော့အိမ်နဲ့ကြောင်းစားကျင်တာကြတော့ရှင်ပြသူများတော့ပို့ပြီးတော်လာစူးစားကျင်တာတို့ဘာတို့ဒါတွေလည်းတော့မဟုတ်ဘူးစန္ဒာဒါလည်းပဲခုနလိုပေါ့ဒီရုပ်စာကမှသူများတော့ဖျားဖြစ်အောင်ပါဏီဖြစ်ရအောင်အဲအဲ့ဒါတော့ဟုတ်တယ်ဘုရားမြောင်ပါဏီဖြစ်ရမယ်စန္ဒပဲစန္ဒပဲမဟုတ်လောဘမဟုတ်ဘူးဟုတ်ဘာလို့ဆိုရုပ်သာကဒီအာယုံမှာသူညှိကပ်ပြွေတောင်းမှုဒီအာယုံရဲ့ဒီတတ်မှတ်မှုကလွတ်ထွက်ခြင်းဘုရားဖြစ်ခြင်းနဲ့ဆိုတာဟုတ်ပါလေဒါပဲနဲ့မရမနေတူဒါပဲ process တိုင်းတော့သွားမယ်အဲ့ process ကိုလုံးဝဖြစ်မှာဟုတ်ဟုတ်လားမလုံးပဲတော့မဖြစ်ဘူးလေဒါပေမဲ့သူက attach မပါဘူးအားလေးကမပေးရလဲဆိုတော့လောဘဟာတဲ့ဘုရားရှင်တို့ဟိုးခေတ်ကတော့ဒီတောထဲမှာမြောက်တွေဖမ်းလို့ရှိရင်မြောက်နှေးစဲဆိုတဲ့အပင်ရှိတယ်ကတ်တရားလို့ပေါ့နော်တိတ်ကတ်တဲ့အပင်ရှိအဲ့ဒါနဲ့မြောက်တွေသွားတဲ့လမ်းမှာခြားတာဘာသာလမ်းမှာခြားတာဆိုတော့မြောက်ကအဲ့ဒါဟိုတော့မြောက်ဆိုတဲ့တတ်တော်ကရှောက်ကန်တော့ကန်လို့လက်နဲ့ကန်လက်ကတ်တော့လက်ကတ်သွားရင်ဒီဘက်လက်ကတ်လက်ကတ်ပြောနောက်လက်နဲ့ကန်တယ်လက်ကတ်သွားရင်ခါချောင်းအကုန်လုံးကတ်တော့နောက်ဆိုလုံးမရတော့အဲ့ဒါဟုတ်ဆိုတာအဲ့လေကိုဖိုင်းဆိုတော့အဲ့ဒါနဲ့တူတယ်ဒီအာယုံတစ်ခုမှာဒီလောဘကလုံးဝသူ attach ဖြစ်တယ်ညှိကပ်တွယ်တာမှုပါနေဆန္ဒကတော့လူချင်းတဲ့သဘောတသက်ပဲအဲ့လိုမျိုးညှိကပ်တွယ်တာမှုနှောင်ဖွဲ့မပါဘူးသဘောပါဘူးဘုသူလုံးပြောလဲနှောင်ဖွဲ့မပါဘူးလေသူကတော့လွယ်လွယ်လေးလို့ဆိုလူစကားအရာပြောတာဆိုတော့လောဘကြီးပဲပေါ့ဟုတ်တယ်ကိုကိုရှိလာတဲ့ပိုလိုချင်းဒါလောဘလို့ကိုတတ်မှတ်ချလိုက်တာဟုတ်အဲ့ဒါကြောင့်မလို့ဟုတ်တယ်အဲ့တော့မတူဘောနော်မတူဘောခုနကလူငိုတန်းမကုသိုလ်ရေးဟာလာတန်တာကထမြောက်ဖို့စသည်ဖြင့်ပါရမီကုသိုလ်ဖရားလို့စသည်ပို့ကိုယ်ပါရမီဖြည့်တယ်ဆိုတာကြတော့ဆန္ဒဖရားဖြစ်ခြင်းနဲ့ဆန္ဒမပါရကူကြီးဖြစ်ခြင်းဆန္ဒနော်ဇာဝကြီးဖြစ်ခြင်းနဲ့ဒါဆန္ဒပဲပြောလို့ရပြောအောင်ဟုတ်ดาวโลภะလို့ပြောနေတယ်။ဖြီးပေါက်ကျင်တာကဟမ်ဖြီးပေါက်အဲ့လောဘပဲ။အဲ့ဒါကြောင့်လောဘဖြီးပေါက်ကျင်တာကြောင့်လောဘဖြစ်သွားတာ
လောဘဆိုတာဒါတော့မဟုတ်ဘူးဆန္ဒဒါတခုလည်းတွေ့ရှိပါတယ်တချို့ကလည်းဘုန်းကြီးကြောင်းလူမဲ့ဟာဆိုတာဆန္ဒတချို့ကလည်းအဲ့လိုလာလျှောက်တယ်ခဏခဏဦးဇင်းတို့တော့ကြားတာကြီးရရှင်ပြတတိတော်ဆူတောင်းပေးပါတတိတော်ထိထိုးရတယ်ထိပေါ့ရင်တော့တတိတော်ဘုန်းကြီးကြောင်းအဲ့ဒါလည်းဟိုညီစရာပြောရအောင်မယ်ဟိုတခါလေးပြောက်လို့ဖြစ်နေဟုတ်လားတရားဝင်မြေထဲမှာခီးသွားတယ်တခါလေးပြောက်ပါဟိုအဲ့ဒီလေယာနှစ်ကောတင်းနေတဲ့ခါကျချွေစီကုန်စီရောကြီးကိုကြည့်ပြီးသူကအားကြီးကဒီကနေလွတ်လို့ရှိရင်ချွေကုန်စီရောဘလို့ဘလို့လို့ပေါ့တန်းအောင်တကယ်လဲအဲ့မှာဟိုပင်ကြက်လေးမျောလာသူကအဲ့ပင်ကြက်လေးတွေ့တာရလွတ်သွားခါကျစိတ်ကတော့ပြောနေပြီးကြောကြောလာသူပဲပြောအဲ့လိုမျိုးဆိုတော့မဟုတ်ဘူးပေါ့နောက်ဟိုကြားဘူးလားမသိဘူးဟိုဘုံညောင်းနေမှာဆိုတော့ညာတက်ပြန်ရောညာတက်ကျုပ်ကဟိုဥပုသောင်းတယ်လို့ပေါ့ဟာသူစားစရာတနေကုန်ရှာမရဘူးလေတနေကုန်ရှာလဲစားစရာမရတဲ့ခါကျသူပါဖြစ်လဲဆိုတော့တော်သွားတယ်ငါဒီနေ့ငါဒီနေ့တော့ဥပုသောင်းလိုက်တော့အဲ့လိုမျိုးသုံးပြပြီးတော့မှဥပုသောင်းတော့မယ်လို့သုံးပြပြီးတော့မှတမေတကောင်တွေ့တဲ့ခါကျတော့အာဘုကနောင်နေမှာစောင့်ရအောင်ဟုတ်လားဒီနေ့ကစားလိုက်ဘာကြားမရတော့ပြီးတော့သူ့ကိုစမ်းလာသူ့တီလာအဲဇတ်တော်ရမှာရှိတယ်အဲ့လိုမျိုးဆိုတော့မဟုတ်ဘူးပေါ့နော်အဲ့လိုမျိုးဆိုတော့မဟုတ်ဘူးအဲ့တော့ဟိုဒါရီယအမှန်တိမ်မှုရဲ့ခါကြီးရဲ့ဒီစိတ်တွေရဲ့သဘောတဘာဝတွေကမစလို့ရဲ့တန်တမာဖြစ်တာအမြင်နဲ့အတွက်ကြောင့်မလို့ဒါရီအပြောင်းလဲရှန်တိမ်မှုဖြစ်သွားတယ်ရှိမတနာနေတာနေပြီးတော့မတတ်တပါးလေးဒုက္ခရောက်နေတယ်ပေါ့တနာရယ်ခုခေတ်ဆိုဒီမှာတော့မာစီခေလင်းလို့ပြောတယ်ဒီလိုတနာလို့တတ်လိုက်ဒီမှာတော့မသိဘူးအင်္ဂလန်မှာဆိုလို့ရှိရင်ဒီတတ်ပြည့်တဲ့ဆန္ဒကြီးအိမ်မှာမွေးထားတဲ့ပက်ပက်ဒေါ်ပက်ကက်တော့တော့စီရီယက်ကြီးအေးဖြစ်လာပြီဆိုလို့ရှိရင်ပိုင်ရှင်ကတော့ပို့လိုက်ပါပို့ရောတတ်ခိုင်းတာဟာသူတို့ကြည့်ဒါတိမ်မှာပဲကုလို့လည်းမရဘူးဆရာမပြောလိုက်တယ်ဟောမခံစားစင်နေဘူးဆိုရင်ဒါမှရှင်းလာခြင်းတတ်တော်ဟုတ်တယ်ဆိုဘယ်တော့လူပဲဖြစ်တရားမကြောက်တာပဲဟုတ်ပါပထမတော့ကရုဏာမှန်တယ်စိတ်ကပြောင်းလာအဲဒီစက်ကြီးရှင်ကိုလက်မခံနိုင်တဲ့ဒေါသအဲကရုဏာရဲ့နောက်ကကပ်ပါတတ်တဲ့အချိန်မှာဒေါသပဲတတ်ခံလိုက်တယ်ကိုယ်တိုင်မတတ်နိုင်သူများတတ်ခံနိုင်တယ်ဆိုတာဒေါသစိတ်ဖြစ်ဒါမှအဲ့ဒါမသိဘူးဒီမှာတော့အဲ့ဒါကြောင့်တို့ကမာစီပဲခေါ်မာစီခေးလေးလို့ခေါ်တယ်တဏှာတို့တက်လိုက်တာလေတဏှာတက်တာတတ်တော်ဆိုပြဿနာမရှိဘူးဖေးမေမာဆိုပြဿနာကဖေးမေမာဟောမရှင်းပေါ်မှာဟာငါဆက်ကိုဖြုတ်တော့မယ်အချို့ဆုံးပြခိုင်းတယ်လေဒါမျိုးဟိုမှာခဏနာဦးစင်းတို့ကြောက်မှလာပြီးတော့မေးတယ်ဘုံဘုံဘယ်လိုလုပ်အောင်ရှင်းမှာနေမရှင်းကဖြုတ်တော့နေဖေးမရှင်းနိုင်တော့ပြောတယ်တပည့်တော်ကသွားပေါ့နော်ဒါတော့သဘောတူပါဟာသွားပြီလို့သဘောမတူတယ်ဟုတ်တယ်ပဲသွားပြီဘောမသွားပြီသဘောတူရင်ကိုတတ်ခိုင်းလို့ဖြစ်သွားလိမ့်မယ်ကိုတတ်ခိုင်းလို့ဖြစ်သွားရင်တော့ပြေစံတန်လေးကထိုက်တော့အမေတာဖြေတာကံဖြစ်တော့ဒါကြောက်ဆက်ပေါ့ဟုတ်ပါဘူးဟုတ်တယ်ပါစိတ်ကတော့အဲ့လိုဆိုစိတ်ကအမှန်တမ်းမှလင်းမြန်တယ်တိမ်မွေတယ်သူသူ့ရဲ့ခုနကဖြစ်တာလေးတွေကခုနဆန္ဒနဲ့လောဘကိုဆန္ဒစိတ်နဲ့လောဘစိတ်ဖြစ်နေတာဘယ်ဟာဖြစ်မှန်းဆိုတာခွဲခြားဖို့ရတယ်မတက်ဒီဒီ line လေးကဘော်ဒါ line လေးက very thin ပါပါလေးခိုးရတယ်ခိုးရတယ်ပါပါလေးเนาะအဲ့တော့သူကလောဘဆိုတော့လောဘ attach ပါသူကဆန္ဒကမပါဘူးသူကဖြစ်ချင်တယ်လုတ်ချင်လောဘတက်ကြောက်တယ်เนาะအဲ့တော့အဲ့လိုတော့ခွဲပြီးတော့နားလေးအောင်ပြောနော်အဲ့လိုကာယကံရှင်ကတက်ခိုင်းတယ်ကိုတိတ်ဟုတ်ခံမနိုင်တော့ဘူးဟုတ်ကာရဉ္စင်ဟာတတ်ခိုင်းတာလည်းပဲသူကသူတတ်သိခြင်းလည်းဆိုတာဒေါသစိတ်ဒေါသစိတ်နဲ့တည်တဲ့အတွက်ကြောင့်မလို့ဦးဇင်းတို့ကတော့ဟိုသွားမဲ့သူ့ရဲ့နောက်ကနောက်ဘဝနော် next life ကတော့ကြောက်ရံကောင်းတယ်လို့ပြောပါမယ်သူမှာသူများအတက်ကိုတတ်တဲ့ပါဏာတိပါဒကံတော့မထိုက်ဘူးဘာခုကကိုတတ်တယ်ဟောအကဲဒီပြင်းလူကိုတတ်တယ်ပဲသူက cancer patient ဆိုတာဒီပြင်းလူကိုတတ်ခိုင်းတတ်ခိုင်းအဲ့ဒီလူကသာသမီးကိုတတ်ခိုင်းမယ်ဆိုတော့ဒါဆိုရင်ဘယ်လိုဖြစ်ရအောင်သာသမီးကိုငါဒီစက်ကိုတော့ဖြုတ်လိုက်တော့ကငါသိချင်းပြီအဲသာသမီးကတော့ဖြုတ်လိုက်ပြီသူပြောလို့ဖြုတ်တာအဲဒါဆိုရင်အဲဒါလည်းသူ့ရဲ့ပြောကပါလေ
မှာတည်ခြင်းနဲ့လွာသွားသူဖြုတ်လိုက်တယ်ဆိုရင်ပြဿနာမဟုတ်ဘူး။မင်းကအဖေကမှတအားငါ့ကိုပိုက်ဖြုတ်ပြီးငါတည်ခြင်းပြီးပြောလို့တအားဖြုတ်နေတယ်ပဲ။ဒါသူပြောတာပါ။ကာယကံပါဘူး။ကာယကံပါတယ်။ပစ္စနံဝိရကံရောက်။အေးဘော။ပစ္စကံမလဲ။အဲ့လိုတည်ခြင်းနဲ့ပါလေဖန်905ကပါ။အဲ့လိုတော့မဟုတ်ဘူးလို့မှရဲ။ဖန်905ကဆိုတော့စကားတော့မဟုတ်ပါဘူး။ဖန်905ကိုမကနဲ့မကနဲ့ဒါသူ့ရဲ့ဒီဖြစ်တဲ့ဒီသူစိတ်ရဲ့ဟိုပါတော့အခြေအနေပုံမူရောဟိုနားလိုအေအတ္တခါရိကရိတ္တခါရိစသည်ပဲအခြေအကြောင်းနေများရှိရမှာနော်သူစိတ်ဒီစေတနာကထက်တန်မှုသူလုံးလာအင်ပုတ်ကဘယ်လောက်ရှိတယ်ဆိုရဲဒီမန္တလဝါရောဟိုမှာအင်ပုတ်ဒီပုံမှာမူတည်ပြီးတွေ့ရတာဟုတ်အဲ့တော့စိတ်ဒီပုံတက်တာတော့မှပဲစိတ်မွေးနေမြခံရဆိုဖန်905ကကပါမှာမကဘူးခင်ဗျေကောင်းတယ်စိတ်ကြီးတော့တက်တယ်ဖန်ငါးငါးကမကောက်ခံစိတ်အမွေးနဲ့မြခံဆိုတက်တဲ့ဒေါ်နော်ဒေါ်ကစိတ်နေတော့ဒီခန္ဓာကိုဝိရိယအားထုတ်ရတယ်ဒါတော့ပြဲစိတ်ကလေးကောင်တက်တာနဲ့နော်စင်ကြီးတောင်တက်တာနဲ့အခုဆိုရင်တူလားမေးအခုကတော့တိစ္ဆာနေပဲတက်တာပဲဟုတ်စင်ကအမွေးနဲ့လေဘုန်းတော်စင်ကအမွေးဟိုအမွေးအမွေးနဲ့ဆိုတာသူကအမွေးနဲ့ပြောတာပြည့်စိတ်ကလားမဆိုတော့ပြည့်စိတ်ကပြောတာပါအမွေးအခုကအမွေးနဲ့ပြောတာပြည့်စိတ်ကအကောင်သေးရတဲ့ကြောင့်တတ်တဲ့အခါမှာကိုယ့်ရဲ့လုံးလဝီရိယအားဆိုင်မှုကနည်းနည်းလေးရယ်စင်ကောင်ကြီးကိုတတ်တဲ့အခါအားဆိုင်ရတယ်အဲ့ဒါပဲမတူဘူးလားမတူဘူးလေပြောပြရနော်တတ်တဲ့ဘာနာတိပါရခြင်းတူမယ်မတူသီလရှိတဲ့ပုံမှာသီလရှိတဲ့ပုဂ္ဂိုလ်မှာတတ်တာလားသီလမရှိဘဲနဲ့ဒီတဲ့ပုဂ္ဂိုလ်မှာတတ်တာသီလရှိတဲ့ပုဂ္ဂိုလ်မှာတတ်ရင်အပြစ်ကကြီးတာအပြစ်ကြီးသေးကိုပြောတယ်အမှန်ပြောတာနော်အပြစ်ဒီကြီးသေးကိုချိန်ထိုးတဲ့နေရာပြောတယ်သီလရှိတဲ့ပုဂ္ဂိုလ်ကသီလမရှိနောက်အကောင်ကြီးသေးဟောလုံးလာကိုဖြစ်ရဆက်ရပေါ့ Okay ဆိုတော့အကြောင်းကတခုလည်းမဟုတ်ဘူးဓာကြီးကစဉ်းစားမှာနော်အကြောင်းကအများကြီးရှိတယ်အကျိုးတစ်ခုမှာအကြောင်းကအများကြီးရယ်ဟုတ် different different ဖြစ်သွားတယ်ဘဝရာမသိလို့လားအဲ့လိုရှိရနော်ဒါကြောင့်မလို့ဟိုလောဘစိတ်ဒီလောဘစိတ်ကဒီလိုပြောနေပြီမဲ့လို့ခွန်းရလို့အကြောင်းအရာတွေကတော့ဒါကြောင့်မို့သံဃုတိပညာဆိုတာဖယ်ထားလို့မရပရမတ္ထကြီးပဲထုတ်လို့မရလောကမှာခွန်းကဒါလည်းကောင်းသမုဒိယံတော့ပါစင်တော့ကောင်းကြီးရဲ့ dimension နဲ့တော့ပါခဲ့ဒါပေမဲ့ကိုယ့်ရဲ့ခွန်းကအဲ့ပုံမှန်လိုက် dimension ကိုလိုက်ပြီးတော့ဒီကိုယ့်ရဲ့လုံလောက်ကြီးကကာယကဒီလုံလဝီရအထုံမှုကြတော့စင်ကြတော့ချက်တဲ့နဲ့မသိဘူးလေ။ပြည့်စိတ်ကလေးကတော့ဒါလေးဖြစ်ပြီးသိပါလား။ဒီလိုလေးလိုလေးခွာရအောင်။နော်။အဲ့ဒါခွာပြီးတော့ဖျက်။မတူဘူးပေါ့။ဒါကြောင့်မလို့ကိုယ်ကိုကြိုက်တဲ့နေ့တည်းကမှအစားအစာတခုစားနေဘူးပဲ။ဟဲ့လောဘကစိတ်ကြီးဖြစ်နေတယ်။ဘောင်းမြောင်းဝလာနေဟာလား။အမ်ဟမ်ဘာဂါလေးတခုကြိုက်နေတယ်။ဒီလိုမျိုးစိတ်ဖြစ်မှာပေါ့သောမနာတာလေးလေးပါးလေးကတစ်ခုခုဖြစ်မှာပေါ့အဲဆိုဘုံဘုံငါတို့အုံတို့ခေါက်ဆိုဝါတောင်းတာငါကြိုက်တာကြီးဆိုဆိုင်နေလောဘစိတ်ဖြစ်လာကြလို့အော်ဘာဖြစ်ချိတာပဲစားလိုက်ပါမယ်လေဆိုရင်ရောဥပိ္ပခာသဟာကိုဖြစ်တာဟိုအဲ့ဒါကဦးဇင်းတို့ကတစ်ခုရှိတယ်ဒါဆိုရင်ဟိုဒါလေးကမလွတ်တော့ဘူးလားဦးဇင်းတို့ရန်တော်တွေမှာတော့ပြစ္ဆကနာဆင်ရင်ပြီးစားခိုင်းတယ်လို့ဆိုပါရလေဒါတိနဲ့စားပေါ့နော်ဒီပုံမှာดาวมันมาซ่าละมันนี่นะဆိုတဲ့စိတ်မျိုးဖြစ်เสียอ่ะဖြစ်เสียอ่ะဟုတ်လားဘုရားဒီမင်္ဂလာ restaurant ကိုလိုက်စားနေကြရှာဖွေရောကြိုက်တယ် restaurant ကိုမှတ်ထားလားဒီ restaurant မှတ်ထားနောက်ကဆက်သွားအောင်မှာတန်တာရဲ့စိတ်ကြတော့အေးအဲ့ dash ပါသွားတယ်ဒါဆိုတော့ဒါလောဘပဲဒါတလောက်ဒီတော့တိမ်မွေးရလေခုနအကျန်းစားခုနကံမြောက်သွားတဲ့လောဘတွေပြောတယ်ခုနဘာနဲ့ဘောညာဥစ္စာကိုယူရမတရားယူရဆိုတာတော့အာရိဏတဏ္ဍာကံမြောက်သွားအဲ့ဒါရဇလာမှာပဲဒီခုနပြောတဲ့ကိုဘာကိုတရားနဲ့လျော်ညီတာရှာလာတဲ့အစာတောက်ကိုဟိုမှာသွားစားတဲ့အခါဒီအစာတောက်ကိုအတက်ပါလာတယ်လို့လောဘအကုသို့တော့အကုသို့ပဲနော်အကုသို့တော့အကုသို့ပဲအကုသို့ဆင်းဖြစ်သွားတာပဲအရှင်မြတ်ပြောတဲ့ဒေါသဆိုတာအရှင်မြတ်ဘာလို့ဆိုလဲဒေါသမလာသေးဘူးတော်တော်မြေကုန်းကရောဥမာကိုတေးခြင်းနဲ့ဆိုရဲဆိုကြရတဲ့အရှင်မြတ်ဆိုရလေဒါဒေါသစိတ်ကပါတာဒေါသတပိတော့နားလေတဲ့ဒေါသဆိုတော့စိတ်ဆိုးပြီးတော့လေလူကတိတ်ပြီးတော့ဝင်ပြူနေတယ်လေဟိုဥစားအဲ့ဒါကိုတပိတော့ရောနားလေထားတဲ့ဒေါသအဲ့ဒါလည်းဒေါသပဲအရှင်မြတ်ဆိုလို့တဲ့ဒေါသပါဆိုတာ
လို့သူများတက်တယ်ဟာဆိုတာပဏာတိပါဒနော်ပြင်စာဟိုပြင်စာပြင်စာ၅ပါးတည်တာပေါ့၅ပါးတည်တာလည်းပဏာတိပါဒသူများတက်တဲ့အခါမှာဒေါသမှုစိတ်နဲ့တက်တာပဲအေးမှန်နေဒီဟိုကိုကိုကိုဟိုစာဟိုကိုကိုကိုအဆုံးစီရင်လိုတဲ့ပုံကိုကြတော့သူကဘာလို့ဒေါသစိတ်ပါလာတာဟာဘာလို့ဒေါသစိတ်ပါလဲဆိုတာသူခိုင်းအင်းနဲ့ပဲသူသိချင်းနေတာတွေ့ကြုံနေရတဲ့အခြေအနေကိုမခံစားရသေးတဲ့လားဒီတိုင်းသိချင်းဘူးလားအာလုံးက everything okay နေရလို့တရားကိုသွားမိတယ်ဘယ်သူကသိချင်းတယ်ပြောပါတခုခုတော့သူကပြဿနာရှိတယ်နေချောင်းကြံနေဆိုရတဲ့ခါကြီးကဒီ situation ကိုလက်မခံနိုင်လို့လက်မခံနိုင်လားဘောတာဘောတာပြဲလို့တာပြန်ပြီးတော့ against လုပ်တာဒီအခြေအနေကနေဒီလိုသတ်သေးလိုက်လွတ်သွားမလို့ထင်တယ်ထင်လို့လုပ်တာပေါ့တယ်ပါတိမလို့ပါစိတ်ဆင်းရတာလည်းဒေါသဒါဘောလို့မယ်ရဲ့စိတ်ဆင်းရတာဒေါသပေါ့ depression နဲ့ဒေါသပါသူကဒေါသအတက်ရှိတယ်ဒီဒေါသနှုတ်တာရှိတယ်ဟိုနှုတ်တယ်ဆိုတာဒီဂီနေတာဒီဂီများကဒေါသတော့သိတာရှူရှူရှေးရဲ့ခါရဲမျက်နှာတွေနေလာခန္ဓာကိုယ်အပြည့်အဝတွေကြမ်းတမ်းလာမယ်ပြောတဲ့စကားတွေကတခါလေဟိုရဲရဲတမဲရဲရဲရကားစကားတွေထွက်လာမယ်ဒါမျိုးတွေပေါ့နော်အမြင်သာတဲ့ထင်သာရှိဒီ version ဒေါသပဲအမှုသာဒေါသအမှုသာဒေါသကို तू ကတော့ဒီကြီးကနေ तू အတက်ဒေါသနဲ့အကြဒေါသနှစ်မျိုးရှိအဒီ version ကတကယ်တော့ဒေါသပါဒီ situation မှာ तू ကလက်မခံဘူးလက်မခံချင်ဘူးနော်အဲ့ဒါဒါဒေါသမှုဆိုကြတာပြောလာအောင်ဒါအင်ချိုလောက်တာပေါ့အဲ့တော့ခဏလို့ဒီလောဘကြီးဒီဥစဉ်လို့ဒီလောဘမှုစိတ်ဖြစ်ရင်ဒီလောဘကဥစဉ်မျိုးဖြစ်တာသူကအဲ့အာယုတစ်ခုမှာသူကမိကတွေ့တာမှုမရရင်မဖြစ်ဘူးဆိုတဲ့ဟာမျိုးသူကအားလေစန္ဒအဲ့လိုမပါဘူးဆိုတာဒီလိုခွဲနေတယ်စန္ဒဟာဒါကြောင့်မလို့ခါခါကြတော့လောဘနောက်ကိုလိုက်တဲ့စန္ဒတွေလည်းရှိတယ်ဒါနောက်စေတိပိုင်းဒါကြောင့်စိတ်ဥစားပေါ့ကောစေတိပိုင်းရောက်တဲ့အခါကျတော့ဒီလောဘဆိုဆန္ဒဆိုစိတ်နဲ့တွဲဖြစ်တဲ့စေတိတရားတွေနံတရားတွေအဲ့တော့ तू ကဟိုအများကြီးခရုတ်လိုက်ဖြစ်တာတယောက်တည်းကဒီခုပြောနေတာခေါင်းဆောင်ပြောနေတယ်လောဘကခေါင်းဆောင်ပြောနေတယ်လောဘစိတ်ရှင်းပါမှဒီလောဘခေါင်းဆောင် तू ကလီဒယ်ဒါမှမဟုတ်ဒကာကြီးတို့ဒီမှာအသေးဖွားနေလောက်တယ်လီဒယ်ပြောတဲ့လို့လို့ရကုံဝိုင်းလို့ရဟုတ်လားအကုံဝိုင်းလို့ရသို့တော့တခုခုကိုဟိုတတူချရင်တော့ဒီလီဒါကိုပြောဒီကောင်ဆောင်ကပြောသူ့ဒီလိုပေါ့နော်လောကသူကဆရာကြီးသူကလီဒါမလို့သူ့ကိုခေါင်းတယ်ဒါပေမဲ့သူနဲ့အတူသူကဖြစ်တဲ့တရားအများကြီးအများကြီးတွေ့မလားတွေ့ရခါကျရင်ဒီဆန္ဒကလောကနောက်ကိုလိုက်သွားရှိဒါဆိုတော့အခုလိုဒီလောကကိုဖြစ်သွားတခါကျတော့ဒီဆန္ဒနောက်ကိုဒီလောဘကဆန္ဒအောက်မှာဝင်ပြီးဆန္ဒကဥစည်းသွားရဆိုတော့လောဘမမှန်မှုနိုင်တော့ဘောเนาะဒိုမနိတ်မလုပ်ဘူးဘောဒိုမနိတ်ဘောကလည်းဆန္ဒအားကြီးသွားရဆိုရင်ဦးဇင်းတို့ပထမ်းမှာဆိုလို့ရှိရင်ပထမ်းမှာဆန္ဒဓိပတိအေးဓိပတိပစ္စည်းမှာဟုတ်လားဆန္ဒဓိပတိဆိုဆန္ဒတက်လို့ရှိရင်ထိတ်တန်းရောက်သွားတယ်အများကြီးရှိတယ်အဲဆန္ဒကသူကပေါ်ဖူးဖြစ်သွားတယ်ပေါ်ဖြစ်သွားတဲ့ခါကျတော့ဒီလောဘတွေပါတယ်သူကဝင်သွားသူ့အလိုတိုင်းလိုက်ရလောဘကသူ့ကိုမမှန်မှုနိုင်တော့ဘာမျိုးရရှိကြောက်အဲ့လိုမျိုးတွေနဲ့ဒီစိတ်ရဲ့အခြေအနေလေတို့ကအဲ့တော့အဲ့ဒီစေတိတ်ပိုင်းရောက်တဲ့ခါကျတော့ဒီလိုလာပြီးတော့ဒီစိတ်နဲ့ဒီလုံးစိတ်မှာဒီဘယ်စေတိတ်တွေရှင်လဲဘယ်စိတ်တွေတွေ့ဖြစ်တယ်လို့ကဥမာအဲ့မှာကြည့်ပြန်ကြည့်လို့ရှင်ပို့ပြီးတော့ထင်ရှားလာတယ်ပို့ပြီးတော့စဉ်းစားလို့ပို့ကောင်းတယ်ပို့ပြီးနားလည်တာပေါ့ဘောနော်တို့ကတော့ဒီစိတ်ရဲ့ဘောတဘာဝကအရင်ဆုံးနားလည်မှခုနပြန်တွဲတဲ့ခါနားလည်တယ်ကြောင့်ဒါကိုပဲအရင်ဆုံးအဲ့တော့ဒီရှစ်ခုပဲခဲ့ဒီဟာပြန်ဆိုကြည့်အောင်ဒါရအောင်သောကနတာသာကုတေတိတရာသံဃေယောကာမိကာယိကာစေတဘာတဘာသောကနတာသာကုတေတိတရာသံဃေယောကာမိကာယိကာရိကာစေတဘာသောကနတာသာကုတေတိတရာဝိတေယောအာရိကာရိကာစေတဘာသောကနတာသာကုတေတိတရာဝိတေယောသတ္တဝိအာရိကာစေဥပေခာဟောဒိဋ္ဌိတရာယောတမယောအထေတာရိဥပေခာဟောဒိဋ္ဌိတရာတမယောတထေတာရိကာစေသာ
ဥပေက္ခာဥပေက္ခာတောဒိဋ္ဌိကတာဝိညာယအာင္ခာရိကစေတဘာဥပေက္ခာဥပေက္ခာတောဒိဋ္ဌိကတာဝိညာယတာတ္တာရိကစေတဘာအဲ့လိုအဲ့လိုနော်လောဘ28ပါးဆိုရင်ကိုကအဲ့ဒီလိုကိုစိတ်ထဲမှာမြင်လာမြင်လာနော်အဲ့လိုနားလေအဲ့တော့မာမြဝန္တာဖြစ်တယ်ဟာလားလေဒီလိုလောက်တာအပြစ်ရှိတယ်ဆိုပြီးတော့သူများကတိုက်တွန်းလို့လောရတယ်ဆိုလို့ရှိရင်လောရတဲ့လောဘစိတ်ကြောင့်ပဲစိတ်ဖြစ်မှာဘာမြဝန္တာဖြစ်တယ်ဟာလားအပြစ်ရှိတယ်လို့သံသမာဒီလိုလောတာလောက်တာအပြစ်ရှိတယ်လို့ပဲသိတယ်နော်သူများကတိုက်တွန်းလို့လောရတယ်ဆိုရင်တာတင်ခါရယ်စရိကအပြည့်ဆုံးပြောင်းစုပဲသိတယ်ဘောမနာတာကိုဒိဋ္ဌိကတာတံမယောတာတိပါရိကစိတ်တပါဟုတ်လားတာတိပါရိကတာတိပါရိကတိုက်တွန်းချက်မပါဘူးဟုတ်ပြန်ပြောမယ်ဒီဘုပြန်ပြောမယ်တူများတိုက်တွန်းချက်ဘာမြောင်ဝန္တာရှိရဲ့ဟုတ်လားဒီဟာလောက်တာတန္တရာမှာအပြည့်ရှိတယ်လို့မယူဆဘူးဩဒိဋ္ဌိကတာဝိပယောနော်ဩမယူဆဘူးသူများတိုက်တွန်းလို့လုပ်တယ်တာတင်္ခာရိကတာတင်္ခာရအဲ့တော့သောမနတာတာကိုဒိဋ္ဌိကတာဝိပယောတာတင်္ခာရိကတာတင်္ခာရိကအဲ့ဒီမြတ်တိုက်တွန်းတယ်လေမြတ်တိုက်တွန်းတယ်လေမြတ်တိုက်တွန်းတယ်တာတင်္ခာရိကဖြစ်ပါတယ်ဟုတ်လားတာတင်္ခာရိကအဲ့ဒါခါကြောက်လဲဟုတ်လားမောင်မြောင်ဝါသာမဟုတ်မဖြစ်ဘူးဟုတ်လားမောင်မြောင်ဝါသာမဖြစ်ဘူးဒီလိုလွတ်လိုက်တာသန္တရာမှာအပြည့်မရှိဘူးလို့လဲသူယူဆတယ်နော်အပြည့်မရှိဘူးလို့ယူဆရနော်အပြည့်မရှိဘူးလို့ယူဆရဲကိုယ့်ဘက်ကိုလည်းထင်းထင်းသန်သန်လုပ်တယ်ဆိုရင်ပဲစိတ်ဖြစ်တော့သောမနကတဟာကိုသောမနတာဘာမြောင်းတာမဟုတ်ဘူးလေအောင်မြောင်းတာဥပိ္ပက sorry ဥပိ္ပကတဟာကိုဒိဋ္ဌိကတသံပယောဥပိ္ပကမေဘောဟုတ်တယ်ဟုတ်ပါတယ်ဒိဋ္ဌိကသံပယောအပြည့်ရှိတယ်လို့ယူဆအောင်လေသာသင်္ခာသာသင်္ခာဥပိ္ပကရှိတယ်လို့ယူဆအောင်လို့ရေသာသင်္ခာဝိပယမြေဆောင်တို့ဝိပကတာတေခာရိကဟမ်အပြည့်ရှိရလို့မာနောဒီလောကအပြည့်ရှိရတန်တန်မှာအပြည့်ရှိရဆိုရင်ဒါဒိဋ္ဌိယူဆရင်ဒိဋ္ဌိမပါဘူးအပြည့်မရှိဘူးလို့ယူရင်ဒိဋ္ဌိပါနေပေါ့ယူမှားနေပေါ့ဟုတ်လားဟမ်အပြည့်မရှိဘူးဆိုရင်ဒိဋ္ဌိကတာတံမျိုးဖြစ်မှာဝိပယဖြစ်မှာအပြည့်မရှိဘူးလို့ယူရင်ဒီရိကတာဝိပယောတံမီယောတံမီအပြည့်ရှိရလို့ယူရင်ဒိဋ္ဌိကတာဝိပယောဒိဋ္ဌိမပါဘူးလေအော်ဒိဋ္ဌိမပါတကယ်တော့ဒီလောဘစိတ်တွေဟာအပြည့်ရှိတာရောလောဘစိတ်နဲ့လုံးလို့ရှိရင်အပြည့်ရှိတာရောလေအဲ့တော့အပြည့်မရှိဘူးလို့ယူဆပြီးတော့လုံးမိတယ်လုံးမိတယ်လည်းရှိတာပေါ့အပြည့်ရှိရလို့ယူဆပြီးတော့လုံးတာလည်းရှိတာပေါ့ဆိုတော့အဲ့အဲ့ဒါဒီစာဟောဖြစ်အောင်တော့ဘုရားနားလည်အောင်ဒါကြောင့်မပြောရဲဟုတ်တကူချင်းတည်းနားလည်တရားဆိုင်ဟောနော်ဝိပယောယူဆရဝိပယောဝိပယောလားဗျာအပြစ်ရှိရဲ့လို့ယူဆအပြစ်ရှိရင်အဲ့ဒါမင်းမယ်လေအပြစ်ရှိရဲ့လို့ယူဆရင်အဲ့ဒီယူဆကမှားလားမှန်လားမှန်တယ်မှန်တယ်မှန်တယ်ဆိုရင်ဒိဋ္ဌိပါမလားမပါဘူးလားမပါဘူးမပါဘူးဒိဋ္ဌိကတမ်းမျိုးဖြစ်မလားဝိပယောဝိပယောဝိပယောအဲဒါပြောတာဒီလိုကိုယ့်ကိုပြန်မေးကြည့်အဲ့ဒါဟုတ်လားအားခက်တာမဟုတ်အားခက်တာဆိုတော့ဒိဋ္ဌိကအဲအယူမားတာလေဟုတ်ဒိဋ္ဌိဆိုတာအယူမားတာကိုပြောတာဒါမှပြောပြပေးတယ်မတွေ့တော့ဒီဒိဋ္ဌိတွေယူမားတယ်ဒီဒိဋ္ဌိတွေကြောင့်မလို့ဒီမှာလောဘမှုစိတ်တွေဖြစ်ရဒီကနော်လောဘစိတ်တွေဖြစ်တာအဲ့တော့အဲ့ဒီဖြစ်တဲ့အခါကျတော့အယူမားမှုပါလားမပါလားဆိုတာကမှတ်လို့ဖြစ်နော်တန်တာမှာပြည့်ရှိရလို့ယူဆရင်မှန်တယ်ဒါဒိဋ္ဌိမပါဘူးတဏ္ဍာအပြည့်မရှိဘွားတာမှာအပြည့်မရှိဘူးလို့ယူဆပြီးလို့ရင်ဒိဋ္ဌိကဒိဋ္ဌိပါတယ်ဒိဋ္ဌိကသံမေယောဟုတ်လားအဲ့ဒီစကားလုံးကိုအပြည့်ရှင်ပြဆက်မသွားဘူးတပည့်တော်ဆိုဆိုကြပါဆိုလူတယောက်ကဒီလိုတော့လဲတေချာအတိအကျမသိဘူးပေါ့လေဟုတ်ပြီတော့ဝင်မဲ့ तू ဟာအဲ့ဒီ၈ပါးနဲ့လောဘကိုကင်းနေဆိုရင်အဲ့ဒီလူကဘာဖြစ်နိုင်အိုးဥစ္စာဘာ result ရမလဲဘလို့တက်ရမလဲဘလို့ဆိုကြပါစို့ဘလို့ရှင်းပါနဲ့ဥမာဆိုကြပါစို့သူကတော့ဒီလိုတော့တက်ချင်းတော့လည်းမသိဘူးဟုတ်ပြီဗျာဒါပေမဲ့ तू လောဘလောဘမရှိတဲ့ပုံကိုအဲ့လိုပုံကိုမျိုးဆိုရင်ဘလို့အကျိုးတက်ရမှုရှိမလဲ तू ဘဝမှာ
တော်တယ်ပုံကျတယ်လောဘမရှိဘူးဆိုတဲ့ပုဂ္ဂိုလ်ကရဟန္တာဖြစ်တယ်လို့ပြောတာလောဘလုံးဝမရှိဘူးဆိုရင်ရဟန္တာဆိုရင်တော့သူကတော့သိနေပြီဆိုလိုတာတပိတော့တပိဥမတ်အရှင်ပြတပိတော့ဆိုလိုတာအခုအရှင်ဘုရားပြောတပိတော့သိသွားတယ်โอเคဒီလောဘရှစ်ပါးတော့ပေါ့ဆိုတော့ရှောင်းကျင်လိုက်ဟဲ့ဒါပေမဲ့တပိတော့အဲ့ဒီပါတီတွေတော့တခုမှသတိလည်းမရဘူးငွေလုံးလည်းမရတတ်ဘူးတပိတော့ category နဲ့ထားလိုက်တယ်လေလောဘ10ပါးရှိတယ်လေဘာတွေလဲတော့မသိဘူးဒါပေမဲ့ဒီလောဘကတော့မကောင်းဘူးဆိုတော့တပိတော့တည်တယ်တည်ပြီးတော့ဥမာတပိတော့ရှောင်းကျင်လိုက်တယ်ဆိုခဲ့ရင်ရောရှောင်းကျင်တယ်ဆိုဟုတ်ပြီရှောင်းကျင်တဲ့ခိုက်တာမှတော့မဖြစ်ဘူးပေါ့ဒါဦးဇင်းပြောတာပုထုဇဉ်မှာဖြစ်နိုင်တယ်ကိုပြောပြတာနော်အများအားဖြစ်နေမယ်လို့တော့မဆိုလိုဘူးပေါ့ရှောင်ကျင်တဲ့ခိုက်တံမှာတော့မဖြစ်ဘူးပေါ့ရှောင်ကျင်နိုင်တဲ့ခိုက်တံမှာတော့မဖြစ်ဘူးပေါ့တို့တော့အဲ့ဒါကသူကစိတ်ချရတဲ့အနေထားမျိုးတော့မဟုတ်ဘူးလေတကယ်ကိုယ်တဏ္ဍာမှာအမှခုနကလေးတက်နေတဲ့ဒီလောဘရှိနေတယ်ရှိနေတဲ့ခါကျတော့ခုနပြောတဲ့ဒီအာယုံကအာမကြီးလို့ပဲဖြစ်မယ်ကိုကအတက်စပေါင်းမဖြစ်တာတကယ်ဟောကိုယ့်ရဲ့ဒီစင်ကျင်တဲ့စိတ်ကနှလုံးသွင်းတဲ့စိတ်ကပို့ပြီးတော့ strong ဖြစ်နေလို့ပဲဖြစ်မယ်ဒီခက်ခနာဒီစိတ်တွေမဖြစ်ဘဲနဲ့ဖြစ်နိုင်ပါလေအဲ့လို situation ကတော့လုံးဝမဖြစ်ဘူးဆိုတော့ပုရုဇဉ်မှာမဖြစ်နိုင်ဘူး။တပည့်တော်ဆိုတာလူတယောက်ကဗုဒ္ဓဘာသာမဟုတ်ဘူး။ဟုတ်ပြီ။ဟာလားဟိုရင်းရဲ့ဟိုဘာကံခေါ့မလဲသူများကိုတတ်တယ်။ဟာလားအဲ့ဒါတွေလည်းသူနားမလဲ။ဒါနဲ့သူပွဲစိတ်လေးလည်းတတ်လို့တဲ့စိတ်ဆန္ဒမရှိဘူး။ဟာလားဥပမာဘာတော်ကောင်းမှတတ်လို့တဲ့ဆန္ဒမရှိဒီလူကသူကတော့ဗုဒ္ဓဘာသာတော့မဟုတ်ဘူးလေ။အဲ့ဒါတူရင်တူအဲ့လိုပုံပုံမျိုးကဘယ်လိုဖြစ်မှာလဲအဲ့လိုပုံပုံမျိုးကဆိုကြောင်းပြောဒီစိတ်တွေပြောနေတာဘုရားဘာသာကိုပြောနေတာပေါ့ဒီစိတ်တွေက for all being ပဲတော့အားလုံးတို့ပြန်မပြန်တော့အားလုံးတို့ဘုသူဟိုကဘုရားဘာသာပြင်မှာခရစ်ယာန်ပြင်မှာမွတ်စလင်ပြင်မှာဟိန္ဒူပြင်မှာဘာပဲဖြစ်ဖြစ်သူရဲ့စိတ် situation အခြေအနေကဒီလိုအချက်တွေနဲ့မကိုက်ရင်ဘူးဒီဆိုလို့ရှိရင်ဒီလုံးမှုစိတ်ရှိပါမဖြစ်ဘူးပဲ။ဟုတ်ပါဘူး။မဖြစ်တာဘာလာနဲ့မဆိုင်ဘူး။တရားပါ။ဟုတ်တယ်။ဖြစ်တာမဖြစ်တာဘာလာနဲ့သူရဲ့ချင်းသွမှုပိုင်းပဲ။အဲ့ဒါပဲဆိုင်တယ်။သူကခုနပြောလို့မတတ်ဘူး။ဟုတ်လား။သူများလည်းမတတ်ဘူးဘာညာအဲ့လိုပေါ့နော်။ရှောင်ကျင်တယ်ပေါ့။အဲ့လိုမျိုးဆိုရင်တော့တည်တနာမှာတရားပါ။တရားပါ။ဒါကဘာလာနဲ့မဆိုင်ဘူး။တရားပါ။တရားပါ။ဒါကလူတိုင်းမှာဖြစ်တယ်ဖြစ်နိုင်တဲ့အခြေအနေကိုပြောနေတာ။တရားပါ။နေချာကြီး။နေချာပဲပြောတာ။တကယ်တမ်းလည်းအခြေအနေနဲ့ဒါဖြစ်နေလို့ဆိုလိုတာလည်းပေါ့ဒါမှမဟုတ်တိုက်ဆိုင်လို့ရှိရင်တော့ဒီဒါဖြစ်နိုင်နေရှိတယ် positive ပေါ့တင်ပါဖြစ်နိုင်နေရှိတယ်အခြေအနေဖြစ်နိုင်နေရှိတယ် probability ကအခြေအနေရှိတယ်ဦးဇင်းတို့ကဟိုမှာခုနလေးတက်တက်နဲ့စီနေနေရှိနေတာလောကပါခင်ဗျာကိန်းနေတာအတိုင်းဆိုပြီးတော့သူရဲ့အကြိုက်နဲ့တွေ့သွားပြီဆိုလို့ရှိရင်ဖြစ်တာဒါလေးဥပမာတစ်ခုဆိုကြပါဆိုဟိုဇတ်တော်ရဲ့တစ်ခုထုတ်ပြရတယ်အနေဋ္ဌကန္တာဆိုရယ်သရိုသားတယောက်ရှိတယ်အနေဋ္ဌကန္တာသရိုသားဆိုတာမြမဗျာလာဖြစ်တာလူပြောမှာလာဖြစ်တယ်သူကတိတ်ချမ်းသာတဲ့ဟိုဟာဘဝမှာဖြစ်တယ်ပသေးသားပေါ့ဒါမှမဟုတ်သူအမျိုးသမီးအနံ့ကိုမခံနိုင်ဘူးဒါကြောင့်မို့အနေဋ္ဌကန္တာလို့ပြောတာဒါဒီအမျိုးသမီးတွေရဲ့အနံ့ကိုကန္တာမခံနိုင်လို့သူနာမည်ဝဲလို့ပေးတာအဲ့တော့ကြည့်အောင်သူ့မေအောင်ကင်လို့မရဘာမှပြရလားအဲ့ဒီတစ်သေးတာတဲ့အချိန်ရရောက်လာတဲ့ခါကျမိဘတွေကအိမ်အောင်ချပေးဘူးသူကမလို့ခြင်းတဲ့ခါကျတော့သူကမိဘတွေကခဏခဏပြောသူကလည်းမလို့ခြင်းဒါနဲ့လည်းဒီနေ့ကျတော့ဘာလုပ်လိုက်လဲဒါတော့ခဏခဏပြောနေတာရွှေချမ်းသာတယ်လို့ဆိုရွှေရုပ်ထုခိုင်းပြည်စရာအဲ့ဒီရွှေရုပ်လို့လှတဲ့မျိုးသမီးရရင်ယူဝယ်ပြောတော့မရှိနိုင်လို့ရှင်လားဟုတ်ပါဗျာဒါနဲ့ဟိုကတတိဆိုတော့ကဲလာစမ်းပုံသားလေးရှာအဲ့ရွှေပေးလိုက်ရွှေကြီးပါပေးလိုက်အဲ့ရွှေနဲ့တူတယ်မျိုးသမီးလက်ရှာရှာလို့ရတယ်ဘာလို့ရှိခေါ်လာအဲ့ရှာဟိုပါဝါကိုဒီလိုတိုင်းပြီဘာတိုင်းပြီဟမ်ချပါတော့အဲ့ရောပါတော့သွားတွေ့ရောသွားတွေ့တဲ့ခါကျတော့အဲ့ဒါရင်ပြန်ကြလိုက်တယ်ဟာတွေ့ပြီရွှေလိုလာတာမျိုးသမီးတွေ့ပြီဒီပုဂ္ဂိုလ်ငါကမရှိတဲ့လောဘကိလေသာအတိုင်းမှာထလာဖြစ်လာငါကတော့မရနိုင်ဘူးထင်တာရှိရလဲဆိုတော့သူ့စိတ်ထဲမှာ
တွေ့ရင်အခါဝေဘုခေဒီလိုလေးများရှိတာမဟုတ်ဘူးဆိုတော့တရေကကြားရမှာလို့လမ်းနဲ့ချီပြီးတော့လာလဲတယ်ဟောလဲလာအဲ့ဒီတထေသမီးလေးကလည်းလမ်းမှာရင်တောက်ပြီးတော့သေရောအဲ့မှာမရမနေနဲ့ဖြစ်တော့တာငါကိုရှိတဲ့လောဘအခံကရှိနေပြီလားတော်သူ့ရဲ့အကြိုက်မတွေ့သေးဘူးဟုတ်ကဲ့ဟောတပိတော့ဒီဟို question မဲ့တိလောက်ပါရှင်မဲ့တပိတော့တိတ်ပြီးတော့မတိဘူးဟုတ်ပါဘူးမတိဘူးဆိုတာလေခေါင်းကလို့ဩဃာတတော့မနေကိုမေ့ကုန်ပြီဟုတ်တယ်မလားဒါပေမဲ့တပိတော့မတိပင်နဲ့ဘလို့ပြောမလားတပိတော့ဒီပါဠိသောမနတာဟိုမတိပင်နဲ့အဲ့ဒီဟာမျိုးကိုဟိုတပိတော့ရှောင်ကျင်လိုက်ရင်တပိတော့တွေတိကျလို့မရှိဘူးလားရှိရအဲ့ဒါကိုရှိရပါဘူးရှိရပါဘူးသို့တော့ဟိုတိပြီးတော့ရှောင်ကျင်တာနဲ့လုံးဝမတိရဲဆိုတာဒီလိုဒီတိတာမတိတိရတော့တိလို့တာလုံနိုင်တာပေါ့လေအရှင်မြတ်အတိမရှိရင်အလုတ်ဆိုတာမဖြစ်ဘူးအတိရအရင်လာတာတိတော့တိလေတို့ပင်နဲ့ခုနကတော့လေတောမတတာတို့အဲ့အဲ့တိလို့လေတပိတော့ဟိုပါဠိတွေပါတယ်အဲ့ဒါမျိုးမတိပင်နဲ့အရှင်မြတ်တပိတော့ဆိုလို့တာတပိတော့ဟုတ်ပါလေဒါကြောင့်ပြောပါဘောဒီအရေးမသိရမလို့လဲမသိရလို့အားလို့ဖြစ်တယ်လို့သူကတော့ပြောနေတာမဟုတ်ဘူးတင်အဲတော်တော်တင်လို့သိရခါကြတော့သိရလို့ကတော့မသိရလို့ပို့ပြီးတော့ရှောင်ကျင်တဲ့အားမှာတော့မတူဘူးပေါ့နော်စံတပ်သူကတော့ပို့ပြီးတော့ဒီသေးသေးရခါကြတော့သူကပို့ပြီးတော့ရှောင်ကျင်တဲ့ခါကြတော့ပို့ပြီးတော့ကောင်းတာနော်ဟိုမသိမှမရှောင်နိုင်ဘူးပြောတာမဟုတ်ဘူးမသိတော့ရှောင်နိုင်ပါလေဟိုမသိလို့မသိဘဲနဲ့ဒါလည်းမသိဘဲနဲ့ရဟနာဖြစ်သွားတယ်ဘုံကြီးရှိတာကဲတော့တည်ရခါကြတော့မဖြစ်လဲဆိုရင်ဒီဟာတင်တော့တည်ရမြတ်စွာဘုရားတွေ့လို့ရှိရင်ဒီစကားတွေတလုံးကြားလိုက်တာနဲ့ကိုဉာဏ်တော့တန်းတန်းတန်းနဲ့တက်ပါဘူးလူကျေးဇူးတွေရှိဒီလိုအကျိုးတွေရှိဘာမှနားမလဲလင်းလို့သား900ဘီဒီမာဒီကောမနာတာတာကိုဒီဒီကရာတံမျိုးဓာရီယွနေညာတိုင်းဘီဒီမာဆောင်းနဲ့မထီရခုထဲမှာနေပြီးတော့ယွနေတယ်အောင်ညာတိုင်းညာတိုင်းအဲ့ဒီတန်နေကိုသူတို့ကကြားနေလင်းလို့ပဲရှိနော်လိမ့်ဆန်အဲ့ဒါဒီအံလေးကသိနေအောင်လို့ကောင်းတာပဲဆိုပြီးတော့ဒီအံပုံမှာသူတို့နှစ်သက်တဲ့အဲ့ဒီအဲ့ဒါနဲ့သိပြီးတော့မှဦးဇင်းတော်ကြီးခေါ်တော်မြတ်စွာဘုရားတာဏာမှာရဟန်းတွေလာပြတာ900ကျော်ကွာအဲ့ဒါအကုန်လုံးပြီးတော့မှစောင့်သွားတယ်ရှင်သာရိပုတ္တရာသိပြလိုက်တာသူပြီးတော့မှကုန်ရပါဒါတိရိစ္ဆာန်ဘဝနဲ့ဒီအံလေးကိုဟိုဖြစ်တာဘာမှအသေးပဲသိတာဘူးလူနေထားနဲ့ဒီလိုသိပြီးတော့နားလေသွားပြီဆိုရင်ဒကာကြီးနောက်တရားမျိုးကြားလိုက်တာနဲ့ဖျားရှင်စီမှာကြားလိုက်တာနဲ့ဒိုင်းဆိုညာခါပွင့်ပါဘီလိုကျေးဇူးတော့ရှိတယ်။အော်တော်တယ်။ဟောဒါကြောင့်မတင်ရတာ။တင်ပါတော့။ဟုတ်လားဗျာနော်။မသိမသိတော့လည်းပဲမဖြစ်ဘူးတော့မဟုတ်ဘူးဖြစ်တယ်။ရှောင်ကျင်နေရင်တော့အကုသို့ဆိုတာပါတော့။တင်ပါ။ရှောင်ကျင်နေရင်တော့ဒါရပါလေ။ရှောင်ကျင်ဖို့အဓိကဟုတ်။တင်ပါတော့။ဆိုတော့ဒီလိုသိရတဲ့အတွက်ကြောင့်ဒီပါဠိကိုနားရည်ဒီပါဠိကိုကိုကလေ့လာဘူးတဲ့အတွက်ကြောင့်မလို့။မြတ်စွာဘုရားတိုင်းဘုရားတိုင်းဟောရင်ပါဠိနဲ့တော့ဟောဒါသာဘုရားရှင်ကတရားတစ်ပုဒ်ကိုဒီတရားလေးသံလေးချလိုက်တာနဲ့ကိုကိုညာပွင့်သွားနိုင်တယ်ဒီ trigger လေးကိုကိုရတော့တယ်ဒီလိုသင်ရတာအဲ့လိုကြိုးရှိတယ်မတူဘူးတော့ရဟန္တာဖြစ်တာမျိုးမတူဘူးအကျိုးရဟန္တာဖြစ်တာရိုးရဟန္တာဖြစ်တယ်အကျိုးကရဟန္တာလည်းဖြစ်ပိဋကတ်သုံးလို့လည်းခါလေးတတ်သွားတယ်အဲ့ဒါပုံကောင်းလားကောင်းတယ်ဟောပိဋကတ်သုံးကိုအကုန်တတ်သွားတယ်ရဟန္တာဟိုအကျိုးရဟန္တာရဟန္တာကိုဖြစ်တာပဲကိလေသာကကုန်တာပဲရှိတာပဲပိဋကတ်တတ်တတ်သင်ရတယ်မတတ်ဘူးအဲ့လိုကြီးရယ်နော်အဲ့လိုကျေးဇူးတွေတော့ရှိပါနော်ကဲထားတာအဲ့တော့အေးခုနားလေတဲ့ခါကျတော့အဲ့လိုပါနော်ဒီနေရာမှာခုနကဒေတိကရသံပြူလားဝိပြုလားဆိုတော့မှာနည်းနည်းလေး confuse ဖြစ်နေပါသလိုဆရာခုနကမေးခွန်းတွေမေးကြည့်ရဟိုတိုက်တွန်းတာမတိုက်တွန်းတာရှင်းနော်တိုက်တွန်းတာမတိုက်တွန်းတာရှင်းတယ်ဒေတိပါအောင်ပါတော့ယူမဟုရှိမရှိပေါ်မှာခွဲရမှာနော်ယူမရင်ယူမားနေယူမားတယ်ဆိုတာတန်ត្រာမတရားအပြည့်ရှိတယ်လို့ယူဆရင်ဒိဋ္ဌိပါမလားမပါဘူးလားစဉ်းစားအပြည့်ရှိတယ်လို့ယူဆရင်အယူမားပါမှာယူမားမပါဘူးအပြည့်မရှိဘူးလို့ယူရင်ဘယူမားမပါတယ်ဒါလို့နားလည်ရမယ်ဟုတ်လားအဲတော့ယူမားမပါတာကဒီလိုအယူမမှုပါတာတန်ပြီးရောအယူမမှုမပါရင်ဘယ်လိုလဲအဲ့တော့အရေးကြီးတာတခုဦးဇင်းကဘာဓာရီကိုဘာနဲ့ပြန်ပြီးရှင်းပြမလဲဆိုတော့ဟို၅ပါးသီလနဲ့ပြန်ကြည့်ကြအောင်
မပါသေးလားဆိုတာထက်ကိုဦးဇင်းတို့ကဟိုဟာရှိပါတယ်ဗါလဲဒုစရိုက်10ပါးပေါ့နော်ဒုစရိုက်10ပါးပြုတဲ့အခါမှာဒီခုနပြောတဲ့စိတ်တွေကဘာတွေပါမလဲဆိုတော့နောက်ပြန်ကြည့်ခြင်းအဲ့တော့ကုလောဇရထအောင်ဒီနှစ်ခုဆက်သွားတာပါဒါအကုလောကုံမှာအခုကုလောကုံသွားရင်ဒီ9ပါးတိလအနာဒီပါလာစုတဲ့တာဒါပဲစိတ်တွေဖြစ်သွားတယ်ဆိုတော့ပြန်ကြည့်ခြင်းနော်အခုတော့ရှေ့ဆက်ပြီးတော့ဒါလေးဖတ်ပေါ့အဲ့တော့ဒီလောဘစိတ်၈ပါးနဲ့ပတ်သက်တော့ဘာမှမေးစရာမရှိအောင်နော်ဒီတော့ဒေါသမှုစိတ်ကဘာကိုဆက်သွားလဲဒေါသမှုစိတ်ကနည်းနည်းလေးနှစ်ပါးလေးပဲရှိတာအဲ့တော့ဒေါသဖြစ်တယ်ဆိုတော့စိတ်ရဲ့ခံစားမှုကဘာဖြစ်မှာဆိုရင်ဟုတ်လားဟမ်စိတ်ဆိုးစိတ်ပြတ်မဖြစ်ဘူးလားစိတ်ဆိုးစိတ်ပြတ်စိတ်ရဲ့ခံစားမှုဒီမှာတော့ဟောမြောင်းဝန်တာသောမနတာဒီဒေါသမှုစိတ်နှစ်ပါးကြတော့စိတ်ရဲ့ခံစားမှုကဘာဖြစ်လာမလဲဆိုလို့ရှိရင်စိတ်ဆိုးဒေါသစိတ်ဆိုးစိတ်ပြတ်တဲ့ဒေါမနတာဟုတ်လားဒေါမနတာတဟကုန်ခေါ်တူတယ်စိတ်ဆိုးစိတ်ပြည့်တဲ့စိတ်ရဲ့ခံစားမှုနဲ့တခွာဖြစ်တယ်ဒီဒေါသဖြစ်လာဒီအာရုံတစ်ခုဟုတ်လားတွေ့ကြုံလာတယ်ကိုမကြိုက်တဲ့ကိုမနစ်တဲ့အာရုံကိုတွေ့ကြုံလာရယ်စိတ်ဆိုးစိတ်ပြည့်မဖြစ်ဘူးလားဖြစ်တာပေါ့နော်မလို့ခြင်းဘူးပေါ့နော်ဒီဥစ္စာဒီအာရုံလက်မခံနိုင်ဘူးပေါ့ဟုတ်လားအဲ့လိုဖြစ်တာဘယ်ဘာလို့ခေါ်လဲဆိုတော့စိတ်ဆိုးစိတ်ပြည့်တယ်လို့မှားလို့ကတော့သုံးတယ်ပေါ့တကယ်ပါဠိလိုကဒေါမနတဒေါမနတဆိုတာဒုမနပဲနော်တကယ်လည်းဒုနမနာဒုဆိုမကောင်းတဲ့မနာစိတ်မကောင်းတဲ့စိတ်ခံစားမှုပေါ့မကောင်းတဲ့စိတ်ရဲ့ခံစားမှုပေါ့နော်ဒါတော့အဲတော့ဒေါမနတဆိုတာစိတ်ဆိုးစိတ်ပြတ်လို့လာလေရမှတ်ထားတော့လောကထဲမှာဒီလိုပဲတော့ဒေါမနတတခါကိုနောက်ဒေါသမှုစိတ်ဆိုတော့သူ့ရဲ့ဒီအဓိကအကြောင်းရင်းကဘာကြောင့်ဖြစ်တယ်လဲဆိုတော့ဒေါသကြောင့်ဖြစ်ရဟုတ်တယ်မို့ဒေါသမှုစိတ်ကိုနာမည်တက်ထားတာဒေါသကြောင့်ဖြစ်လို့ဒေါသဆိုတဲ့ဒီစေတသိက်ကြောင့်ဖြစ်ရတဲ့စိတ်ကိုဒေါသမှုစိတ်လို့ခေါ်တာဆိုတော့သူ့မှာဒေါသပါရအောင်ဒါပေမဲ့ဒေါသကိုတော့နာမည်နဲ့ဆိုပါရဒီနေရာမှာပဋိက္ခာလို့သုံးပြီးတော့ပဋိက္ခာတံပယောလို့ခေါ်ပါတယ်ပဋိက္ခာဆိုတာဒေါသနဲ့အတူတူပဲဟုတ်လားပဋိက္ခာနဲ့ဒေါသစီနာမည်ပဲခေါ်တယ်ပဋိက္ခာဆိုထိလိုက်တာဒေါသလည်းပဲအာယုံတော့ပြီးတော့ထိလိုက်တာပဲအာယုံလက်မခံဘူးလေဟုတ်လားအာယုံကကိုယ်မကြိုက်တဲ့ကိုယ်မနစ်တဲ့ကိုယ်လိုမရှိတဲ့အာယုံမျိုးဖြစ်နေတာဟုတ်ဖြစ်နေဆိုတော့ပဋိက္ခာကိုထိလိုက်တာခေါ်တယ်ဒေါသနဲ့နာမည်ပဲခေါ်တယ်ဒုက္ခဒေါသကိုဆိုတာလေဒေါသရှင်တယ်ပေါ့ဟုတ်တာပေါ့ဒေါသမှုစိတ်ဆိုဒေါသရှင်တယ်ပေါ့ဒေါသမပါမဒေါသစိတ်ပဲဖြစ်နော်ပြီးရခါကျတော့သူများတိုက်တွန်းမတိုက်တွန်းရှိတယ်သူများမတိုက်တွန်းရင်အသင်္ခါရိကဟိုဘဝလိုပေါ့နော်အပြည့်မရတော့ဘူးနောက်စိတ်တစ်ခုကတော့သူများတိုက်တွန်းရင်တသင်္ခါရိကဟုတ်လားပြည့်စုံမရတော့မသိဘူးနော်ဘုရားကအကုန်လုံးတစ်ခုလုံးကတော့အကုန်လုံးဒေါမနသတာကိုအဓိကတန်းမြုပ်တည်းဘာပဲကွာပါလဲဆိုတော့သူများတိုက်တွန်းမတိုက်တွန်းမဲကွာဒေါသမှုစိတ်ကြတော့ဒေါသဖြစ်ကြတယ်အဲ့နှစ်ခုပဲရှိတယ်။ဦးဇင်းတို့ဒေါသဖြစ်ပြီဆိုရင်ဒီနှစ်ခုရတစ်ခုဖြစ်မှာ။ဒေါသ။ဒီကတည်းကလို့ဖြစ်ရင်ဖြစ်မှာ။ဒီမှာတည်းကတော့ကိုယ့်အောင်ဒေါသဖြစ်တာရှိမယ်။နော်။ဒီနှစ်ခုပဲ။ဒေါသကနည်းနည်းလေးရေလောဘတော့မများဘူး။ဒေါသမှာတော့ဝိပယုတ်မရှိပါဘူး။ဝိပယုတ်မပါတော့ဘူးကွာ။ဝိပယုတ်မပါဘူးကဒေါသမှမပါရင်ဒေါသမှုစိတ်ကိုခေါ်ပြရအောင်အကြောင်းမရှိဘူး။ဟုတ်လား။အဲ့ဒါကိုမာကတော့ဒိဋ္ဌိမပါလဲပဲသူကလောဘကခေါင်းဆောင်ဖြစ်တာဖြစ်တဲ့အတွက်ကြောင့်မို့နော်အဲ့ကြောင့်မို့သူကကြတော့ဉာဏ်ပြုတ်ပြုတ်ခွဲရဒီမှာကြတော့ဒေါသမပါပဲနဲ့ဖြစ်နိုင်တဲ့အတွက်ကြောင့်မို့ဒါကြောင့်မို့ဒီမှာဒီနာမည်လေးထည့်ထားတာလည်းဆိုရတဲ့အကြောင်းရှိတယ်ဥပမာသူတို့လောကမှာလည်းအဲ့ထင်ရှားပါတယ်ခါခါကြတော့ဒေါသစိတ်နဲ့ပဲမှာဒ
ဘယင်ကရေပြုံးပြုံးနဲ့ပဲဒီကောင်းကိုဟိုစားပြေပြောဟာလုံးလိုက်ဒါလဲညီညီသားနဲ့အိပ်ပြောစီဝါဆိုပြောလိုက်ဟုတ်ကြည့်တော့ဒီသူပြုံးပြုံးရှင်ရင်နဲ့ပြောလိုက်တာပဲဆိုတော့လောဘများဖြစ်လာဝမ်းမြောက်ဝမ်းသာဖြစ်လာလို့ထင်စရာမရှိဘူးရှိတယ်ဟုတ်လားအဲ့ဒါမှမရှိအောင်ဒါတွေဟုတ်ဆရာပြထဲဘုံနာတာနောက်ပဋိကဆိုတော့လေဒီလိုဒေါသဖြစ်နေတဲ့အချိန်မှာခေါင်းတော်ဒိဋ္ဌိပါလားအယူမှမပါလားဆိုတော့တန်ရရှိအယူမှမဒေါသမထိုင်မထိုင်အဲ့လိုနားရအောင်နော်အယူမှမမဆိုင်ဘူးဒေါသထွက်လာတာအယူမှလည်းမဆိုင်ဒါသိအောင်လို့လည်းပဲပဋိက္ခံပြီးတော့လို့ဒါထည့်ပြထားခေါ်ပါဆက်ကြည့်ရှင်ရအချိန်လေးဟိုဟိုလိုရှုပ်ထွေးသွားမှာဆိုးလို့ပေါ့ခုနကလိုပြောရင်းနဲ့ပဲဒီအစီရင်ချက်ချလိုက်တယ်ဒီကောင်းကောင်းဟိုတိတ်လိုက်กว่าအိပ်ပြောလို့လိုက်ခွာတတ်ခိုင်းတာပါတကယ်ပြောရစကားမှနူးညံ့သိမ့်ဝင်တယ်စကားပဲပြောတော့ကြည့်ရောရည်ပြင်းပြောမယ်ဒါသုံးမသားဖြစ်လားရှင်ဇာရှိမှာဆိုလို့ပြောလို့ဆိုတာဒေါသဆိုရင်တော့ဒုဏ္ဏတာတာကိုပဲစိတ်ရခံစားမှုကစိတ်ဆိုးစိတ်ပြက်ဘယ်တော့မှပေါင်းမလာတာဖြစ်ရတော့မရှိနောက်ပြောလဲပဲအမယူမလို့ဆိုကြပါစို့ဟိုခုဘာသာကြားတွေပါဒီတကယ်ကိုဟွာဖြစ်တဲ့တိရစ္ဆာန်တွေကိုတတ်ပြီးတော့ရစ်ပူဆိုရင်ဘုရားကိုပူဆိုရင်ကုသိုလ်ရရလို့မယူဆအောင်လားမယူဆရနော်ဒါပေမဲ့လို့အဲ့ဒီယူဆတဲ့အယူမှားတွေလောဘစိတ်ကတက်တက်ပဲတက်တဲ့အချိန်မှာတော့ပါလေတော်တော်ဒါပဲယူမှားရှိမှဆိုတော့နော်ဒီအယူမှားကြောင့်ဒီဒေါသစိတ်ကဖြစ်တာလားဆိုပြီးတော့ယူမှားတန်နေရမှာဖြစ်အောင်လို့ဆိုပါရမယ်ပဋိကတံမျိုးဆွဲထည့်တာတက်တာကသူတို့ကဟိုဘက်မှာဒီဟာဖျားဖို့ပူဇော်တယ်ဘလို့ကျိုးရမယ်ဆိုပြီးတော့အယူမှားနဲ့ရှိရလောဘစိတ်ဖြစ်ရှိပြီးတော့မှဒီတက်တော်ကိုလယ်ဘင်းကိုလှီးတဲ့အချိန်မှာဒီစိတ်ဒေါနတာကိုအဓိကကြံပြုတ်စိတ်ပဲမူရာမူရာလေလိုရောဒေါသဒေါသဝင်းနေလို့မူရာဒေါသဝင်းနေတယ်ဒေါသပဲစိတ်ဆိုးစိတ်ပြက်တယ်ဝင်းနေတယ်ဆိုတာဒီဒေါမနတာဖြစ်အဲဟောဘာ definition ကလေးငုံငူလူချင်းငုံငူတူတူပဲနောက်တော့မှာကလေးလည်းပဲကလေးမူရာဘာလို့လဲသူသူရဲ့ခံစားမှုရှိရင်မကောင်းလို့သူလိုချင်တယ်မရလို့မဟုတ်ပဲသူစိတ်ထဲမှာဟာလာတခုခုကိုပေါ့နေလို့ထိုင်လို့မကောင်းလို့ငိုတယ်ဆက်လိုက်ပြအပြစ်ရှိလားဖေ။ပါအောင်လဲအဲ့လိုငိုစိတ်မကောင်းလို့ငိုရဲလို့မှအပြစ်ရှိပါသလားဒေါသဖြစ်တယ်ဆိုတော့စိတ်ကအကုသိုလ်စိတ်ပေါ့နော်အကုသိုလ်စိတ်ဆိုရင်တော့အပြစ်ရှိတယ်ပေါ့နော်ရှိတယ်ဆိုတာအပြစ်ဆိုတာတန်တရာပြစ်ဖြစ်ခြင်းလည်းဖြစ်မယ်တန်တရာဖြစ်မဟုတ်ဘဲနဲ့ပစ္စုပန်မှာပဲဒီပူလောင်မှုဆိုရဲမကောင်းတဲ့အဖြစ်ရရင်ပေါ့နော်မတူဘော့ situation ကသူများကိုမထိခတ်ဘူးဟိုဟိုအရန်ဝမ်းနေလုံးလုံးဆုံးရှုံးမှာဆုံးလုံးလုံးငိုတာရောအဖြစ်ရှိလားမျက်ရည်ကျတာရောဒီချောတော့ငိုရဲဆိုရဲကဒေါသဒီစိတ်နဲ့ငိုရဲဒေါသစိတ်နဲ့ငိုရဲဆိုရဲအကုသိုလ်ဖြစ်တယ်အကုသိုလ်ဖြစ်တယ်ဆိုတော့အကုသိုလ်ရဲ့အသေးပဲကအပြစ်ရှိရဲ့နော်အပြစ်ရှိတယ်ဘယ်သူ့ကိုမှမသူ့ဘယ်သူ့ကိုမှမထိခိုက်ဘူးသူများကျိုးကိုမပျက်စီးကြတဲ့အတွက်ကြောင့်မလို့ဟိုလိုဒူးစရိုက်ကန်နေတော့မမြောက်ဘူးပေါ့တန်တရာတော့ဟိုဘာမှမဖြစ်ဘူးပေါ့တို့တော့လည်းပဲကိုယ်တန်တန်မှာပူလောင်မှုတော့ဖြစ်လဲအဲ့ဒါကိုပဲခံစားရတာပဲအဲ့ဒီမကောင်းတဲ့အကျိုးကတော့ကိုယ်ပဲခံစားရတာပေါ့နော်အေးပေါ့အဲ့တော့အကြောင်းကိုပြစ်ရှိတယ်ဆိုဆိုအပြစ်ကနှမျိုးရှိတာပေါ့မိဘဆုံးလို့ငိုတဲ့ပုံကိုယ်ကြတော့ဒါလည်းပါတာပဲပေါ့အာကုသိုလ်ပဲပေါ့ဒါပါပဲအဲ့ဒီအာကုသိုလ်ကတော့ဟိုလိုတန်တရာဖြစ်ဒါလည်းပူအာကုသိုလ်မျိုးတော့မဟုတ်ဘူးကိုယ်တန်တာပူလောင်ပါအရင်ပူရန်ပူလောင်ပါအဲ့ဒီအပြစ်ပဲနော်အပြစ်ဆိုတာပါပါလေခင်ဗျာတန်တရာအပြစ်နဲ့တန်တရာအပြစ်နဲ့ဒီခုလောလောလတ်လတ်ပြစ်ဆုံးပံအပြစ်ပေါ့နော်အဲ့လိုပေါ့အဲ့လိုခွဲရမှာဒီဒါကြတော့ပြစ်တချို့ရည်ရည်လာသူများတခုမကြိုက်လို့တခုဒုက္ခရောက်လို့ရည်မိတယ်ဆိုတယ်အဲ့ဒါမျိုးကဘာဆက်ရည်ရဲ့ဟာကတော့
ဒီဒေါသစိတ်နဲ့တော့မရှိဘူးတော့မာရဲ့ဒီလောဘမှုစိတ်နဲ့သောမနတတဲ့ကဒီ၄ပါးတဲ့ကတစိတ်စိတ်နဲ့ရှိတာဘုရားပုရုษရှင်ပြောတာပုရုษရှင်နေရင်အာရေဖျားရမ်းတယ်တော့မရှိအဲ့လိုမရှိဖျားရမ်းတာပြုံးတာလားလိမ့်မယ်ဒီအာရေစိတ်ထဲမှာရှိတယ်ဖျားရမ်းတာပြုံးတဲ့စိတ်ကတော့အခုဆရာတော်တရားဟောနေဆရာတော်ကြီးဆိုနားထောင်လို့ကောင်းအဲ့ဒါကျတော့ဘယ်လိုစိတ်လို့ဟာဘုရားတရားအာယုံပြုပြီးရည်တာဖြစ်တဲ့အတွက်ကြောင့်မလို့တော့လောဘမှုစိတ်တော့မဟုတ်ပါဘူး။ကုသိုလ်စိတ်ပါဘူးနော်။ကုသိုလ်စိတ်ကဟိုဒီမာကြီးတို့နားလဲဒါကိုမြင်ရတွေ့ရကြတဲ့အတွက်ကြောင့်ဝမ်းမြောက်လာဖြစ်ပြီးရည်တယ်ဆိုတော့ဟိုဒီဒီကာမတောမနာစိတ်24ပါးထဲမှာပါတဲ့ကုသိုလ်စိတ်ကုသိုလ်တောမနာတာပေါ့နော်။အဲ့လိုဖြစ်မှာ။နော်အဲ့လိုပါနော်။ဒါကြောင့်မလို့ဒီမှာမြတ်စွာဘုရားကအဲ့လိုမျိုးဒေါမနတာကိုပရိကတမျိုးဆိုပြီးဒီလိုမျိုးထည့်ပြရတယ်။ဒါကယုံမတမ်းရာတွေဖြစ်လာမှာဆိုလို့ကနေတဲ့ချင်းနဲ့ရှင်လို့ဒီဒေါသဖြစ်တာလားဖြစ်တယ်လားဆိုတော့ဖြစ်မှာဆိုနော်အဲ့လိုမျိုးဖြစ်ဘူး။အဲစိတ်ကတော့ခုနပြောတဲ့အခြေအနေကတော့ဟိုကကြောင်းတယ်။ကြောင်းလို့ဆိုသူတို့ခုနပြောတဲ့ပုံကူတွေကဒီလိုမျိုးကတ္တဝါတကယ်ကောင်းပြီလို့ဆိုတတ္တဝါတွေကိုသူတို့တတ်ပြီးတော့ဘုရားကိုပူဇော်ရတာသူတို့မှာနောက်တစ်ချိန်တန္တရာမှာဗာဖြစ်မယ်။နောက်ဘဝမှာ heaven ကိုရောက်မယ်။ဘာတွေဘယ်လိုအားတွေစိစိန်တွေခံစားရမယ်ဆိုရင်သူတို့အယူမှားတဲ့လောဘစိတ်နဲ့သောမနတ္တဝိညာဝန္တာနဲ့လောက်တာပဲ။ဒီစိတ်ကတတ္တဒါမဲ့ဒီတ္တဝါကိုလေဘင်းကိုကြာကြာနာနာလှီးနေတဲ့အချိန်မှာတော့ဒေါသမှုစိတ်။ဒါပေမဲ့အဲ့ဒီနေရာမှာဥပမာဆိုပါတော့ထောင်ထဲမှာအပြစ်ရှိတဲ့လူတစ်ယောက်ကိုကတ္တစီအကျိုးရှင်ပဲပြပြလည်းပြင်းပဲတားရင်လေအဲ့တတ်ပြရတဲ့လူဟာသူ့မှာဒေါသစိတ်သူ့မှာမရှိဘူးသူကဘာလို့တောင်းဝန်ရသူကတတ်ရတာသူကတောင်းဝန်ရသူတတ်သူဒေါသစိတ်ဘာပြောငါတတ်ပဲငါဒါငါလိုပဲငါတတ်ဒါမှလို့ဆိုရင်မသေးရင်သူအပြစ်ရှိမှာတော့မကြောက်ဘူးလားတကယ်လို့သူကအဲ့လူကိုတတ်ပြရတယ်မသေးဘူးဆိုပါလို့သူတတ်လို့မသေးဘူးဆိုတော့သူပြောတယ်မသေးရင်ထပ်တတ်မှာသူကအဲ့လားပြောတာအဲ့လားပြောတာအဲ့တော့ဒေါသပဲတတ်တဲ့အချိန်မှာတော့ဒေါသပဲသေအောင်ကိုတတ်တယ်။ဟောသေအောင်ကိုတတ်တယ်။သေအောင်တတ်တာသူတည်းဒေါသဖြစ်တယ်။ဒါပေါ့ဟောဒါပေါ့စိတ်ကခံစားမှုရှိရှိမရှိရှိအဲ့ဒါဖြစ်ပေါ်လာအရှင်ဘုရား။ဟင်ဘယ်လိုလဲစိတ်ကတကယ်ခံစားမှုရှိရှိမရှိရှိတတ်နေတဲ့အချိန်မှာတော့အဲ့ဒါတော့အမြဲတမ်းတတ်နေတဲ့အချိန်မှာဘုရားကမတိလိုက်လို့ဟင်လာတကယ်တကယ်တကယ်သတိရဆိုလာ reality ကတကယ်ကိုရှိတယ်ကိုကတော့သတိမထားမိလို့လားအဲ့ဒါမျိုးအဲ့သတိရတော့တကယ်မထားမိဘူးဟုတ်ပါတော့ကိုကသတိမထားဘူးကိုသတိမထားလို့ဆိုတာစိတ်ရဲ့အလှည့်ပြောင်းအောင်အရန်ကိုလာတော့မြေရမြေကုန်လားဒီသတိမထားမိဘူးလေဒီလက်ဖြောက်တစ်ပြည့်အတွင်းမှာမသိမရှိဘူးသူကအဲ့ဒါအဲ့ဒါသတိမထားမိလက်ဖြောက်တစ်ပြည့်အတွင်းမှာဒီစိတ်ရဲ့ဂရီသတိမ်းဆိုဘီလီယံရှိကိုဖြစ်တယ်နော်ပြောင်းတာတိတ်မြန်ဆို very subtle လေဘာတော့သူချင်းမခုနပြောလို့ဗောဒီဒီ boundary လေးကဒီဘက်ကကုသိုလ်ကုသိုလ်စိတ်လို့ပြောအောင်ပါเนาะဟိုကရုဏာစိတ်ဗောခုနတတ္တဝါကိုတနာတဲ့စိတ်ကကုသိုလ်စိတ်ပဲဟိုဘက်ကဒေါသကသေစင်ဒီ situation ကိုလက်မခံနိုင်တဲ့ဒေါသနဲ့ boundary လေးကပါပါလေးဟိုဘက်ဒီဘက်ဖြတ်သွားတာကိုမသိလိုက်မသိလိုက်တော့ကုခေဒီမှာတော့နေရဗောခုနအဲ့လိုဒီကိုဆိုတာဒါတနာလို့တတ်လိုက်တာလေဒီစင်ကအဲ့ဒါဘုဇနမောရပါတော့မှာတနာလို့ကြတယ်ဆိုတာမရှိဘူးစိတ်ရာပြောင်းလဲမှုတစ်ခုကိုနားမလဲလို့တော့ဒီလိုသုံးနေတရားထိုင်နေရင်းကျက်တဲ့ပုံကိုမြင်တတ်လားဒါပေါ့မြင်တာပေါ့မြင်တာပေါ့ပါစိတ်ကိုအမြဲမပြတ်စောင့်ကြည့်နေတာဟုတ်မဟုတ်လေအဲ့ဒီဖြတ်တန်းသွားလိုက်တဲ့အရှင်ဘုရားခုနကဒါပေါ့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 မြင်တော့မြင်တော့နောက်ဆုံးဘယ်လောက်ဒီမြင်လဲဆိုရင်နောက်ဆုံးမှာဒီဝင်တဲ့ထွက်တဲ့ဝင်တဲ့ကိုအာထုတ်တဲ့အာနာပါနပေါ့နော်ဒီအောင်အမြဲတမ်းအာထုတ်သွားတဲ့ဒီယောဂီဟာသူ့ရဲ့နောက်ဆုံးထွက်တဲ့ဝင်တဲ့ကိုသိနိုင်တဲ့အနေထားရှိတယ်ဟုတ်လားအဲ့နောက်ဆုံးထွက်တဲ့ဝင်တဲ့သူ့ကိုခတ်တယ်လေဟုတ်လားဝင်ဒီကိုယ့်ရဲ့နောက်ဆုံးထွက်တဲ့ဝင်တဲ့ဘယ်လိုသိမလဲဒါမဲ့ဒီခုနပြောတဲ့အာနာပါနနဲ့ဝိပဿနာလို့ပေါ့တရားကိုပွားများအာထုတ်တဲ့ယောဂီဟာတခြားကမ္မထမ်းနေအားထုတ်တဲ့ယောဂီတဲ့အသိဉာဏ်တို့ကဘာရနိုင်လဲဆိုတော့သူနောက်ဆုံးထွက်တဲ့ဝင်တဲ့ကိုသူသိတယ်ဒါအာနာပါနာနည်းနဲ့
นี่เนี่ยจริงๆนะบานาท้องได้ไปเนี่ยดูดูไปดูดูอันนาบานาก็ได้ก็ดูดูอ่ะดีอ่ะเอาดูอันนาบานาก็ได้ก็ดูดูอ่ะดีวันนี้เท่าไหร่ไปชูอ่ะโหดีวันนี้เท่าไหร่จะมาพ้นได้ไปเนี่ยเสร็จแล้วสรุปเลยใช่มั้ยดูดูอ่ะเออแล้วอะล่ะตัวนอกสู้ทอดได้วันเนี่ยตีหน่อยแหละไอ้เราดิชื่อเลยสรุปดิไส้กูมาผิดเลยไส้เดียวเนี่ยดิคอนเซนเทรตลงไปแล้วจีเนี่ยสรุปดิหาเลี้ยดิบอนดูเล้ดิตัวเมียนว่าตีป่ะน่าจะเพ่งกันน่าจะ
ဟုတ်နော်ခဲရကြမလို့ဒီလိုပြောသူမဆိုင်နှစ်ပါးဟိုဆိုကြအောင်သောမနတတဟောပတိကာနမယောအပိဏာတိကာစေတ္တာသောမနတတဟောပတိကာနမယောအပိဏာတိကာဟုတ်နော်ဒါကြောင့်မလို့ဘောဓမုဆိုင်နှစ်ပါးဒီတံမြေဟုတ်စိတ်ကြီးပဲဝေပြုတ်စိတ်ပါပါဟုပါတံမြေဟုတ်လဲဆိုပတိကာတံမြေပတိကာဟောတာနော် အဲဒီမှာအတင်ခါရီကအတင်ခါရီကရှိတယ်၊သူများတိုက်တွန်းတဲ့အခါဒေါ်လာဖြစ်တဲ့အခါရှိတယ်၊ကိုယ့်ဘာကိုထဲထဲသန်သန်ဒေါ်လာဖြစ်တာရှိတယ်။နော်အဲလိုပေါ့။ဒါဆိုရင်နောက်ဆက်ပြီးတော့သွားမယ်။မောမုနှစ်ပါး။အမေဦးမလဲဟော။နေဦး။ဒီဒေါ်သမုန်နှစ်ပါးနဲ့ပတ်သက်ပြီးတော့ဗာမြား အေးရှင်နေခုနောက်နောက်ဆုံးထွက်တဲ့ပေကနီးတိရဆိုတော့ဘယ်နေ့ကကြိုတိလာတယ်မမဟုတ်အဲ့တိမဲ့မဟုတ်အချိန်မှာလည်းတိရဒါဝင်တော့ကြိုတိလာတိမဲ့အချိန်မှာတိရအဲ့အချိန်မှာတိရတမလူအောင်မတိပါဘူးကြိုတိရဆိုတော့ဘယ်လိုခေါ်မလဲတေတကယ်တိမဲ့ဆိုတော့အခုနောက်ဆုံးအခု last minute ကိုပြောတာမှတိရတော့မဟုတ်ဘူးသူကအမှဆိုရပါလို့ဒီနေ့ဒီနေ့ဟိုဘောဒီနေ့အတွင်းပါပေါ့နော်အဲဒါကြောင့်မလို့ရှေးတုန်းကတော့ဖြစ်ခဲ့တာရှိတယ် အဲ့လိုမထေတပါသူကအဲ့လိုသိရခါကျတော့သူနဲ့တူနေရဟန်းနေပြောတယ်အရှင်ဖျားတို့ဘယ်လိုအရိယာဘုံနဲ့ပြိဋိဘံဆန္ဒကိုမြင်ဘူးတလေဒါနဲ့သူတို့ကထိုင်လာတာလေလျောင်းနိုင်နေဘူးတယ်ဗောဈဉံသွားပြီးလမ်းလျှောက်ရင်းနဲ့ပြိဋိဘံဆန္ဒကိုမြင်ဘူးပါပြောဒါဆိုကြည့်တာအဲ့မှာလမ်းငင်းကြောင်းလေးတားလိုက်သူကသူ့ရဲ့နောက်ဆုံးထပ်သက်ဝင်တဲ့အသိရဲ့အဲ့နေရာမြင်ကြောင်းလေးတားအဲ့နေရာမှာသူ့န
So, what that? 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 What ဒီကမ္မဇာယုတ်ကလည်းချုပ်သွားတယ်စိတ်လည်းမရှိတော့စိတ်ဇာယုတ်ကလည်းချုပ်သွားတယ်ယုတ်တွေမှာလည်းမျိုးရှိအောင်အဲဘာပဲကြံရလဲဆိုတော့အာဟာရစားရတဲ့အာဟာရကြောင့်ဖြစ်တဲ့အာဟာရဇာယုတ်ရှိတယ်နောက်အပူဝေးဆိုတဲ့ဥဒ္ဒဇာဖြစ်တဲ့ဥဒ္ဒဇာယုတ်ရှိတယ်ဒါပဲကြံရတယ်လူတွေကောင်းမှာအာဟာရဇာယုတ်တောင်မှပဲခொနည်းရဲ့ပဲနော်ပြီးရင်လူရှိတယ်အကျန်နေတာကတော့ဥဒ္ဒဇာယုတ်ကတ
ကဘာမပြတ်မချင်းအဲ့ဒီဥဒ္ဒဇာယုတ်ကြီးကကျန်ခဲ့ရင်းချိုးလိုက်တဲ့ပြားလေပြားဥဒ္ဒဇာယုတ်ဘယ်ပဲမျောမျောရေပဲမျောမျောမြည်ကြီးလည်းပဲမျောမျောပင်လေလည်းပဲသွားအရှင်မထွက်နိုင်ဘူးအရှင်မထွက်နိုင်ဘူးအရှင်မထွက်နိုင်ဘူးဘယ်လိုမှအလကားချောက်ပြောနေအရှင်ဘယ်လိုမှမထွက်နိုင်ဘူးဟုတ်လားဒီတေဒီဘွားသုတိစိတ်ဆိုတာရှိလို့ရှိရနော်သုတိစိတ်ဆိုတာရှိလို့ရှိရအရှင်တွဲဆိုတော့ဒိဋ္ဌိဖြစ်သွားမှာနော်ပြီးဗောဒါဗောမြဲခိုင်နေမှာဟုတ်တယ်ဟုတ်တယ်သတ္တဒိဋ္ဌိလို့ခေါ်တာမှာနော်သတ္တဒိဋ္ဌိဆိုတာမြဲတယ်ခိုင်နေဗောနော်အုတ်စီရဒိဋ္ဌိနဲ့ခုနပြောသတ္တဒိဋ္ဌိလေအဲအဲ့ဒိဋ္ဌိဟိုဘက်ကအခုအဲ့လိုမျိုးဖြစ်သွားကြတာနော်အဲအဲ့ကျေနပ်ပါမယ်မှာကြားရနော်ညာရေးဆိုရင်ဦးဇနောဘောမို့စိတ်နှစ်ပါးကိုဆက်ပြီးရကြည့်ကြရအောင်ဒါဖြတ်လိုက်တော့ညာနော်ညာတော့ဖြတ်တော့အဲ့တော့ဘောမို့စိတ်ဆိုတော့မောဟကြောင့်ဖြစ်တဲ့စိတ်နော်မောဟဆိုတာပါလေတိမောဟဆိုတာပါလေလို့ဘာလို့နားလဲတွေ့ဝေတွေ့ဝေနော်တို့ရဲ့စိတ်ဖြစ်ပြီဆိုရင်စိတ်ရဲ့ခံစားမှုကဝမ်းသာလည်းမဖြစ်ဘူးစိတ်ဆိုးစိတ်ပြက်လည်းတို့နေတဲ့အချိန်မှာဖြစ်ပါဘူးဒီတော့
ီမောမှုနှစ်ပါးသည်ဥပ္ပခတဟကုန်ဥပ္ပခတဟကုန်နှစ်ခုသလုံးကဥပ္ပခတဟကုန်ဘာလို့လဲတွေ့ဝင်းနေတွေ့ရခါကဘောင်းမြောင်းလာလို့ဖြစ်စိတ်ဆိုးစိတ်ကြံလို့ဖြစ်တော့တွေ့ဝင်းနေဆိုတော့ဘာနဲ့ဘာတွေကြောင့်တွေ့ရလဲစဉ်းစားကြည့်ယုံမာတန်တရားရှိရင်လည်းတွေ့ဝင်ဟုတ်လားယုံမာတန်တရားမဆုံးဖြတ်နိုင်ဘူးဟိုလိုလိုဒီလိုလိုဖြစ်နေတယ်နော်အဲ့ဒါကိုဦးဇင်းကပါဠိလိုပါခေါ်လဲဆိုတော့ဝိစီကိစ္စလို့ခေါ်တယ်အဲ့ဒါဝိစီကိစ္စတန်ပြေဒါပဲကွာအဋ္ဌင်္ဂါရီကတဋ္ဌင်္ဂါရီကမရှိဘူးအဋ္ဌင်္ဂါရီကတိုင်တုံးလို့တွေ့ရမှာမဟုတ်ဘူးတွေ့ရမှာသူကဒီ origin ကုသူလို့ပြောသူကတိုင်တုံးဆရာမလို့တော့သူတို့ကြမပါတော့ဘူးအဋ္ဌင်္ဂါရီကတဋ္ဌင်္ဂါရီဟဲ့အောင်မေတွေ့ဆိုလို့အဲ့လိုလိုတိုင်တုံးလို့မရဟုတ်လားအဲ့တော့ဒါကြောင့်မလို့ယုံမားခြင်းကြောင့်တွေ့ရဒါကြောင့်မလို့ဝိသိကိစ္စတမ်းပြီးဝိသိကိစ္စတော့ရှင်ရဝိသိကိစ္စတော့ပါရယုံမတန်တရားဖြစ်ရင်တွေ့ရမှာယုံမတန်တရားဆိုဖျားနဲ့ပတ်သက်လို့ယုံမတန်တရားဆိုတရားနဲ့ပတ်သက်လို့ဖြစ်မယ်ဟာဒီအကျင့်သိက္ခာနဲ့ပတ်သက်သီလမာရိပညာသိက္ခာသုံးပါးအကျင့်တရားနဲ့ပတ်သက်လို့ယုံမတန်တရားရှိမယ်တန်တရားနဲ့ပတ်သက်လို့ယုံမတန်တရားရှိမယ်နောက်တစ်ခါခုနပြောပရိစ္ဆတ်သမုပ္ပါဒ်နဲ့ပတ်သက်လို့ယုံမတန်တရားအဲ့လိုယုံမတန်တရားနော်ဒါပေမဲ့ယုံမတန်တရားရှိပြီးတွေ့ရတဲ့အခါမှာဘုက္ခခန္ဓာကိုဝိသိကိစ္စတမ်းမြုပ်ဖြစ်နောက်တွေ့ရတဲ့အချက်ရှိသေးတယ်ဘယ်လိုဖြစ်တဲ့အခါမှာတွေ့ရလဲဆိုလို့ရှိရင်စိတ်ကပြန်လို့နေဆိုရင်လည်းမတွေ့ဘူးလားစိတ်ကူးရင်နေအေးအဲ့ဒါပေါ့စိတ်ကူးရင်လောကမှာသုံးပါပေါ့အဲ့ဒါလည်းပဲဒါတွေ့ရတာပဲအဲ့တော့ဘာလဲဆိုလို့ရှိရင်အဲ့ဒါကြတော့ဩဒိစ္စလို့ခေါ်တယ်ဩဒိစ္စအင်းတင်းလို့ဆိုအာတင်းဩဒိစ္စလို့ဩဒိစ္စစတိစိုင်ဟုတ်လားအဲ့ဒါဩဒိစ္စတံပေရောဩဒိစ္စနဲ့တွဲလိုက်ပြီဆိုလို့ရှိရင်အဲ့ဒါဒါပြီကျင်းဒီလိုရဆက်ဖြစ်ကျင်းဒီသေးစရာအပြီးတော့ဖတ်တာပေါ့။အော်ဒီစာတို့ကတော့အာယုံတစ်ခုထဲမှာအကုန်မနေနိုင်ဘူး။ကော၊လျှောက်ပြီ။အာယုံများ။အဲတွေးတောင်းတော့ပေါ့။တွေးပြန်လို့။အင်းလိုက်တာကဌိနမိတာခေါ်တယ်ခင်ဗျာ။ဌိနမိတာကိုအင်းလိုက်တယ်။အင်းလိုက်တယ်ခင်ဗျာ။အင်းပါရင်ပါမမဲ့လို့သူတို့ကကြတော့တိတ်ပြီးတော့တအားကြီးအာမကြည့်ဘူး။ဘယ်မှာသူတို့ကိုမထည့်ဘူး။နော်တကယ်တော့မောဟမှာသူကတွဲလိုက်တာဒါတွေကဒီမှာကြီးဟိုဒီစေတိတ်ခိုင်းရောက်တဲ့ခါကျလာလိုက်မှာသူသူကလို့နဲ့သူရှိတယ်တရားတွေကဒီလောဘတဘာဝတွေကသူခုလေးနဲ့သူဖြစ်ကြတာမှလောဘဖြစ်ပြီးဆိုရင်လောဘရဲ့ဂရုကဘာလဲဆိုလို့ရှိရင်လောဘရဲ့မာနရဲ့ဒိဋ္ဌိရဲ့သူကအတွဲလိုက်ဒါသူကဂရုတစ်ခုခုဝင်ဖွဲ့တယ်ဆိုလာမစေသေးပါရဲ့ဒေါသဖြစ်ပြီဆိုရင်လည်းပဲဒေါသကသူတယောက်လည်းမဟုတ်ဘူးသူမှလည်းသူကတငယ်ချင်းပေါင်းသင်းနေရှိတာဒေါသဖြစ်တဲ့ဆိုရင်ဒေါသမှာအိတ်တာပါတယ်ပါရတယ်မစ္စရိယပါရတယ်ကိုကုသပါတယ်လေခုတော့သူ့ရဲ့ပေါ်လာတယ်ကအများကြီးပြီးတော့မောဟဖြစ်ပြီဆိုရင်လည်းအဲ့လိုပဲမောဟကဒုတိယဝိပ္ပယမောဟပြီးရင်အဟိရိကအောက်သို့ပြုအောင်မရှက်ဘူးမနောတ္တပမောဟဖြစ်လာရင်အောက်သို့ပြုအောင်မကြောက်ဘူးဘောတ္တပဆိုကြောက်တာအဟိရိကဆိုရှက်တာအာဖေမရှက်မကြောက်နော်မောဟမောဟအဲ့ဆိုတော့ဘောဥဒိစ္စဟာခုနကဒီဥဒိစ္စပြန်ပါနော်ဒီရထဲမှာမောဟိုင်းထိုးရင်တို့အဲ့ဒီဥစ္စာကိုဟိုဒီလောဘလူတွေပြောသလိုလေလောဘဒေါသမောဟဒါဒါသူ့ရဲ့အဲဒီဒေါသစိတ်ကဖြစ်ပြီးတဲ့ခံစားမှုကိုတပိတော့အဲ့ဒါမောဟလို့အောင်းမိတာ
she be a more amanole doubtful. โอ้ซาโอ้ซาดิโอ้ซาเลยดาวฟอลที่ได้ปุ๊บนะชาวรู้ซะเนี่ยดาวมาแล้วเปล่าลงเหมียวอุ้มมาสุจาว่าสุดท้ายเนี่ยฟีมหมดอ่ะท้ายเนี่ยอินจิเนียร์ฟีมหมดนะท้ายเนี่ยเสี่ยวมันไปแต่ซีปัญญาเนี่ยไปแต่ฮะคอวอร์ดงซวยดาวเพชรเนี่ยส่วนดาวมาแล้วเปล่าลงเหมียวอ๋อแล้วกูเนี่ยที่หน้าเลยเนี่ยอันใดดาเนี่ยลงนี่รู้บิยงหมดบิยงอยู่อ่ะ ဒီမောဟကကြာတော့ခုနပြောတဲ့တကယ်အစစ်အမှန်ဒီတရားကိုသဘောနားမလဲเนาะတရားတရားတန်တာเนาะအဲ့လိုမျိုးရန်တာတော့မနဲ့ပတ်တယ်တိရှာမတိပဲနဲ့ဟိုလိုဒီလိုလိုဖြစ်နေအော်အဲ့ဒါကိုပဲမောဟပြောတာဟုတ်အဲ့ဒါကတိစ္ဆာတရားတွေပေါ့တကယ်အစစ်အမှန်ဒီ เลยไม่ตีหูบ่นะไม่ตีอ่ะเอาหมออ่ะอยู่มาเนี่ยอเวสสารเนี่ยจ้ะตรุ๊ดๆเว้ยตรุ๊ดๆนั่นแหละเว้ยกว่าเลยจะจําไม่ได้ติสสารนี่ก็ไม่ตีหิตัวอำนันได้น่ะไม่ตีหรอกตัวอำ้าดิก็ตีแล้วตัวโหน่ะเว้ยติสสารเปลี่ยนเนี่ยตีหิมาอนิสสะตะแกขึ้นนี่แต่ตะบาวะอนิสสะดิดังนั้นโหอนิสสะไม่ตีตะแกขึ้นนี่แต่ตะบาวะทุกข์ตะแกแม้ตัวอ่ะ ทุกข์ละติเออไอ้ตัวอะไรเออไอ้อวิชชาเออๆไอ้อวิชชาโมหะอ๋อวิชชาเปียวๆโมหะเปียวๆอดุรุเว้ยอืมอดุรุเว้ยเนาะเออตัวกระเลกรุเนี่ยตัวอ่ะตัวนี้แต่เจ้ามรู้ดิแท้มาดิดิกรุดิอุทุกรุเนี่ยดิทุกข์ก็ป่าว่ะโอ้วิเศษกิสาตัวกรุเนี่ยมาไม่ป่าตัวอ่ะตีตั่นโหกิเลสตาตะเมียวอ่ะตัว ဘုဒ္ဓဆရာတော်မှာလို့ဘာလို့ခေါ်လဲပြန်လွင်တာဟုတ်ပါဘုရားပြန်လွင်စိတ်ပြန်လွင်တယ်တွေ့ရအောင်ပြောလို့ရလွင်ပါအမ်တွေ့ရတာကမောဟလေမောဟဆိုတော့ပြန်လွင်လို့တွေ့ရတာနော်ပြန်လွင်တာတကြောင်တွေ့ရသွားရင်အဲ့ဒီစိတ်ကိုအဲ့ဒီမောဟမှုစိတ်ကိုဥပ္ပခါတာကိုဥဒ္ဒဆရာတံမျိုးစိတ်ကိုခေါ်တယ်ဒါတွေ့ရတယ်စိတ်ပဲနော်ယုံမလို့တွေ့ရဆိုရင်ဥပ္ပခါတာကိုဝိသိကိစ္စတံမျိုး
နားလဲရမှာကဘာပြောလဲယုံမားလို့လဲဟောတူဟောတူမှုရဲ့သဘောသဘာဝကိုဒီလိုမောမှုစိတ်ကိုသိလိုက်တာနဲ့တွေ့ရတယ်တူမှုရဲ့သဘောတော့ကိုသိသွားတယ်ပြန့်လွင့်နေရင်လည်းတူရပါပဲအဲ့ဒါဥပမာလိုပြောတယ်ပြန့်လွင့်နေစိတ်ပြန့်လွင့်နေဥပမာတခုစိတ်ဝင်ရင်စိတ်ဝင်ရင်ပြောနေတာဥမာဘုံဘွားတရားတော်နဲ့ပြီးတော့စိတ်ကတရားတရားရောက်အဲ့ဒါကိုပြန့်လွင့်တယ်လို့ပြောတာဒါပေါ့ဒါပေါ့အဲ့ဒါဆိုလို့ရှိရင်ဥဒိစ္စဒါဆိုဘုံဘွားဘုံဆိုတဲ့အခုလိုဖြစ်သွားပြီဘုံဘွားဖြစ်သွားအဲ့ဒါအခုအဲ့ဆိုဟုတ်ဘုံဘွားပြောရင်တေချာနာတော့ဘုံဆိုအခုလိုဖြစ်သွားဟောဒါအခုတော့တော့ဟိုတဲ့ဘုရင့်ဆရာမကင်းဘူးလေဒီဒီမူဘေးဆရာရှိတယ်တဲ့တကယ်လေးတန်းဇာတိကဖြစ်နေဆိုတော့သူတို့ကဖြစ်နိုင်တယ်အချိန်မျိုးဖြစ်ကြတော့မပြောဘူးနော်ပြန်လည်သွားတဲ့အခိုက်အတန့်မှာတော့မောမှုစိတ်ဖြစ်သွားတာတွေ့ရတဲ့စိတ်ဖြစ်သွားတာပဲအယုံမားတဲ့အခိုက်အတန့်မှာတော့တွေ့ရတဲ့စိတ်ဖြစ်သွားတာဒါဘုရင့်ဆရာဘယ်တော့မှမကင်းဘူးခាយလည်းမကင်းသေးဘူးဥစ္စာလည်းမကင်းသေးဘူးတွေ့ပါဗျာနော်သောတာပန်မဖြစ်မချင်းပြောမယ်ဆိုရင်အရိယာမဖြစ်မချင်းပေါ့နော်မကင်းသေးဘူးဘာလို့ဆိုတော့သူကအမှန်တိုင်းမမြင်သေးတော့ယုံမားဆိုတာရှိအောင်ပါမနက်ဧရှာမတည်သေးတဲ့ခါကျတော့ပြောင်းလဲမှုဆိုတာရှိရှိတယ်။ဘယ်တခါကြလဲကိုကဒီတစ်ခုကိုပြောနေမယ်လို့ဒီဟာနဲ့ပတ်သက်ပြီးကိုကဟာလာတစ်ခုမှမရှင်းလင်းဘူးဆိုအဲ့ဒီကိုစိတ်ကရောက်တာ။ပြန်ပါလေ။ဒီမှာလုံးဝကိုအာရုံထားလို့ပြင်ရတော့ဒါကကိုယ်တိုင်ကူးသိတယ်ဟုတ်တယ်။တစ်ခုကိုနားအောင်ဒါကြောင့်ဦးဇင်းကချက်ချင်းမေးလိုက်တာဒီသဘောတွေပါ။အခုနားမလဲသူကဆက်တော့ဒီဘုံကကပ်ပြီးလိုက်သွားဖို့မရတော့စိတ်ကတော့အဲ့ဒီကိုရောက်ဘလို့လဲဘလို့။တွားနေရောလား။တွားနေရောအဲ့ဒါလည်းဒါတူဝေသွားတာပဲဒါမှတူရဲ့ intensity ကတော့မတူဘူးပေါ့နော်ဟိုလိုဟိုအကုသိုလ်ဒီကုသိုလ်အကုသိုလ်လုပ်ငန်းတွေလုပ်ပြီးတော့တူရဲ့အထိဖြစ်သွားတာကတော့ကံမြောက်သွားတယ်ဟိုမှာလာမယ်သူကတန်တရာပြစ်ဟိုလောဆယ်တူရဲ့ကတော့ပြစ်စုံပံအပြစ်ပဲရမှာဆောင်းဝဲကြအောင်ဆောင်းဝဲကြအောင် decision တွေပါလေမှားမယ်စသည်ချင်းပေါ့နော်ဒါမျိုးဖြစ်လာမှာပေါ့ဒါပေါ့နောက်ထပ်တစ်ပတ်ပါနေနောတပဆိုတာဟိုဘာမကြောက်တာအကုသိုလ်ပြုအောင်မအောင်မကြောက်တာအာဟိရိကဆိုတာအကုသိုလ်ပြုအောင်မအောင်မရှက်တာအဲ့ဒါကဒီဒီတူလို့ပဲ
ตัวเหมือนอุศีลาด้วยจังรู้อกุตุปิ้วออกมาเลยไม่เสร็จหรอกอกุตุปิ้วออกมาเลยไม่จောက်หรอกโอเคทีนี้ตะบี้ตะไม่อยู่กูปาตาเปลี่ยนบ่ตะไม่อยู่สร้าดิกาอีวาต้วยบิอดุต้วยบิဖြစ်ดาวซะอืมดีมาสิอืมตีตะปริกะโตตะวิสิเกษะอุตสะอุตอสีตะเต็งชะโตตะอกุตุปิ้วบ่ลูกโตตะอังเกิลอังเกิลบ่ เอซันดีเอไอ้โหลแล้วเปลี่ยนเลยอังเกิลโหลแล้วเปลี่ยนเลยนี่เลยสิทธิ์ซูราเนี่ยโดดาเนี่ยตะตุรุโหตะตุรุเว้ยสิทธิ์ซูราโดดาแล้วป่ะโดดาใส่ไปป่ะถ้ามาโหลเปล่าก็ซูราดิสิทธิ์ซูราเนี่ยโดดาตะเกเรป่ะโดดาเนี่ยอ่ะคุณน่ะรู้ซึ้งเปล่าเลยดูอ่ะบาวดีกะดิปาลีโหลโดมนัตตะดิโดมนัตตะดูมนัตตะ ดูสรว่าซูเรมนะสิทธิ์กรรมมาတော့ไอ้บาลีสกาลอยู่สิทธิ์ซูเรไปเปลี่ยนอ่ะคือปาลีอี้เนี่ยกะดูมนะดูมนะเนี่ยคือดูอ่ะอู้อ่ะอ้อผิดไปแล้วด้อผิดตัวละดูมนะหมอเข้าอีเมลดูมนะหมอก็จะไอ้โนเรนซ์โหลแล้วเปลี่ยนแล้วตัวอ่ะอิกโนเรนซ์อิกโนเรนซ์อืมอิกโนเรนซ์โอเดซาโอเดซาโหลเปลี่ยนก่อน อืมโอเดซาโหลเปลี่ยนก่อนกรีนอืมกรีนกรีนโอเดซากาว่าดิเสร็จก่อนอืมเรดเลสอ๋อเรดเลสอ๋อเรดเลสเรดเลสไม่เอาเลยเปลี่ยนเลยเปลี่ยนเลยพอพอมาว่าดิปลาบอมมากระโดดปิดชะแต่ก็ปลาเนี่ยพุ่มตัวด้วยๆโอ้ชอบตัวเนี่ยเล่นเนี่ยเล่นมาเลยเดี๋ยวไอ้โหลนั้นนี่สึกก็อายุทุกข์มามากัดเลยนะ เดี๋ยวสั่นเปลี่ยนเอ้ยเรสเรสเรสยาสั่นเช่นที่อ่ะไอ้โอเดซ่าเช่นเรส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 เร
restless. Restless. This is a doubt. This is a doubt. Negligence. Number two. What is your name? Negligence or delusion? Delusion. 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 Ignorance. Delusion. Visigisa. Doubt. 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 อะไรเองเนี่ยเปลี่ยนเข้ามาถ้าเราจะให้เล็กๆช่วยกันนะก็ต้องแน่นอนเนาะเข้ามาไอ้တော့แกไอ้บัวหมู่สิทธิ์น่ะบาลีหูสุจิเอาอุเบกขาอุเบกขาตะโหวิสิกิสสะอัญญุตตะเมยะอุเบกขาตะโหวโพธิสัตว์อัญญุตตะเมยะอาจารย์หมูบัวหมู่สิทธิ์มาส่วนตันเมยุสิทธิ์ตันเมยุสิทธิ์ เออหมอหมู่เสิกน่ะบ้ามาแหละตันเมยุตัวตันเมยุอยู่ไว้เปียหมดสิแล้วหมอหมู่เสิกชิบ้ามาแหละตันเมยุဝင်ပြီးတော့ควဲပြရမှုရှိတယ်เนาะအဲ့တော့မာမေးဟုတ်အဲ့ဒီမောဟမှုစိတ်နှစ်ပါးနဲ့ပတ်သက်ပြီးမာမေးခြင်းဝိစီကိစ္စသူများတုံသူများတိုက်တုံတော့တန်ရရဖြစ်တာမဟုတ်ဖြစ်နိုင်ဘူးဟုတ်တယ်တရားရအောင်ပြောလိုက်လို့ဘင်းကမားနေတယ်ဆိုရင်ကျွန်တော်တန်ရရဖြစ်တော့ဆိုအဲ့တန်ရ ဒီဝိသေကစာအဲ့တန်တရားတော့မဟုတ်ဘူးအဲ့လိုတန်တရားမဟုတ်ဘူးဟုတ်အဲ့လိုတန်တရားမျိုးတော့မဟုတ်ဘူးပါအဲ့ဒီမှာမပါဘူးအဲ့လိုမပါဘူးမပါလို့သူကဝိသေကစာလို့ထည့်ပေးတာလားမဆိုပါဘူးအဲ့လိုထင်မှာဆိုလို့ပါနော်သူများကတိုက်တွန်းဟိုရမတန်တရားဟိုရေတို့တို့လို့ဖြစ်သလားလို့ဟိုမှာထင်အဲ့လိုမဟုတ်ဘူးအဲ့လိုမဟုတ်ဘူးရမတန်တရားသူ့မှာကငကိုကရှိတာရှိနေတိုက်တွန်းလို့ဖြစ်လာတာတော့မဟုတ
ိုင်မြဲသွားပို့ပြီးတော့ခိုင်မြဲခိုင်မြဲမဟုတ်ဒါမျိုးတော့ရှိရရှိမှာပေါ့နော်အဲ့တော့ဘယ်အဲ့ဆိုရင်သူများပြောတော့ဝီစီကိစ္စဖြစ်တယ်ဆိုရင်ဘယ်အုပ်စုတွေတော့တော်တယ်ဒါကြောင့်သူမှရှိပြီးသားဖြစ်တဲ့အတွက်ကြောင့်မလို့သူများပြောလို့ဖြစ်တယ်လို့သုံးလို့မရအောင်သူမှအခန္ဓာယုံမပြန်တဲ့အရာရှိထားလို့သူများကတိုက်တွန်းပြောဆိုလို့ရတယ်မှဆိုကြပါစို့သောတာပန်ဖြစ်သွားတဲ့ပုဂ္ဂိုလ်ကြီးဟိုဟာ
ဟိုအားရှိပါတယ်ဥစ္စမသာသနာမြတ်စွာဘုရားသာသနာတိတ်ပြီးတော့ထင်ရှားပါတယ်တုပ္ပဗုဒ္ဓဆိုတာညူနာယောဂဆွဲကန်တယ်ညူနာယောဂတည်းပေါ့ညူနာယောဂတည်းကြီးကသူ့ဘာလို့တုပ္ပဗုဒ္ဓလို့ခေါ်တာလဲဆိုတော့သူ့အဲ့နေတဲ့လူတုပ္ပဆိုတာအဲ့နေတဲ့လူကိုဗုဒ္ဓနိုးစေလို့ဗုဒ္ဓဆိုတာနိုးစေတာပဲဗုဒ္ဓကသူ့လိုမြတ်စွာဘုရားဗုဒ္ဓကတော့ကိလေသာတွေနဲ့အိပ်ပျော်နေတဲ့လူတွေကိုနိုးစေလို့ဗုဒ္ဓလို့ခေါ်တာဒီတုပ္ပဗုဒ္ဓကတော့အိပ်ပျော်နေတဲ့လူတွေကသူကနောက်ကဘူနာယောဂာတာဟိုသင်္ဆက်နှိဆက်လို့ဓမ္မခံတော့အော်ဖြစ်ပြီးညီးတွားနေတော့သူနဲ့သူအိတ်တဲ့သူအကုန်လုံးနိုးကုန်နိုးတာကျွန်တော်မတူဘူးဒါသုဘဗုဒ္ဓဆိုတယ်ဘာလို့ဒီနူနာအဲဗုဒ္ဓဖြစ်နေရလဲလို့မေးပါသလိုပါဠိလိုကတူက definition เนี่ยအများကြီးရှိတာဘူးဒီဗုဒ္ဓကတူနိုးစရာရိုးရိုးအိတ်ပြောနေလို့နိုးစရာဟိုဗုဒ္ဓကတော့ကိလေသာအိတ်ပြောနေလို့နိုးစရာတော့မတူအဲ့သုဘဗုဒ္ဓအဲ့လိုနူနာယောဂာတည်းတနေ့တော့မြတ်စွာဘုရားတရားဟောတယ်သူတော့နားထောင်တယ်သွားနားထောင်ပြီးသူသွားရမှာဖြစ်တော့ဘာမှဖြစ်သွားတဲ့အခါတော့ဘုရားတရားမင်းကတိတယ်ဒီပုဂ္ဂိုလ်သွားရမှာဖြစ်သွားတယ်သွားရမှာနေဟာဘုရားတရားတန်ခါယန္တာ၃ပါးကိုမမိတ်မတုံဒီယမတန်တရားမရှိတော့ဘူးကင်းသွားတယ်လို့ပြောတယ်ဘုရားနဲ့ပတ်သက်လို့သူ့မှာယမတန်ငါသွားစမ်းကြည့်မယ်ဆိုပြီးတော့တရားမင်းကနေပြီးသွားပြီးတော့ဟိုသူကအိမ်ပြန်သွားတာပေါ့နော်တရားနာရေးအိမ်ပြန်သွားတဲ့အခါတော့သူ့အိမ်ကျမ်းမြာလိုက်သွားပြီးတော့သူကခဏဖျားလို့သူကဖန်ဆင်းပြီးတော့ဟေးသူကဘုရားခဏငါခူးခေါ်ရကြမှားနေတယ်တချို့တရားတွေကအိဋ္ဌာဟုတ်တယ်ဒါပေမဲ့တချို့တရားတွေကအိဋ္ဌာกว่าဒီလိုပြောရခါကျတော့သူကဘုရားလက်ဖြောက်ပြီးပြီးဟေးကမင်းမတို့လေမင်းဖျားမဟုတ်ဘူးပြောဆိုတော့ကျမ်းမြာသူကိုထင်ရှားပြတယ်ဖျားပြပြီးတော့အဲ့တော့ပြောသေးတာပေါ့နော်မင်းဒီလိုမျိုးယူဆရင်အဲ့လိုမပြောခင်မှာဥစဉ်လောသွားလို့မင်းဒီလိုဟွာဖြစ်ရင်ငါမင်းကိုလူနာပြောက်အောင်လည်းလုပ်ပြမယ်မင်းချမ်းသာအောင်လည်းလုပ်ပြမယ်ငါဒီလိုမျိုးနဲ့အမင်းဘယ်လိုလဲပြောငါဒီလိုဘယ်တော့မှမပြောနိုင်ဘာလို့ဖျားဟောလို့ငါတိလာတာမဟုတ်ဘူးကွာငါခန္ဓာကိုယ်ကငါတေချာသဘောပေါက်ပြီးတော့ဒီဟာတွေကိုဒီဥစ္စာအနတ္တပါပဲအိိဆပါပဲဒုက္ခပါပဲဆိုတော့ငါခန္ဓာကိုယ်ငါမြင်ပြီးတော့ငါကိုယ်တိုင်ကိုကြမြင်ပြီးသိတာဖះပြောလို့ငါယုံတယ်ဗျာဆိုပြီးတော့သူကပြန်ပြောလိုက်တယ်အမြင်မှန်ရဲ့အဲ့ဟိုယုံမတန်ကြီးကဒီတာတော့တော့မှဖြစ်သွားတဲ့ခါကင်းသွားတယ်ဒေတိနဲ့ဝိစိကိစ္စလေဒီဝင်ယူဝိစိကိစ္စပေါ့နော်တော့တော့မှမရှိဘူးတော့တော့တော့မှဒီမောမျိုးစိတ်မရှိတော့အဲ့ဒီဝိစိကိစ္စမရှိတဲ့လူဟုတ်လားရှိရင်တော့ရှိတဲ့လူကိုဘောဖြစ်နိုင်တယ်ရှိရှိငမဟိုတိုင်းကရှိနေတဲ့ဟာတော့သူ့မှာရှိပြီးသားပါသူများတိုက်တွန်းတယ်လို့ပြောလို့ပဲရခင်းသွားရလို့သွားတိုက်တွန်းမရဘူးတဲ့နော်အဲ့လိုပဲပေါ့ဒါကစန့်ကြီးပဲပြောရတော့ခင်းတဲ့လူကိုသွားတိုက်တွန်းလို့ယုံမှန်တန်ရဖြစ်လို့မရဘူးဘာလို့ဆိုယုံမှန်တန်ရကငမဟိုရရှိပြီးသားဟုတ်ရှိပြီးသားကတိုက်တွန်းစရာမလိုဘူးတိုက်တွန်းလို့မရဘူးသူကဘောရရှိပြီဒါကြောင့်မလို့လည်းပြန်တော်ပြန်အဲ့ရာလေးနောက်မှမထဲရောအတင်ကလေးကတည်းကလည်းမထဲရနဲ့ဒါပဲရတာဟောအဲ့တော့ကျွန်တော်ကအတင်ကားလာလို့ဒါကလည်းမတည့်ဘူးရှိပြီဒီကဦးမင်းဘူးဘာလို့မတည့်လဲမရှိဘူးလေအဲ့တွန်းနဲ့အတွက်ကြောင့်မလို့သူ့မှာကွဲပြားထူးခြားပြီးမဖြစ်ဟိုစိတ်တွေလို့မဖြစ်ဘူးသူများတိုက်တွန်းလို့ပိုစိတ်ဆိုးသွားတယ်သူများတိုက်တွန်းတဲ့အတွက်ကြောင့်မလို့လောဘကပိုပြီးတော့အာကောင်းသွားတယ်သူများတိုက်တွန်းတဲ့ကြောင့်ဒေါသကပိုအာကောင်းသွားတာမျိုးဒီလိုဟာမျိုးမှာသူ့မှာတော့မဖြစ်ဘူးတွေ့ဝင်မှုဒီသူ့မှာငကိုရရယုံမရှိနေတဲ့အတွက်ကြောင့်တွေ့ဝေးတာပဲဒါမဲ့အဲ့ဒါကိုဟိုတွေ့ဝင်မှုရှိရလို့တော့ဟိုဟာပေါ့နော်ဒီတရားတွေနဲ့ခေါ်ပြောဆိုဟိုဟာတော့ရှိတာပေါ့နော်ဥမာဆရာတော်ခုခင်မှာဆိုလို့ရှိရင်ဒီဗုဒ္ဓဘာသာတချို့ဗုဒ္ဓဘာသာတွေရပါပဲပြောင်းသွားတယ်မလားတခြားဘာသာတွေကိုလေယူယူသွားတယ်လေတော်တော်တို့ရှိနေတာလို့သူ့မှာတကယ်တော့တို့မှုရှိနေလို့သူများတိုက်တွန်းတာအဓိကမဟုတ်ဘူးဆက်လို့သဘောပေါက်အောင်အဲ့တော့ဒီတော့ဘုရားလိုမျိုးဒီတွေ့မှုကမရှိရဘူးဘယ်လောက်တိုက်တွန်းတယ်တော့မရဆိုတော့တိုက်တွန်းလို့မတူဝင်နိုင်ပြောချင်တာဘောပေါက်နော်တိုက်တွန်းလို့မတူတွေ့ဝင်တာသူ့ရဲ့သူတွေ့ဝင်တဲ့ဒီအကြောင်းတစ်ချက်ကြောင့်တွေ့ရတာတန်တခုရှိနေတိုက်တွန်းတော့မတွန်းတော့သူတို့ရပါလို့နားလေတော့ကြာတော့ဒီကတိုင်းတော့ပြန်စဲလာဆက်အမ်
သူကဆရာဘုရားရှင်ကမခွဲတော့ဘယ်နဲ့ဒီတိုင်းပဲထားခဲ့တယ်။ဟုတ်ပြီ။ဒါပြောတိုက်တွန်းခြင်းအသင်္ကာရသတိဉာဏ်ကိုမထားတော့ဟုတ်တယ်။ဒါပြန်စင်လာတယ်။တော့သူကမထားတော့။ဟေး။ကဲဟုတ်ပြီ။အဲ့တော့သိသွားပြီ။အာဟုဇ္ဇ12ပါးဒီဒီတရားတွေတရားတွေဆိုကိုသိတယ်။သိသွားတဲ့ခါကျမှဒီဥစဉ်တော့ဒီဒီကိုယ့်ရဲ့ daily life မှာအဓိကကဥစဉ်တော့ဘုရားဘာသာတွေမှာတော့၅ပါးသီလရေးချင်အောင်နော်ဒုစရိုက်ဒုစရိုက်ဆိုတာအဲ့ဒါရေးချင်ရဲ့အဲ့တော့ဒုစရိုက်တရားတွေဖြစ်တဲ့အခါဟာရီအာဟုဇ္ဇစိတ်ကြီးကြောင့်ဒုစရိုက်တရားတွေဖြစ်ရတာဒုစရိုက်တရားတွေဖြစ်တယ်ဆိုတာလည်းဒီအာဟုဇ္ဇစိတ်ကြီးမဖြစ်အောင်ကိုယ်ကရှောင်ကျဉ်လို့ဒုစရိုက်တရားတွေဖြစ်လာပြီးတော့ဒီနှစ်ခုကိုဥစဉ်တော့အတိဖို့မလိုဘူးလားလိုတယ်နော်လိုတော့အဲ့ဒီဒုစရိုက်အဲ့ဒုစရိုက်ကိုပြောလိုက်ရင်ဒုစရိုက်လည်းနားလည်သွားမယ်ဆိုတော့ဒုစရိုက်ကိုပြောမယ်ဒုစရိုက်ပြောတော့ဒုစရိုက်တရားဘယ်နှပါရှိရလို့ဒီ10ပါဒုစရိုက်တရား10ပါရှိနော်ဒုစရိတမကောင်းတဲ့ဖြင့်ပြုကျင့်ပါဘာမလို့တော့ဒီလိုပဲရေးတယ်ဒုစရိုက်ဟုတ်လားဟုတ်နော်အဲပါဠိလိုကတော့ဒုစရိတာမကောင်းတဲ့ပြင်သူကပြင်အဲဒုစရိုက်တရား10ပါး10ပါးရှိတော့ဒုစရိုက်တရား10ပါးဒုစရိုက်တရားဥစဉ်ပြုတဲ့အခါကျတော့လည်းခန္ဓာကိုယ်ကိုယ်နဲ့ပြုတဲ့ကာယဒုစရိုက်ဆိုရှိဟုတ်လားမဟုတ်လားကာယဒုစရိုက်ရှိတယ်ဒုစရိုက်ကျတော့စိတ်မဟုတ်ဘူးစိတ်ပါးစပ်နဲ့ပြောတဲ့ဝစီဒုစရိုက်ဆိုရှိတယ်စိတ်နဲ့ကြံစီရဲ့မနောဒုစရိုက်ဖြစ်ပေါ့ဒီလိုတော့မျိုးခွဲရတယ်ဘာလို့သူဖြစ်တဲ့ဒီနေရာဌာနကိုလိုက်ပြီးခွဲရတာနော်ဘူကတော့အကြံဉာဏ်ဒုစရိုက်10ပါးဆိုပြီးသူခွဲလိုက်တယ်ဒါကခြုံငုံပြီးပြောတယ်ဒီအောင်ထပြင်းနဲ့လက်စစ်လုပ်တဲ့အခါတော့သူဘယ်မှာဖြစ်တယ်ဆိုဌာနဌာနကိုယ်နဲ့ဖြစ်တဲ့ဒုစရိုက်ကိုတော့ကာယဒုစရိုက်ခေါ်တယ်ကာယဒုစရိုက်ကဘယ်နှပါးရှိလဲနှုတ်နဲ့ဇာတ်နဲ့စကားပြောပြီးတော့ဖြစ်တဲ့ဝစီဒုစရိုက်က၄ပါးရှိစိတ်နဲ့ကြံစီတဲ့မနောဒုစရိုက်က၃ပါးရှိ၁၀ပါးမပြည့်ပါဘူးပြည့်ပါပြီအဲ့တော့ကာယဒုစရိုက်၃ပါးဆိုတာဘာလဲခန္ဓာတိပ္ပတ္တအတ္တိမတ္တမနောစိတ်ကမိတ္တဟုတ်ပြီပါဏတိပါဒအဒိနာဒါနာသူတို့ဘယ်ကြီးတော့ရမှာရနော်ကာမေသူဒါကာယတုစီရဲ့၃ပါးအနန္တလားအနန္တနောက်ဝစီဒုစီရဲ့၄ပါးဟောဟဲ့လေနှုတ်နဲ့ပြောမကောင်းတဲ့ဒုဒ္ဒဝါဒဒုဒ္ဒဝါဒစမယ်ဟုတ်ပြီဒုဒ္ဒဝါဒပြီးတော့ဒုဒ္ဒဝါဒကျန်တဲ့နေကပြီးတော့ပါတ်တ်တ်ပါဟုတ်ပါဘူးလားပါနာမောဟာလေသံမြုတ်တာဘုရားဝါဒဘုရားဝါဒဓမ္မပလာပါပြီးတော့ပါရှိတယ်နောက်ခုကြံနေရတယ်အတင်းပြောဘုထရာလေအပေါင်းချောဟောပေါ့အာဘုရားဝါဒဘုရားဝါဒဓမ္မပလာပါအေးဓမ္မနိုးဆိုရင်ပြောလိုက်လို့ရင်မစင်းစားတော့မစင်းစားဆွဲအောင်လို့ပိတုနာဝါစာပိတုနာဝါစာကုသကုန်းချောတာကုန်းချောကုန်းချောတာသမတ်တုံးမနောသံပပလားမနောဒုစရိုက်သုံးပါးကြတော့ပါလေဝိညာဉ်တန်တန်ဟမ်နံပါတ်3ရပါလေနံပါတ်3သံပပလားပါသံပပလားပါဆိုတာဒီမှာရဲ့ဟိုဟာပေါ့ဟိုဘာမှအနှစ်မရှိတဲ့စကားတွေပြောတာ
学有没学家带给一多少家吧长有有八万年没几个呢这个好笑皮了也不好了也不好了哎呦他他妈不拉巴了这边边啊他不这边边了吧哦 Causes 的他妈不拉巴了八九万不是 Causes 的话 Causes 的话就可了哈达来的嘛就是呗这爸爸这爸妈就不是几秒我打了我就了就不是那这这我们呢就这些东西吧来老板老大妈 no no 还有什么 no no 陪着啊陪着我那边的没有老板的老板陪着啊陪着啊陪着啊对哦陪着啊陪着啊ဇဝရဒေါသဇဝရဆိုဒေါသနာမည်ဒေါသနာမည်ညူးညူးလို့ပြောတယ်ဒီနေရာမှာတော့ဟာပေါ့ဒေါသတသက်ကိုသူများကိုပျက်စီးအောင်ဖြစ်စီရဲ့စိတ်ရဲ့ကျန်စင်ကိုပြောတာနော်ဇဝရဒေါသဒေါသပေါ့ဒေါသပဲတကယ်တကယ်ကိုကောက်တော့ဒေါသပဲဒါပေမဲ့ဒီနေရာမှာတော့စိတ်နဲ့ညားကိုပျက်စီးအောင်ကျန်စီရအောင်ပြောအဘိဓါကြတော့သူများဆရာကမတရားလို့ရှင်မတရားပိုင်ဆိုင်ခြင်းသူများပိုင်ဆိုင်တာသူများလို့ခြင်းတာလားမနာလို့တာလားမနာလို့တာမဟုတ်လို့လို့ခြင်းတာအဲ့ဒါအဘိဓါစိတ်ထဲကကြံစည်နေတော့ဒီကောင်းရဲ့ဟာကဘလို့သိမ့်ပိုင်ရမလဲဟုတ်ဟုတ်လားဟုတ်လားမိစ္ဆာလေးဖြစ်ရတော့ခဏပြောတယ်ဦးဇင်းပြောတယ်မိစ္ဆာလေးဒီ62ပါးအောင်ရှိတယ်ပေါ့နော်ယူမှားမှုဒီမှာသူစိတ်ကစိတ်လားဟိုပြုတ်လုတယ်ဥစားလားရှင်ပြဒီဒီဒီကဘယ်အောင်ပါတော့စိတ်ကြီးဟုတ်တယ်ဥစားဒါသူစိတ်ကစိတ်ပဲဘုဆိုတာဘုဆိုတာမကောင်းတဲ့ဖြင့်သတိတ္တဆိုတာပြုတ်ကျင်တာလေအဲပြုတ်ကျင်တယ်မကောင်းတဲ့ပြုတ်တဲ့ခါကျတော့နော်မကောင်းတဲ့ပြုတ်ရဲ့ခါကျတော့ခန္ဓာကိုယ်နဲ့ပြုတ်တယ်လို့စကားပြောပြီးပြုတ်တယ်လို့စိတ်နဲ့လည်းစိတ်နဲ့စိတ်နဲ့လည်းပြုတ်တာပြုတ်နှစ်ခုလုံးပါစိတ်နဲ့ပြုတ်တာကတော့စကားပြောသလိုမကြားရကိုယ်နဲ့ပြုတ်သလိုမမြင်အောင်စိတ်ထဲမှာဖြစ်တယ်ဒါပေမဲ့အဲ့ဒီကဟို89ထဲမှာမပါဘူးပေါ့ပါတယ်တွဲပြန်မှာတွဲပြန်မှာဩ please wait နည်းနည်းလေးစာအခုတွဲပြန်တော့ဒီနံပါတ်ရမှမသိဘူးလို့တွဲတော့ပါဒီနံပါတ်နံပါတ်သိအောင်ဆက် step by step သွားနေတယ်ဒီနံပါတ်သိအောင်အဲ့တော့ကာယဒုစရိုက်တော့မှာဆိုပါဏတိပါဒသူ့အသက်ကိုတတ်တယ်အာရိဏာနာလူမျိုးဥစ္စာမတရားယူနော်ကာမတုမိစ္ဆာသာသူများသားများကိုဖျက်ဆီးတယ်ဒါကာခန္ဓာကိုယ်နဲ့ကျွလွန်ရလို့ကာယဒုစရိုက်အဆိုးပါလို့ပြောတယ်နောက်စကားပြောပြီးတော့စကားပြောပြီးတော့ကျွလွန်တဲ့ဝစီဒုစရိုက်ကြတော့ဘုဒ္ဓဘာသာမောမမှန်ပြောတယ်အဲစကားပြောရတယ်ဘုဒ္ဓဘာသာကျန်ကျန်နဲ့ဆယ်ရီတိုင်းထွားပြီးတော့သူများနားမခံသာအောင်ပေါ့နော်ပြောတယ်ဘုဒ္ဓဘာသာကျန်တဲ့စကားကျားစကားနဲ့ပြောတာနောက်ကသမဗလာပါအနှစ်မရှိတဲ့စကားတွေတောင်းရောက်မြောက်ရောက်ဟုတ်လားချက်ပြောနေတယ်ညီစရာမောစရာလည်းပါတယ်ရောကိုပါတာပေါ့ကိုစိတ်ရောဘာရောပေါ့အဲလိုမျိုးပေါ့နော်အဲလိုချက်ပြောနေတယ်ဆိုရင်ဒါပဲဟုတ်စီသူရဲ့ဟုတ်လေနောက်ကပိသုနာဝါစာကျောင်းတဲ့တယောက်ချစ်ခင်နေတဲ့မှုကိုဖြစ်စီရဖြစ်စီချစ်ပြောင်းလို့တယ်ဂုံးတိုက်တာပေါ့သမားလိုတော့တော့ဂုံးတိုက်တယ်လို့ဂုံးတိုက်တယ်ဆိုရဲကတရားနဲ့တရားတဲ့နေတာကိုမတဲ့အောင်လုပ်တာကိုယ်အောင်လုပ်တာနော်အဲ့ဒါကိုဒါပြည်သူနာဒါလည်းစကားပြောပြီးတော့လုပ်တာပြည်သူနာပါစတာလည်းဝစီတူစီရပြီးတော့ခဏမလို့တူစီရကတော့အဘိဇာစိတ်ထဲမှာလုံချင်းနေတာဒီကောင်းဆောင်ကဘလို့လို့ဘလို့ရရင်ဘလို့လို့ရမလဲစိတ်ထဲမှာထက်ခါထက်ခါကြံစည်နေတာကိုအဘိဇာလို့ပြောတယ်ဒါပါတော့တော့ဒီကောင်းကဘလို့ပြက်စီအောင်လုပ်ရမလဲဆိုတဲ့စိတ်ကြီးဖြစ်နေတာကိုကြည့်ရအောင်စိတ်ထဲမှာဖြစ်တယ်။နောက်မိစ္ဆာတိတိလည်းဆိုယူယူစားမှုလည်းမှားနေတာစိတ်ထဲမှာဖြစ်တယ်။အဲတော့အဲ့ဒီထဲအဲ့ဒီဟာတွေနဲ့အခုဒီမှာဒီအာဟုသုစိတ်72ပါးကိုဦးဇင်းကတွဲပြီးတော့ပြန်ပြီးရှင်းပြပါ။တဏှာရင်ကြည့်ပါဦး။တဏှာကမလို့သိဘူး။ဒီမှာသိရဒီမှာရ။ရှင်းနိုင်ကျော်ရှိသေးတယ်။စတာ6နိုင်ကျော်မှစတာ။သူပြန်ရင်းနေပြီ။အဲ့တော့
အဲ့တော့ဦးဇင်းတို့ကဒီလောဘစိတ်ဒေါသစိတ်မောဟစိတ်ဒီသုံးခုနဲ့ဟိုမှာပြန်ပြီးတော့သူတို့သွားသွားပြီးတော့တွဲရှင်ပြီးတော့ကြည့်ရမှာနော်မကောင်းတဲ့စိတ်တွေမကောင်းတဲ့ဒီဒုစရိုက်ဆိုတာမကောင်းတဲ့လုပ်ငန်းရတွေကိုအဲ့လိုဆိုတော့ဒီပါဏတိပါဒာဟာသုဒဝါစာဗျာပါဒဒီသုံးခုနော်ဒီသုံးခုဒီသုံးခုကဘာကြောင့်ဖြစ်ရလဲဆိုလို့ရှိရင်ဒီလောဘမှုစိတ်ကြောင့်အဘောဒေါ sorry ဒေါသမှုစိတ်ကြောင့်ဟာဒေါသမှုစိတ်ကြောင့်သူများတဲ့တတ်ရတယ်ဒေါသမှုစိတ်ကြောင့်မယ်ကြမ်းတမ်းနဲ့စကားကြီးစိတ်တိုင်းပါပြီးပြောတယ်ဒေါသမှုစိတ်ကြောင့်မယ်သူများကျေပြစီကျန်စီအကြောင်းလို့ဒေါသကြောင့်ဒီဒေါသမှုစိတ်နှစ်ပါးကြောင့်မလို့ဒီဒုစရိုက်ကြီးဖြစ်ရတယ်နော်အဲ့တော့ကာယဒုစရိုက်တွေကတစ်ပါးဝစီဒုစရိုက်တွေကတစ်ပါးမနောဒုစရိုက်တွေကတစ်ပါးနော်ဒီသုံးပါးကြီးဖြစ်ရတယ်ဒေါသမှုစိတ်ကြောင့်ဒေါသမှုစိတ်နှစ်ပါးကြောင့်ဖြစ်တာဒေါမနတတာကိုပဋိကတံမျိုးအတ္တခါရိကစိတ်နဲ့ဒေါမနတတာကိုပဋိကတံမျိုးတတင်ခါရိကစိတ်သူတို့ကတိုက်တော့မတိုက်တော့အဲ့ဒီဖြစ်ခါလာဟဲ့အဲ့တော့ကြောက်ကြာများတက်တဲ့ဆိုရင်တော့တက်တဲ့အခိုက်အတန့်မှာပြောတယ်နော်ဒါကတက်တဲ့ရှေ့ပိုင်းမှာတော့သူဖြစ်ရှင်တဲ့စိတ်တွေသူကဖြစ်လောဘစိတ်ဖြစ်ရင်လည်းဖြစ်မှာနော်ဟိုမှာလို့ဟိုစီဝါရီလုပ်တယ်ဆိုပါဆိုငါးငါးတွေတက်ပြီးတော့စီဝါရီလုပ်တဲ့လူကငါးများများမိလာရှင်မှာပြောတာပေါ့ဝမ်းကြောင်းဟာလောဘစိတ်တွေဖြစ်တာပေါ့သို့သောငါးတွေကိုသူတတ်တဲ့ခိုင်ချက်မှာတော့ဒေါသတာဒီမသိသေးအောင်တတ်တာမဝေလာငါးတွေကောင်မိရေဟိုဝမ်းသာတော့တော့မဟုတ်လားမိရေဆိုတိုက်တဲ့တို့လာရေဝမ်းသာအဲ့ကျင်ကလောဘလောဘစိတ်ဖြစ်တာပေါ့နော်သို့သောဒီငါးကြီးကိုမသေးသေးအောင်သူတတ်တော့ဒီငါးကြီးကမတတ်ဘဲနဲ့လည်းရောင်းလို့မလို့ရမယ်တတ်ပြီးမှရောင်းတာဆိုတတ်တဲ့ခါကျတော့ဖြစ်တဲ့စိတ်ကြီးကြတော့ဘာဖြစ်လဲဒေါသစိတ်ကြီးပါဠိပါဠိကျိုးနေခိုက်တယ်မဟုတ်ရနော်ဒေါသစိတ်ကြီးဖြစ်တာဒေါသမှုစိတ်ကြောင့်ဖြစ်ရဒီဖုဒ္ဒါလည်းဒီလိုပဲကျန်းကျန်းတဲ့စကားကြီးပြောရဲဆယ်ရည်တိုင်းပါပြောရဲဆိုတော့ဒါတော့ရှင်းကြပါတယ်ဆိုလို့ဆယ်ရပေါ့ဆယ်မပြောရဘူးဘာဆယ်ဘူးဒီမှာခုကတော့ရှင်းရှားပြီဟာဒါဟာဒါပါလေဒေါသဒေါသကြောင့်ဖြစ်ရတဲ့ဒုစရိုက်တော်တော်မစိမ့်တာပါじゃ။နောက်ဒေါသမှုရောလောဘမှုရောနှစ်ပါးနဲ့တွဲပြီးတော့ဖြစ်တဲ့ဒုစရိုက်တွေရှိရဲ့အဲ့ဒါတွေကဘာလဲဆိုလို့ရှိရင်အရိဏဒါနံနော်ကာမိတ္တမိစ္ဆာစာရကာမတုခာဟောဘောကာမေတုမိစ္ဆာစာကာမေတုမိစ္ဆာစာပြီးတော့ဘုဒ္ဓဝါဒပြီးတော့ဒီထဲဒီမှာမိစ္ဆာဖြစ်ရှိပါကြောင့်ဖြစ်တာမဟုတ်။ကြံတဲ့ဟာတွေကကြံတဲ့ဒုစရိုက်တွေကြတော့ဒီနှစ်ခုစလုံးကြောင့်ဖြစ်တယ်။နော်။ဒါခုနင်းနဲ့ဝိုင်းထားတာတွေကဘာဖြစ်လဲ။လောဘမှုစိတ်ကြောင့်ဖြစ်ရ။လောဘမှုစိတ်ရှိပါကြောင့်ဖြစ်ရ။ဒါကြောင့်မလို့ဒီလူမျိုးစာယူတာဒါညာတွေကနော်Yeah.
ကျန်တဲ့ဟာတွေကျတော့ဒီနည်းခုကြောင်တယ်ဟိုတစ်ခါတစ်ခါကျတော့ကျန်တဲ့ဟာတွေကတစ်ခါတစ်ခါကျတော့ဟိုလောဘကြောင့်ဖြစ်တာရှိတယ်တစ်ခါတစ်ခါကျတော့ဒေါသကြောင့်ဖြစ်တာရှိတယ်ဘောနော်ဟုတ်ဒီအဲ့မှာပြောပြနေရှုပ်သွားပြီဟုတ်တယ်။တောင်သူမိတ်ဆာစာရာအပိစာအပိစာပါလေ။မိတ်ဆာလေးကြီး sorry ပိစာမိတ်ဆာလေးကြီး။ဟုတ်တယ်။တောင်သူကတတ်တဲ့ဘယ်ကောင်းလို့မပါဘူး။လောဘမှာလိတ္တရောဂဒါနာမပါဘူး။အနိဒာဒါနာအတိပဲပါလေ။သူများဥစ္စာကိုခိုးတာဟုတ်လားလောဘကြောင့်ခိုးတာမဟုတ်ဘူးလေအဲဒါပြောလို့ဟမ်ဒီဘက်မှာဟိုဘိဇာကောင်းသိဆာဆာမိဇာဘိဇာမိဇာလေးကြီးပဲဘိဇာမိဇာလေးကောင်းသိမိဇာဆာတာဘိဇာမိဇာလေးတော့ဒါလည်းမပါဘူးမပါဘူးဒါရီကတော့နှစ်ပါးကြောင့်ဖြစ်တာလေနှမျိုးစုံကြောင့်ဖြစ်တယ်ဟုတ်နော်တော်ပါတော်ကျောင်းစီရပြောတလူဖြစ်သွားတယ်ဟာအာရိနာတော့မိစ္ဆာဒိဋ္ဌိအဲ့ဒါကသူကတရားတွေကဉာဏ်နဲ့ဟာတွေဒါမပါဘူးလေဒါလည်းမပါဘူးဒါဉာဏ်နဲ့ဟာတွေဘယ်ထဲမှာမပါဘူးနှမျိုးစုံကြောင့်ဖြစ်တာနှမျိုးစုံကြောင့်ဖြစ်တာဖြစ်တယ်မှာပါပါဒါနှမျိုးစုံကြောင့်ဖြစ်တာအနိယလောဘကြောင့်ဖြစ်တာအနိယလောဘကြောင့်နော် sorry ကျုပ်ကပြာခုနပါလိုက်တာလေပြာပါလားဘယ်တော့မှပါလိုက်တာဒေါသကြောင့်ဒါဒေါသကြောင့်ဖြစ်တယ်သူဟုတ်လားဟုတ်တယ်အဲ့တော့ဒီဒေါသကြောင့်ဖြစ်တာကကာမသင်္ခါရ၃ခုပဲကာမသင်္ခါရဆန္ဒရဲ့အဘိဇ္ဇာရဲ့မိစ္ဆာဒိဋ္ဌိရဲ့ဒီ၃မျိုးစီဘာဖြစ်လဲလောဘကြောင့်ဖြစ်တယ်ဟုတ်လားလောဘကြောင့်ပဲဖြစ်တယ်ဟုတ်တယ်ဟုတ်တယ်ယူမလာလဲခုနပြောရတယ်ဒိဋ္ဌိပါတယ်လောဘကြောင့်ဖြစ်တယ်အဲအပိဓာလည်းပဲမြောင်းဆောင်ကြရလို့ရှိတယ်ဒါလည်းရှင်းရှားတယ်ကောင်းသူမိစ္ဆာစာတာလိုပဲဒီမှာဒီတော့ကြောင်းလည်းဖြစ်တာပဲအဲနှစ်ခုကြောင်းဖြစ်တယ်လောဘတစ်ခါလေးလောဘကြောင်းဖြစ်တယ်တစ်ခါလေးဒေါသကြောင်းဖြစ်တာလေကြတော့အာရိဏဒါနာကြီးကြီးအဲ့ဒါနည်းနည်းရှင်းရှင်းရအောင်နော်အာရိဏဒါနာသူမြောင်းဥစ္စာကိုမတရားယူခြင်းယူရဲဆိုတာလေယူရဲအခါကြတော့တစ်ခါလေးကြတော့ကိုကဟိုကိုတာရမီအတွက်ပေါ့နော်ကိုသုံးဖို့အတွက်ပေါ့ကိုရဲ့ဆွေမျိုးအတွက်စသည်ဖြင့်ယူတဲ့အခါကျတော့ဘာကြောင့်ဖြစ်မလို့တော့တော့ကြောင့်ဖြစ်တခါတခါကျတော့လည်းပဲသူများကိုတမင်တကာပေါ့နော်ပြက်လို့ပြက်စီအေးဆုံးရှုံးစေခြင်းလို့လုပ်တဲ့အခါမှာကျတော့ဘာကြောင့်ဖြစ်မလဲယူတဲ့အခါမှာကျတော့ဒေါသကြောင့်ဖြစ်တယ်ဟဲ့နော်ဒါဟိုဗျာဝါဒနဲ့တော့မခွဲနဲ့နော်ဗျာဝါဒကတော့စိတ်ထဲမှာပဲဖြစ်နေတာနော်တင်ပါတကယ်ခန္ဓာကိုယ်နဲ့မျိုးစာယူခိုးလက်ရခါကြတာခါကြတော့သူကဒေါသကြောင့်ဖြစ်တဲ့အခိုက်အတန့်လည်းရှိတယ်ဒီအရိဏဒါနလေလောဘကြောင့်ဖြစ်တဲ့အခိုက်အတန့်လည်းရှိကိုသားသမီးကိုအတွက်ကိုစင်မယားအတွက်ကိုဆွေမျိုးအတွက်ဒီမတရားယူရဲ့ခါကြတော့ဒါလောဘကြောင့်ဖြစ်တာဒါပေမဲ့တစ်ခါခါကြတော့ကိုရန်သူပေါ့နော်ကိုနဲ့မတည့်တဲ့လူပေါ့အဲ့တော့ပြဟိုယူတာပေါ့နော်အဲ့လိုမျိုးယူတာကြတော့ဘာကြောင့်ဖြစ်မလဲဒေါသကြောင့်ဖြစ်တာနောက်တစ်ခါမုဒ္ဒဝါဒလည်းလိုပဲမောဟမှန်ပြောတယ်မောဟမှန်ပြောတာတစ်ခါတစ်ခါကျတော့ဒေါသကြောင့်ဖြစ်တယ်တစ်ခါတစ်ခါကျတော့လည်းမောဟမှန်ပြောတာပျက်စီးပါစေဆိုပြီးတော့ဒေါသစိတ်နဲ့ပြောတာရှိတယ်မောဟမှန်နော်အဲ့ဒါနာဘာကျန်လဲဆိုတော့ဟိုတမ္ဖဖလာပါကျန်တယ်ပြီးတော့ကိတုနာဝါစာကျန်တယ်ပေါ့နော်အမဘာဘာ
ဒါလည်းဒီလိုပါပဲကောစိတ်ဆရာလေးဆိုရင်ပတ်စံရအောင်ပြောရတာဟုတ်အဲ့တော့လောကကြောင့်ပြောတာတခါတခါကြာလဲဆိုရင်ဒီနေ့ဘာညာလျှောက်ပြောတာတခါကြာစိတ်ဆိုးလို့ပြောတာလည်းရှိတယ်လေဘာမှနင်းမရှိရရောက်ပြောစိတ်ဆိုးလို့ပြောလိုက်တာလည်းရှိတယ်လေဟုတ်လားမလားအဲ့တော့နောက်ပါလားပါနှစ်ခုတင်ပြတာပြီးတဲ့တော့အစားဂုံးတိုက်တယ်ဂုံးတိုက်တယ်ဆိုလည်းဒီလိုပါပဲဂုံးတိုက်တာတခါတခါကြာတော့လဲဒီကိုတိုက်တာကိုကျိုးစည်းဘွားတဲ့တိုက်တယ်ကိုဟိုပါဖြစ်တယ်ဆိုရင်ဒါလောဘကြောင့်ပါနော်အဲ့လိုမှတက်တဲ့သူတို့နှစ်ယောက်ပြည့်စည်ပါစီဆိုပြီးတော့ဒေါသစိတ်နဲ့ခုံတိုက်တာလည်းမရှိဘူးလားရှိတယ်အဲ့ဒါကြောင့်မလို့ယေဒီအဲဒီပါဘောအာရဏဒါနာမုဒါဝါဒသံဖတ်ကလာပါပိသုနာဝါစာဆိုတဲ့ဒီဒုစရိုက်လေးမျိုးဒီလောဘကိုစိတ်ကြောင့်လည်းဖြစ်တယ်ဒေါသကိုစိတ်ကြောင့်လည်းဖြစ်တယ်ပါဏာတိပါဒာခုဒ္ဒဝါစာနဲ့ဗျာပါဒဒီစိတ်ဒီဒုစိတ်သုံးမျိုးကတော့ဘာကြောင့်လဲဖြစ်လဲဆိုတော့ဒေါသမှုစိတ်ကြောင့်လည်းဖြစ်တယ်ဒီလိုလောဘမှုစိတ်ကြောင့်ဖြစ်တာကာမဂုဏ်ဝိစာစာရဲ့ဘိစ္ဆာရဲ့မိစ္ဆာဒိဋ္ဌိရဲ့အဲ့ဒီသုံးမျိုးဟာလောဘကြောင့်လည်းဖြစ်တယ hello မိစ္ဆာဒိဋ္ဌိကအယူမမှန်တာပါအယူမှားတဲ့အယူပေါ့အဲ့အယူမှားတော့မှားတော့ပါကြဒါလောရောင်းဖြစ်တယ်လောဘကြောင့်ဖြစ်တယ်ကဲအဲ့ဘာမေးဦးမလဲအဲ့ဒီပြန်ရှုပ်တော့ရောအဲ့ဒီပြန်ရှုပ်တော့ပါရှင်းရှင်းနေရှုပ်တော့ဟိုကလောဘမှုနဲ့ဒေါသမှုကြောင့်ဖြစ်ရတာအတေနာဒီချစ်ချစ်တာတွေကနော်ချစ်ချစ်တာချစ်ချစ်တာတွေကအတေနာရဲ့အတေနာကနာဘုရားပါတယ်ပရိသဖတ်ပါတယ်ဘာပါလားပါရဲ့ပိတုကတေနာဝါစာပိတုနာဝါစာအဲ့ဒါလောဘနဲ့ဒေါသကြောင့်နှစ်ခုကြောင့်ဖြစ်တယ်အဲအကြောင်းနှစ်ခုကြောင့်ဖြစ်ခါတယံလောဘကြောင့်ဖြစ်တယ်ခါတယံဒေါသကြောင့်ဖြစ်တယ်ဒါဟိုတတိထားစရာကောင်းတာပါလေပြန်ရေးလာပြီးရရှုပ်ရှုပ်သွားဦးတော့တော့လိုက်တာကိုရှုပ်သွားတယ်ရှုပ်သွား sorry ဟိုဘောဖက်နေဆိုတော့ဖြတ်လို့မရဘူးဖြတ်အဲ့တော့ခဲကနေရေးပါရခဏလေးပေါ့နော်ဟဲ့ပါလေစင်ဝင်ပြပါ။ရရ။ချေချေ။အာရဏဒါနာသတိထားကြပါလေ။အာရဏဒါနာတခါကြတော့အဲ့လိုသောကြောင့်ဖြစ်တခါကြတော့သောကြောင့်ဖြစ်တဲ့ပြပါ။အာရဏဒါနာခုလည်းအကြောင်းတစ်ခုလည်းမဟုတ်ဘူး။ဒီချာဒီချာမသိတာကအာရဏဒါနာလောဘကြောင့်ဖြစ်တယ်လို့ထင်။သောကြောင့်ဖြစ်တယ်လို့မထင်တာဘူးနော်။ထင်ဖို့ခဲနေတာပါနော်။တရားစီစီကိုတရားယူတာပါလေခိုးတာတခုတည်းပဲဟုတ်ဘူးတရားနည်းနဲ့ယူတာမှန်သမျှကတော့ဒါခိုးတယ်ပဲခေါ်ရတာပဲအဲ့ဒါပါလို့နော်မတရားယူတာလည်းအတင်းနေတယ်ဒီဘောသူတဘောကိုပျက်စီးအောင်လုပ်တာဆိုခေထဲမှာပါသူတဘောကိုဘယ်လိုပျက်စီးအောင်သူတဘောပျက်စီးရဲဆိုတာသူအသက်သက်တာလားပစ္စည်းကိုယူလာတာအစတည်းပဲမေးစရာဖြစ်လာမှာလို့မယ်။သူကပစ္စည်းရဲ့ဆိုကြောင်းလို့မျိုးရှိတာ။သူရဲ့စီစဉ်ဥစ္စာပစ္စည်းအာစီစဉ်ဥစ္စာကိုဆုံးရှုံးတော့အောင်ကုန်ကြတော့အောင်ဆိုတာကတော့လုပ်တယ်ဒီကာယကံ၃ပါးမှာကြည့်လိုက်ရင်တော့ကာယကံဒုစိတ်၃ပါးမှာအဲ့လိုတော့မပါဘူးလေ။အဲ့လိုတော့မပါဘူး။ဘာကံကြောင့်သူရပျက်စီးအောင်ဆိုတာကတော့ခုနဖြာပါဒမနောတုစိတ်ဆရာဖြာပါဒပေါ့ဖြာပါဒအဲ့ဖြာပါဒမှာမှသူများတက်တိုင်းတက်မယ်ဟောတက်ပြီးတော့ပျက်စီးအောင်လုပ်လုံးမယ်သူများဥစ္စာမတရားနည်းနဲ့ယူပြီးတော့ပျက်စီးအောင်လုပ်လုံးမယ်ပေါ့ဆက်ပြီးဘိစ္စာဟမ်ဘိစ္စာကတော့သူများဥစ္စာကိုမတရားလိုချင်တယ်
အဲ့မတရားလိုချင်တာလည်းပဲဒါမနောဒုစရိုက်နေနဲ့ပြောမလို့ကာယဒုစရိုက်တဲ့နဲ့သွားတွဲကြည့်ရင်တော့မတရားလိုချင်ပြီဟဲ့ဆိုလို့ရှိရင်သူများတက်တက်ပြီးယူခြင်းနဲ့ယူမှာပဲသူများဥစ္စာကိုခိုးပြီးတော့ယူခြင်းနဲ့ပြူမှာပဲအဘိဇ္ဇာဆိုတာမနာလိုတာအဘိဇ္ဇာဆိုတာမနာမနာတော့ဘူးမနာလိုတာအိတ်တာမတူသူကတော့အဘိဇ္ဇာဆိုတာပြင်းပြင်းထန်ထန်ဒီလိုချင်တာသူများဥစ္စာကိုနော်အဲ့လိုအဲ့ဆိုရင်ဘာကြောင့်ဒီဟိုဒီအဘိဇ္ဇာကလောဘမှုနဲ့ဒေါသမှုကြောင့်ဖြစ်ရတဲ့ဟို၄ပါးတဲ့မှာဟုတ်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 အဘိဇ္ဇာကလောဘကြောင့်ဖြစ်တယ်အနည်းနဲ့ဝိုင်းတာလေအနည်းနဲ့ဝိုင်းတာတော့ဟိုက၃ခုလေ၃ခုကဟုတ်တယ်ဟိုစားလောဘကြောင့်ဟုတ်ကဲ့အဲ့ဒါလောဘအဲ့ဒါသူဟိုတပည့်တော်ပြောတာကဒီဟိုဘာလဲအဘိဇ္ဇာဟာဘာကြောင့်ဒီအဘိဇ္ဇာကဒီလောဘမှုနဲ့ဒေါသမှုတွေမှာအဘိဇ္ဇာမပါဘူးဖြစ်ဘာကြောင့်မပါလောဘတွေမှာပဲပါတယ်ဒီလောဘတွေတော့ပါတယ် तू ကမပါသေးဘူးလားဘာကြောင့်လဲဆိုတော့ तू ကမတရားသူကို तू ကလိုချင်နေတာလေမတရားသဖြင့် तू ကလိုချင်တာဆိုလို့ရှိရင်အဲ့ဒါဟုတ်ပြီဒီဟွာထဲမှာ तू ကလောဘမှုနဲ့ဒေါသမှုကြောင့်ဖြစ်ရတဲ့ဟိုဒုစရိုက်၄ပါးထဲမှာ तू မပါသေးဘူးလားငါဘာနေလဲသူမှာခုကဒီကလေးကနည်းနည်းတရားကိုပြီးတတိထားမှာသူကခွဲနေတာဒီသုံးခွဲရတာကသူ့ရဲ့ဖြစ်ရဌာနပေါ့နော်ခန္ဓာကိုယ်နဲ့လှုပ်လို့ဖြစ်သွားတဲ့ဒုစရိုက်ကိုဟိုနှုတ်နဲ့ပြောပြီးဖြစ်တဲ့ဒုစရိုက်တွေစိတ်နဲ့ကြံစည်ဖြစ်တဲ့ဒုစရိုက်တွေကိုခွဲတာဟုတ်တယ်ခွဲတာဒါမဲ့တကယ် reality မှာကဒီသုံးခုကဆက်ဆက်နေတယ်ဘယ်ရလာလဲဆိုတော့အလုံးဒုစရိုက်တွေဘယ်ရလာလဲမနှောရတော့စိတ်ကကြံပြီးမှပဲအကုန်လုံးသွားတာလေစိတ်ကကြံစည်မှခန္ဓာကိုယ်ရောက်ပြီးတော့ကာယဒုစရိုက်ဖြစ်တော့စိတ်ကကြံစည်ပြီးတော့မှပဲနှုတ်နဲ့စကားပြောတာဖြစ်တာ哦ဆိုတော့တကယ်တမ်းကျတော့ ဆက်ဆက်နေအဘိဓါသူများပစ္စည်းကိုခုနပြောသလိုမတရားလိုချင်လာတယ်စိတ်ထဲမှာမတရားလိုချင်လာပြီအဲ့ဒါမနောဒုစရိုက်ပဲဖြစ်သေးရဲ့ကိုတိလက်ရောက်ဘာမှမလုပ်သေးဘူးဆိုဘာမှပြဿနာမရှိသေးဘူးဘောပါအဲ့လိုမဟုတ်ဘဲနဲ့မှကိုတိလက်ရောက်မှကိုတိလက်ရောက်ဆိုတာကသူများတက်တက်ပြီးတော့မတရားယူလိုက်ပြီသူများဥစ္စာကိုခိုးပြီးတော့မတရားယူလိုက်ပြီဆိုရင်ကာယဒုစရိုက်ဖြစ်သွားတော့အဲမုဒ္ဒဝါဒလိန်လဲပြီးတော့မတရားယူလိုက်ပြီဆိုရင်မုဒ္ဒဝါဒဝစီဒုစရိုက်ဖြစ်သွားတယ်တကယ်ခြေခံတာကတော့မနောဒုစရိုက်မှာပဲခြေခံတာเนาะကျွန်တော်ဆက်ဆက်နေတယ်ဆက်ဆက်ဒါပေမဲ့ခုကဘာလို့ဒီလိုခွဲရတာလဲဆိုတော့ဒါကတော့ဖြစ်ရသူရဲ့ဌာနကိုလိုက်ခွဲတာဖြစ်ရဌာနဆိုကာယနဲ့ပြုလို့ကာယဒုစရိုက်ခေါ်တယ်နှုတ်နဲ့ပြောလို့ကိုယ်စီလူစရခေါ်တာစိတ်နဲ့ပဲကြံစီလို့မနှောလူစရခေါ်တာစိတ်နဲ့ကြံစီတဲ့အခိုက်အတန့်မှာတော့ဟိုဦးဇင်းတို့တန်တရာပြစ်ဆိုတဲ့အပြစ်ကြီးတွေချင်းမရောက်သေးဘူးဒါမဲ့သူကအံရရှိရဲ့စိတ်နဲ့ကြံပြီးတော့မှပဲအားလုံးကိုကိုယ်နဲ့လှုပ်တယ်နှုတ်နဲ့ပြောတယ်ဆိုတာကြီးလာတာဟုတ်ဟုတ်စိတ်မကြံစီပဲနဲ့ကိုယ်နှုတ်ဆိုတဲ့လူစရမှုလေးမဖြစ်နိုင်တော့ပါအဲ့တော့သူအကုန်လုံးကတော့ဆက်ဆက်နေတယ်။ဒါကြောင့်မလို့ပြောတာပေါ့ဒီအဘိဇ္ဇာလို့ဖြစ်လာပြီဆိုရင်ခုနပြောတဲ့ပါဠိပါဒအာရိဏဒါနာကံနိမိတ်စာစာဒါကြီးကိုတွားမှာပဲဖြစ်သွားနေတာ။ဒါအဲ့လိုဖြစ်တဲ့အခိုက်အတန့်ကြတော့သူကာယဒုစရိုက်လို့ပြောရတာတော့ပေါ့နော်ပါဠိပါဒအာရိဏဒါနာကံနိမိတ်စာစာဆိုရင်တော့မနောဒုစရိုက်လို့ပြောလို့မရ။ဒါပေမဲ့အဲ့ဒါမနောဒုစရိုက်ဆိုတဲ့အဘိဇ္ဇာကနေဖြစ်ပွားလာတယ်လို့တော့ပြောလို့ရတယ်ဟုတ်ရောကဲရှင်းနိုင်လဲခွဲပြီရှင်းနိုင်လဲခွဲပြီဆိုဘာမေးဦးမှာဒီပြီတော့မေးရောဟိုစားဒီဘယ်လိုမှမမေးဒီပြီတော့ဒီဟာနဲ့တော့အရှင်မြတ်မဟုတ်ပါဘူးရှင်မြတ်ဒါပေမဲ့အဘိဓမ္မာနဲ့ပတ်သက်တယ်ဒီပြီတော့ကြားတဲ့ဇာလာဟုတ်မဟုတ်အဲ့ရှောက်ကြည့်ကြတော့တပီတော့ဘယ်ကကြားတာလားဖတ်ပြီးတာလားမသိအဘိဓမ္မာတဲ့မြတ်စွာဘုရားမေရမိနတ္တာကိုဟိုရင်းပြုပြီးဟိုကျေးဇူးဆက်တဲ့အနေနဲ့နှက်ပြပါလေသွားပြီးတော့ခေါ်ခဲ့တဲ့တရားဟုတ်တယ်ပြန်ကြွလာတော့မြတ်စွာဘုရားလူတွေဒီအဘိဓမ္မာတရားတိတ်ပြီးတော့အစ်စ်မြင့်တဲ့အခါလူတွေနားမလည်ဘူးဆိုပြီးတော့မဟောဘူးတဲ့အဲ့ဒါဟိုရင်ဟိုစင်တာရိပုတ်တယ်ရှင်တာရိပုတ်တယ်ရောပြန်ပြီးတော့
ခဲခေါ်တယ်ရှင်သာရိပုတ္တရာကနေပြီးတော့ဟိုလင်းပြဆိုတာအာဖယားဖယားတော့ဟိုလင်းနေဟိုအလုံးစုံတိတယ်လေအဲ့လိုဘာလို့တပိတော့ကြာတာဒါမဟုတ်မဟုတ်လေတပိတော့အဲ့စိတ်ထဲမှာနည်းနည်းစိတ်ထဲမှာခတိလင်းကအဲ့တော့ဘုရားထင်ခဲ့လို့ရှိရင်ဘာလို့အခုအဘိဓမ္မာကိုလူတွေသူကတိုင်နေတာမှာသူကဟမ်သူကတိုင်နေတာကြီးကသိသိဘူးအစပထမနေ့ကလည်းမတက်လို့နောက်ဒီကလည်းပြင်မဖတ်လို့ဟွာပေါ့နော်အဘိဓမ္မာတရားကိုမြတ်စွာဘုရားကလူပြင်လူတွေနားမလည်လို့မဟောတာမဟုတ်ဘူးလူတွေနားလည်ဖို့အချိန်လူတွေကမပေးနိုင်လို့ဘာလို့တထိုင်ထဲမှာသူဟောလိုက်တဲ့အဘိဓမ္မာတရားတွေတထိုင်ထဲမှာနားလည်ပြီးတော့တရားလူရဖို့ရာနတ်ပြည်မှာဖြစ်နေတယ်အော်တိတ်ကြဲပြန်လုံးတော့ထိုင်ထဲမှာလူတွေနားလည်အောင်မျက်စာပဲမဟောဟောလို့မဖြစ်နိုင်ဘူး။ဟောဆိုကတကယ်ရှိတဲ့ reality ကိုအရှိတအကုန်ဟောသွားတာဘာမှမထားဘူး။ဟောသွားတာဟောတဲ့အခါလဲနီးပေါင်းစုံနဲ့ကိုတကယ်ကိုဟိုညံကိုဖွင့်ပြီးတော့ကစားပြီးတော့ဟောတယ်ဘလို့ကစားလဲဆိုတော့သမုဒ္ဒရာထဲမှာရှိတဲ့ဒီငါးကြီးတွေကဝေလာငါးတို့ငါးကြီးတွေဒီစီရတဲ့မြစ်ထဲကိုဝင်လာလို့ဝင်ပြီးတော့လူလလာသူတို့သွားလို့မရဘူးတေးတော့ဒီဘောကမြတ်စွာဘုရားတပည့်တော်ညံတော့ဒီပြီးရင်မှဟောရတော့မှသူ့ညံတဲ့ဒီပြီးရင်မှတရားနဲ့အကိုက်ဖြစ်သွားပြီးရင်မှတရားကျယ်ပြန့်တယ်လို့ညံတော်ကြီးကလည်းကြီးတယ်စိတ်ကြိုက်သူကအဲ့မှာနီးပေါင်းစုံနဲ့ဟောဟောတဲ့ခါကျကြာပြီဟောတာကြာပြီဟောတဲ့ခါလူပြည်မှာကျတယ်3လဟောမှရမယ်အနည်းဆုံးတထိုင်ထဲကိုဘယ်လို3လနာနိုင်တပိုင်းတပိုင်းဒီလိုနာသွားလို့လည်းမရဘူး။အော်။တထိုင်ထဲမှာတရားတို့ရနိုင်ဖို့နော်။တရားတို့တထိုင်ထဲရဖို့ပြဆိုဗျာရည်ရွယ်ပြီးဟောတာ။ဒီရွယ်ပြီးဟောတော့လူပြည်မှာမတန်လို့မဟောတာတော့မဟုတ်ဘူး။လူပြည်မှာခုနပြောတဲ့ပြဆိုဗျာဘင်းဒီတကိုးနဲ့ဖန်ဆင်းထားပြီးတော့ပြဆိုဗျာလူသားကိုတထိုင်ထဲသုံးလဘလို့ထိုင်ဟောနိုင်ဟောနိုင်။အဲ့ဒါဆိုပြဆိုဗျာသူ့နဲ့နေမိတရုပ်ပွားတော့ဖန်ဆင်းထားခဲ့။သူ့ဘင်းကြီးတကိုးနဲ့ဘယ်ပန်းနဲ့ဘယ်ပန်းရောက်အောင်ဟောဆိုသူကအဲ့အယုတ်ဖန်ဆင်းတဲ့အယုတ်ကဟောနေကြတယ်။ဘုရားကလူပြည်ပြန်ကြွလာတယ်။တင်ပါ။အဲ့ဒါတကိုးကြီးရဲ့နတ်ပြည်ပြမာတွေပဲသိတယ်။တင်ပါ။ပြန်ကြွလာတယ်ဘုရားကလူပြည်မှာခုနကသူမြောက်ကျွန်းမှာဆုံးလင်စားတယ်ဆုံးစားပြီးတော့ရှင်တိုင်းဘုဒ္ဓရာအဲ့မှာသွားပြီးတော့ပြုစုတယ်။ဝေဟောစကုညီပေးတယ်။ကုညီပေးတာကရှင်တိုင်းဘုဒ္ဓရာအကျဉ်းချုပ်လေးပြန်ဟောတာ။ငါဒီကနေ့ဒီရည်ဒီအထိဘိဓမ္မာတရားကိုနတ်ပြည်မှာဟောခဲ့တယ်အကျဉ်းလေးဟောလိုက်နောက်ဒီမှာဟောတာတကယ်အကျယ်ကြီးနော်အဲ့ဒါကိုအနှစ်ချုပ်အကျဉ်းဆုံးဟောတာရှင်သာရိပုတ္တရာကဦးဆုံးသူ့ပြည်လူသားတိုင်းမှာဟောလိုက်တာဒါကတပြိုင်တည်းဟောနေတယ်တပြိုင်တည်းဆိုတာပုံမှာနေမိတာကိုခံစားပြီးသူ့ပြည်ခဏကြွားတဲ့ချက်ဟောတယ်ရှင်သာရိပုတ္တရာညံကြည့်ရလို့ဆိုတော့အကုန်လုံးနားလဲအကျဉ်းချုပ်ကိုသူအကျယ်ချက်ပြီးနားလဲအဲ့ရှင်သာရိပုတ္တရာကသူ့တပြည်ခုနလင်းတို့900ဖြစ်ခဲ့တယ်သူ့တပြည်900ရဟန်း900ပြန်တင်ပေးတယ်အဲ့ဒါကြတော့ကျင်းလည်းမကျင်းဘူးကျယ်လည်းမကျယ်ဘူးတိတ်လည်းမကျင်းလုံးဘူးပေါ့နော်တင်ပါတိတ်လည်းမကျယ်လုံးနတ်မြတ်ဟောတော့လည်းမကျယ်ဘူးရှင်သာရိပုတ္တရာကိုမြတ်စွာဘုရားဟောတယ်လို့လည်းကျင်းကျင်းလေးလည်းမဟောဘူးသူညာနဲ့တင့်တင့်ရောမကျင်းမကျယ်လေသူတပည့်ပြန်တယ်ပြအဲ့ဒါဦးဇင်းတို့ခုတင်နေတာဩအဲ့ဒါနတ်ပြည်တပည့်တော်ရှားတာဟောအမှန်တော့မှာမဟုတ်ဘူးတပည့်တော်ကအဓိပ္ပာယ်ကောက်မှားလို့တော်တော်များနည်းနည်းလေးလိုရနေအောင်ပြောတယ်ပါတယ်ပါတယ်သူမတန်လို့ဟောတာတန်လို့ဟောတာဟုတ်မဟုတ်မတန်ဘူးမဟုတ်ဘူးလူတွေကတော့လူတွေကညံမမီတဲ့အတွက်ကြောင့်လူဆိုမတန်ဘူးလေလူဆိုမတန်ဘူးလေပေါ့အိမ်မှာဘာလဲမင်းဆိုညံညံမီကဒီနတ်ပြည်မှာဟောတာကြတော့3လမဟောဘူးလား3လဟောတယ်3လဟောတယ်ဟောဒါကြောင့်သူကနေမိတာရုပ်ဖန်ဈင်းခဲ့ရဖန်ဈင်းခဲ့ရဘာသူခဏဆွန်းခံတယ်မကျင်းကျင်းနဲ့ဆွန်းရမယ်လူပြည်မှာ3လဆိုတာလူပြည်မှာကြတော့ကြာကြီးတယ်ကြာကြီးတယ်နတ်ပြည်က3လဆိုကြာတယ်ဟုတ်ပြီနတ်ပြည်လူပြည်ဆိုတော့စတုမာတဲ့အဲစတုမာတဲ့မှာ3ဘောပြောင်းမှာတရက်စတုမာတဲ့မှာတရက်ကလူပြည်က90လေနှစ်90ဟာအဲ့လိုဆိုလို့ရှိရင်ရှင်ပြာနတ်ပြာ3လဆိုဟိုဥစားအဲ့လိုလားတင်ကြတဲ့တွေ့မယ်ဆိုရင်ကြာကြီးတော့ဘောရမတော်မပြန်လို့တော့မူသွားတာတော့မပြီးသေးဘူးမပြီးသေးဘူးမသိဘူးအဲ့ကြောင့်နေမိတာရုပ်ဖန်သင်ခဲ့ရတာအဲ့ဆိုပြန်လို့တော့မူသွားပြီးတော့ပြိဋိနိဗ္ဗာန်ပြုတ်သွားပြီးတော့
เอ้ยเอ้ยมาสัจจันธ์ภิกขุนี่ดิล่ะอ๋อเออลุญญ์โหเนี่ยโหเนี่ยโหเนี่ยไอ้ตองละตองลุญญ์ตองละอ๋อเดี๋ยวเนี่ยพี่นี่ดุขะเดี๋ยวๆๆไม่ได้มาเลยสลบลุญญ์ตองละนัตติตองละเออลุญญ์เนี่ยตองละนัตติอาคณะเลยเออสอนัตติจ้ะเราเลยตะเอ้ยไม่ได้ไปนี่เลยอ่าจังนั้นอ่ะบาปิรตัวนี่มิได้อยู่ป่ะเนี่ยอ๋อตัวหลุดแล้วพะย่ะหลุดแล้วหลุดว่าตองละโอ้ อ๋อตัวหลุดแล้วเออตัวหลุดแล้ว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 ตัวหลุดแ
ဒီကမေတော်ကျေးဇူးဆက်ဖို့ပါဟုတ်ဆက်မေတော်ဒီပွင့်တော်ဝင်တဲ့ခါမှာပုံစံမေတော်ကိုနတ်ပြတက်ပြီးပြီးမှတရားဟောတာဟုတ်ကဲ့သူတို့ရဲ့ဘလိုကောင်ဓမ္မရာလို့ခေါ်တယ်သူတို့ရဲ့ဓမ္မရာသူတို့ကဒီလိုပဲဟောလို့ရှိ ဒါကြည့်ပြီးတော့ပြောတာကကျွန်တော်ရောက်တဲ့ခါကျတော့အဲ့ဒါကြည့်ရှေ့ပွားတွေဖြစ်ဖြစ်ရဲ့ခုနကမြောက်ပဲပါလို့လဲသူတို့လောက်တယ်ဒါလောက်တယ်သူလည်းအဲ့လိုပြောတာဟီးကျွန်တော်ဆိုခင်ဗျာမွေးချင်ပါတော့မိခင်ပေါ့နော်မဲတော့ကျွန်မအဲ့နတ်သားဖြစ်တော့နတ်ကြီးရောက်တော့နတ်သားဖြစ်သွားတယ်နတ်မီးပေါ့ဟုတ်ဒီစားလေးပေါ့ကန်တို့တိတဲ့နတ်သားလို့တန်တို့တိတဲ့ခေါ်တယ်အင်းနာရှင်မဲပဲတချို့ရ
ဒီကံကသာလဲသူရဲ့နောက်ဆုံးတော့ဘုရားဟောပြီးတော့ဆက်ဆောက်ရဘုရားဟောပြီးတော့ဒါပေမဲ့သူရဲ့ဖြစ်သွားတော့ဒါအဲ့မှာနတ်တွေအများကြီးပေါ့ဖြစ်တယ်အများကြီးဖြစ်တယ်မဟုတ်လားနတ်တွေကဘယ်လောက်ထိလာလဲဆိုစက်ကြော်လာဒီဥစဉ်တို့စက်ကြော်လာကြီးကအနန္တရှိတော်ဘူးအဲ့အနန္တမှာသူကမြတ်စွာဘုရားတရားကိုပြန့်နှံ့တဲ့ဒီစက်ကြော်လာခရီးသသိန်းရှိတယ်စကြဝဠာကလေးသိန်းရှိတယ်။အဲဒီစကြဝဠာကလေးသိန်းမှာရှိတဲ့ဦးဇင်းတို့စကြဝဠာလိုတခြားခြားစကြဝဠာတွေမှာရှိနတ်ပြည်မှာလည်းအဲဒီရှိကြတာ။အဲဒီနတ်ပြည်မှာအကုန်လာပြီးနာ။နာတော့တနေရာတိုင်းမှာအရန်ကိုဆိုတော့ဘောဟိုကဘလို့ခေါ်မလဲဖြည့်ချက်။ဆက်ဖြည့်ဖြစ်ပါ။အေးပေါ့။ဆိုတော့ဒီအဖျားအတဖျားလေးမှာကိုသူတို့ဘင်တကိုးနဲ့ဖန်ဆင်းပြီးတော့အများကြီးဆောင်။ဖန်ဆင်းပြီးတော့နာရတယ်။အဲ့တောက်လေးပေါ့။အဲ့တော့ဒီ net ရဲ့ဇက်ရဲ့ report ကိုပြောလို့ရတယ်ဟုတ်လားသူတို့ပြောင်းပြန်ကြမ်းနေတယ်ဒါကထင်လို့တောင်းတယ်အဲ့တိုင်းလည်းဟုတ်ချင်ပါဘူးအကြမ်းမြင်စရာတက်ဝပြောသူတရားမြင်မှုလေအဲ့လိုဝတ်တယ်ဒါကတရားလာနာတယ်တဲ့တရားဟောနေလာပြီးခမုံးမှာတရားနာတယ်ပြီးတော့ပြန်ပါသူကမြင်တယ်အဲ့လိုလည်းဝတ်တာပဲပြီးပြီတော့ဒါတော့ပြိုးပြောင်းသွားတော့ဖြစ်ချင်ပါဘာဒါမှဒီလိုဟိုဒီပကြီးဆွဲထားတဲ့ဟာလို့တော့ဟုတ်ချင်ပါဟုတ်ပါဘူးအယောင်လေးထွက်တော့မှန်တယ်မြတ်စွာဘုရားဟိုမဟုတ်ပါဘူးရှင်သာရိပုတ္တရာရှင်သာရိပုတ္တရာကြီးသူ့မယ်တော့ဟိုအတိုက်ခံပါလေပြန်ပြီးတော့ friend ရံဆန်တယ်မလားဆန်တော့တညာလုံးဟိုသွေးဝါးနေသွားတော့ဒီဟိုသွေးတွေကိုတုံတုံထုတ်ရလေအဲ့ဒါနတ်မင်းကြီးလေးပါလာတယ်ဟိုတရားမင်းကြီးရလာလာတော့မယ်တော်ကြီးကအံ့ဩတာအတုတိုက်ခံဟိုမီးလောင်သလိုအယောင်ကြီးဟုတ်ပြည့်ဖြစ်တော့ငါသားကြီးကတဲတကိုးရှိတာပဲဘောတလောက်ပြောင်းလဲလဲငါတခါမတွေ့ဘူးလာရဘူးလည်းမသိဘူးနဲ့ကြောင့်လက်နေအယောင်မင်းမြင်တာ
ဟိုပါလေဟိုဒီဆက်ဆိုဘာလို့ဆိုလဲသူတို့ပုံစံအဲ့နောက်မှာအလင်းရောက်တယ်အဲ့ဒီတော့ဘာလို့ပြောမှန်ပြီးတော့အဲ့ဘာရောင်ထက်တယ်ဆိုတာအဲ့လိုဆွဲရတာဟုတ်ဒါကတော့စိတ်ကူးနဲ့ဆွဲတာအဲ့လူတွေကနှက်ကိုတပတ်မှတန်ငယ်ချင်းတယောက်ရှိတယ်သူကနှက်ကိုတွေ့ခြင်းနဲ့ပြောတယ်ဘုံကြီးကိုရှာတယ်ချက်တော့သူတကယ်တွေ့ရတယ်ဘယ်လိုတွေ့ရတာလဲဘမောဆရာတို့ရေးရတာသူငယ်ဦးလေသူပြောတာ
တ်ပြီးတော့သူရှောင်တယ်သူတရားထဲမှာဟောတော့ပြီးတော့ကြားလိုက်အဲဒီကြားတော့ပြီးတော့ကျုံတော့ရှောင်တယ်ဆင်းရဲဘလို့ရှိတယ်အဲ့ဒါဘလို့ပုံမှန်ရှိတယ်အဲ့ဒါကြောင့်ပြောတော့တော်တော်တောက်တောက်ပြောင်ပြောင်လေးအရန်မှန်မွေးတယ်ပုံသဏ္ဍာန်ဘလို့ပုံသဏ္ဍာန်ဘလို့ပြောပြောဒါပေမဲ့သူတော်တော်လေးမွေးကြိုင်မှာလည်းနဲ့နဲ့မှမတူတယ်နဲ့ပြောင်းပေါဝင်ချင်မှလည်းလင်းချင်တယ်ဒါမှတိတ်တော့မတွေ့ကျင်ကြနဲ့ဘာလို့လဲဆိုတော့တွေ့ပြီးတော့ယူသွားရလို့ရှိတယ်နော်ဟုတ်ကဲ့ဒါကြောင့်မလဲနှက်တွေကတို့မဖြစ်အောင်ရန်တော်တပါဖြစ်ခဲ့ဘူးပါတယ်သူတို့သာသနာမှာအဲ့လိုပဲရန်တော်တပါနတ်မီးကအဲ့လိုသူဟိုလာပြီးတော့ဝေယဝဆလာလောက်ပြီးအကြောင်းမှာနော်ငါလာလာလောက်ပြီးတဲ့အခါကျတော့သူဘယ်သူလဲမေးတာပါနော်အဲသူကနတ်မီးပါပဲနတ်ပြရပေါ့ဒါဆိုရင်တော့ကိုတင်ရပြကိုတင်ချတော့မပြပြရသေးတယ်လက်ညှိုးလေးပဲပြရတယ်လက်ညှိုးလေးပဲပြဟုတ်တယ်ဒီကိကိုလာဟိုဘုရားလည်းပြောတာပြောတာလူမဲ့ဘုရားသူက2500ဆိုတော့ခေါင်းနတ်တွေဘလို့ပုံသဏ္ဍာန်ရှိရတော့ဒါကြောင့်ဘုရားမပြောဘူးဘုရားကတီးကြကြကြီးတော့မဟုတ်ဘူးဒီလစ်စဝီမင်းနေဆိုတာရှိတယ်လေဝေသာလီပြည်မှာပေါ့အိန္ဒိယဝေသာလီပြည်မှာလစ်စဝီမင်းနေဆိုတာရှိတယ်လစ်စဝီဆိုတာကသူတို့အရေးခန္ဓာကိုယ်ရဲ့ဒီခန္ဓာကိုယ်အပွားသူတို့ရေပါးလေးကအရန်ပါလုံးတော့အထက်ကအယိုးကြောကိုမြင်နေရတယ်လေးစဝီဆိုတာစဝီဆိုတာအရေးမရှိအရေးမရှိဘူးထင်ရတယ်ဒီဥစဉ်တို့ဒီအပေါ်အပေါ်ဒီပါလေးပေါ့နော်အဲ့ဒါမရှိဘူးလို့ထင်ရတော့သူ့ခန္ဓာကတိတ်လှတာပေါ့ဒီဒီမင်းသားတွေဒီမင်းမျိုးอ่ะဒါကြောင့်လေးစဝီလို့ခေါ်တာလေးစဝီတွေကတို့ကဝတ်တဲ့ခါလဲတို့ကဟိုအဝိစားကိုအတူတူဝတ်ကြတယ်အနည်းဆိုလဲအနည်းကြီးပဲတို့ကကုနေတို့အပြားဆိုလဲအပြားကြီးပဲတို့ဝတ်ကြတယ်အမြတ်စွာဘုရားရဟန်းတော်ကြီးတခါတော့ပြောဦးတယ်အဲနတ်ပြည်ကိုနတ်သားတွေကိုဟိုဟာဖြစ်နေဒီလေးဆိုရင်မင်းတွေအကြီးတွေသူတို့ဝတ်တဲ့ပုံစံမျိုးလေးဆိုမင်းတွေကအဲနတ်ပြည်အရုပ်မျိုးပေါ့နော်အဲလိုပဲကြာနတ်တွေလည်းအဲလိုပဲသူတို့ကြိုက်တဲ့အဝတ်အစားဆိုရင်သူတို့ကတရောင်နဲ့ပေါ့တရောင်နဲ့သူတို့အဲလိုသူတို့ကြာသူတို့ကအများကြီးမရှိဘူးဓမ္မကြီးတို့လိုဟိုဟာအများကြီးရွေးချယ်ပြီးတော့ဝတ်တာမျိုးမျိုးရှိတယ်သူတို့ကကြိုက်ပြီးဆိုဒီတစ်ထည်တွေကတသက်လုံးသူကသွားရောဘာလဲဘယ်တော့မှလည်းမနွမ်းသွားတာမျိုးဖွာတာမျိုးရှော်ရတာမျိုးမရှိဖေးမှန်ထွက်တာ哦ညကြီးမှမရှိရဘူးဘယ်လိုဒီဇိုင်းလဲမသိနော်ဒီဇိုင်းကဒီဇိုင်နာကဘယ်လိုထုတ်လဲမသိဘူးဘူးမထုတ်ပေးရမှာမဟုတ်ဘူးဒါသူတို့ကကံကြောင့်ဖြစ်လာတာကံမစားသူတို့ကကံတသက်ကြီးဆိုတော့သူကဒီဇိုင်နာရှိမှာမဟုတ်ဘူးသူတို့စိတ်ထဲမှာအဲတချို့ကြတော့ဟိုနတ်ကဘူဌာနတော်များရှိပါ6ထပ်ရှိတာ哦6ထပ်မှာဟိုမှာပြနေမိတာဝတ္တဝရီဆိုပြဆိုတော့သူတို့ကနေမိတာဖန်ဆင်းပြရသူတို့အလိုအကျိုက်တိုင်းသူများဖန်ဆင်းပြရတဲ့နတ်တွေရှိထိတ်ဆုံးနတ်အဲ့ဒါသူတို့ကပို့ပြီးတော့ lesser ပို့ဖြစ်တာပါနော်စိတ်ထဲကသူတို့ဖြစ်လာပြီဆိုရင်သူများတွေကသူတို့စိတ်တိုင်းလိုက်လုပ်ပေးရအကုန်လုံးသူကကိုယ်တိုင်ဖန်ဆင်းနေစရာမလိုဘူးကိုယ်တိုင်တောင်းတနေစရာမလိုဘူးသူကစိတ်ထဲကသူဖြစ်လိုက်တာနဲ့သူကအကုန်လုံးအဲ့ဒါပရနေသူတို့ပါပါလားပါတော့ဗြဟ္မာဘုံအထိပါတယ်ဗြဟ္မာဘုံမှာပထမဆန်းဘုံအထိပါတယ်သူကပြည့်ဟုတ်ငါကဘာပြည့်ရင်သူကဘာပြည့်တာလဲเออคอสก็มีมีชื่อยีจ้องเป็ดตาชื่อมีจ้องเป็ดตาชื่อเลจ้องเป็ดตาชื่อตัวไอ้เลจ้องเปลี่ยนเนาะโอ้ตลอดเนี่ยเลยเป็นมาบงนี้ป่าวะตัตติยะสันเป็นมาบงที่ป่าวะดีแค่ยีจ้องมีจ้องเปลี่ยนเนเน่ๆเนี่ยพงมาดูพงก็น่ะเกี่ยวกับอะไรว่ามันตึกมันเนี่ยยังยูว่าไงเหรอว่าจ้องအတိတ်လာလို့ဟုတ်တယ်လားသူစင်းတာတိတ်ပြီးတော့လာတယ်ရောင်နေထွက်နေတယ်တိတ်တိတ်လာချော်တိတ်ချော်တိတ်လာတော့ကျွန်တော်နှစ်သမီးကအဲဒီရန်ရဲ့အဘိုးစားပေါ့နော်အန်ဒီရဲ့ဖြစ်မှာဆိုတော့တကူလုံးတော့မပြရရနေတယ်သူကជីညိုလို့ဝေဩစားလာလို့ပြီအဲလက်ညိုလေးပဲသူကြည့်ပါဦးဖန်ဆင်းပြအောင်လက်ညိုလေးပဲဖြစ်ရှိတော့ပြီးတော့နှစ်တစ်ပါးရှိတယ်လို့ပြောရတယ်ဗါလေနှစ်တစ်ပါးရှိတယ်မဟုတ်လားအဲပြီးတော့ကြားလာဟုတ်ဖုန်းကြီးတစ်ပါးဖျားဖျားတက်ရှိထင်ရှားကိုရမ်းမြင်ခြင်းလေဘယ်လိုရောက်နေလဲနတ်စဘာဖန်ပြီးပြလိုက်သူကတော့ကတော့လိုက်တော့အဲ့ဒါပြောတာအဲ့ဒါဟောလေမာနမာနလေမာနဩမာနကြီးမာနကြီးကမြတ်စွာဘုရားမိလိုက်တာဟော
မိလိုက်တဲ့မိလိုက်တဲ့ခါကျတော့မြတ်စွာဘုရားရဲ့ပိဋကဆိုင်မှာဟိုကဖြစ်တဲ့ရဟန်းတော်ကသူကမြင်ရင်ပြီးတယ်တွေ့ကျင်တယ်ဗောနသူတွေ့ကျင်တယ်ဆိုတော့ခံရမယ်ခံနေခိုင်းအဲ့ရှင်ကဘုတ်မလားရှင်ကဘုတ်ကဟုတ်ရှင်ကဘုတ်လားရှင်ဘုသူလည်းမသိရောရှင်ကဘုတ်ကတော့သူတို့ရဲ့ထေရဝါဒပိဋကပြောမှာတကယ်တမ်းကျတော့မရှိဘူးမရှိဘူးရှိဘူးဘုသူလေးမာနတယ်မာနဆန်ပါတယ်အဲ့တော့ထားပါတော့အဲ့ဒါတော့ဒါမဲ့ခုနပြောတဲ့ဟာကတော့ဟုတ်တယ်ဟုတ်တယ်အဲ့ဒီမာနကြီးရတာဆိုရင်သူ့ကိုမရှိခိုးပါနဲ့သူဖန်ဆင်းပြအောင်ပေါ့နော်ဟောဆိုတော့ရှင်သူရိရန်နာကြီးကရှိခိုးတာကိုသူတို့မခံနိုင်ဘူးပဋိသေကြာရင်နေရတာရှင်ဥပုဂ္ဂလာကသူရှင်ရှင်ဥစ္စာဟာအဲပဋိသေတင်နေရတာရှင်အဲတေဝိရှင်သူရိရှင်သူရိရှင်သူရိဒါမှမဟုတ်ဘာတော်ရဟန်းတော်ရဲ့လေနော်ရှင်ဒါနာရဲ့ရဟန်းတော်ရဲ့ရှင်ဥက္ကုတ္တရဲ့ရဟန်းတော်ရဲ့ခန္ဓာကိုယ်ကိုဒီနတ်တွေကဖောက်ခင်းပြီးတော့မမြင်နိုင်ဘူး။ဒါကြောင့်မြတ်စွာဘုရားဆန္ဒကိုရဟန်းတော်ကြီးတပါးရှေ့အမိထိုင်နေတော့တယ်။အဲဒါနောက်ကနတ်တွေကစိတ်ဆိုးနေတာငါတို့ကဝေးရနေဘူးသူတို့ကမြတ်စွာဘုရားပူအောင်လာတာ။ဒီကိုတော်ကြီးကခန္ဓာကိုယ်ကြီးနဲ့ပိတ်ပြီးတော့ क्वे ပြီးတော့ထိုင်နေတယ်ပေါ့နော်။အဲ့လိုနဲ့စိတ်ဆိုးစိတ်ဆိုးတော့မြတ်စွာဘုရားအာဒီနတ်တွေတော့တော်ကြကြရင်ဒီစိတ်ဆိုးရင်တော့ပဲငဲကြတော့မှာပဲဆိုပြီးတော့သူ့ကိုဖယ်ခိုင်းတယ်မာနပါရှိသေးတယ်နော်သူနောက်တော့ဘုရားတူကိုဖြစ်အောင်သူကအဲ့လိုတော့မဟုတ်ပါဘူးခင်ဗျာမာနရဲ့တဏ္ဍာရှေ့တာကိုဩမာနတဏ္ဍာကသူကပရဏိမိတဝဒထိတ်ဆုံးကနတ်ဘုံနတ်ပြီးချောက်တာမှာသူကထိတ်ဆုံးနတ်ဘုံထဲမှာပါတယ်မာနကအဲ့ဘုံမှာနေတာအဲ့ဒီအဲ့ဒီလိုပုံကောကတော့မှာဒီဘုရားကိုစက်ကျင်အာမိစ္ဆာတွေညတ်တွေအများကြီးရှိတာပဲခိုင်းရဒါနသီလနဲ့အစို့နတ်ကဆိုတပိတော်တော်ထင်တာနတ်ပြရောက်လို့ဆိုတော့ကောင်းမှုကုသိုလ်ကောင်းတဲ့ဒါနသီလနဲ့ရောက်တာဒါနပြုတယ်ဒါနပြုတယ်ဆိုတော့လူတိုင်းပြုလို့ရတယ်ဘုရားဘာသာမဟုတ်ဘူးဟုတ်တယ်မဟုတ်ပြည်ပြန်လည်းရှိရမွတ်စလင်လည်းရှိမွတ်စလင်လည်းရောက်အကုန်ရှိရမွတ်စလင်ဆေးရုံတွေဆိုတော့ဒါနကိုပြုနာပေါ့ဟုတ်လားခရစ်ယာန်တွေဆိုလည်းအများကြီးဒါနတော့ရှိရလေဒီလိုနဲ့ရောက်သွားတာဒါသူယူအမှားတော့ယူမှရှိနေတာဘယ်လိုပဲဖြစ်ဖြစ်ဒါသူတူရဲ့ဒါနသီလအဲ့လိုပုံကိုမျိုးထင်ပါတယ်။ဟာရောက်တာနဲ့ပြရောက်တယ်။ဆိုတော့ကစัจ java ဘောင်ချက်တောင်းပြီးတော့ချက်တောင်းရတယ်။အဲ့ဒီအခုဒါ